င်ဆုံးနေလို့မရဘူးဒါမျိုးဆိုရင်ဒါလေးစားခံထားတဲ့ခေါင်းဆောင်အဆင့်ကိုဆက်ပြီးတက်လှမ်းရနော်အဲ့တော့ကျွန်တော်တို့ကဒီအဆင့်တွေအကုန်လုံးဒီကျွန်တော်တို့ကလက်ကျင့်ယူလို့ရတယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းဟာလာဒီဆက်ဆက်မှုအစားပြီးတော့မှတည်တဲ့အချိန်မှာခေါင်းဆောင်မှုရည်ချင်းဘာမှမသိဘူးခေါင်းဆောင်မှုရည်ချင်းဆိုတာလည်းနားမလည် leadership ဆိုတာဘာမှလည်းမသိဘူးအဲ့ဒီစကလုံးကိုအစကလည်းကြားလည်းမကြားဘူးခဲ့ဘူးကျွန်တော်တို့အရင်တော့မသိလဲကျွန်တော်တင်မောလိုက်တယ်တင်မောလိုက်တယ်ဆိုရင်ဟာလာတင်မောမှာအလုပ်လုပ်မယ်လာကောင်းရင်လာစားရမယ်ဒါပဲကျွန်တော်သိတာဒါပဲခေါင်းဆောင်မှုတွေပါလဲကျွန်တော်နားမလဲခေါင်းဆောင်မှုကဘယ်လောက်ရေးပါလဲကျွန်တော်မသိဘူးသို့တော်လေကျွန်တော်ဒီရောက်ပြီးတဲ့အချိန်မှာဟာလာ COC ကနေပြီးတော့မှအနိကလေးလာတင်ယူပြီးတော့မှဒီခေါင်းဆောင်မှုအရေးချင်းတွေတစ်စင်တိုးမြင့်ပြီးတော့မှအောင်မြင်မှုတွေရရှိခဲ့တာဒါကြောင့်မိတ်ဆွေတို့ဘုရားမှာအောင်မြင်ခြင်းတွေကြီးမားတဲ့အောင်မြင်မှုတွေပိုင်ဆိုင်ခြင်းတွေဆိုရင်မိတ်ဆွေတို့ဒီခေါင်းဆောင်မှုအရေးချင်းတွေကိုတိုးတက်အောင်လုပ်အောင်ဒီထက်မှာကောင်းဆောင်မှုတစ်စင်တိုင်းမှာအချက်ဆက်ချက်နဲ့ထောက်ပြသွားပြီးတော့အဲ့ဒီအဆက်ချက်ဆက်ချက်ကိုမိတ်ဆွေတို့ကိုလေ့ကျင့်ဖို့အတွက်လမ်းညွှန်ပေးသွားမယ်မိတ်ဆွေတို့ကမိတ်ဆွေတို့စီမှာဘယ်ရည်ချင်းကလိုအပ်နေလဲဘယ်ရည်ချင်းကမရှိသေးဘူးလဲမရှိသေးတဲ့ဟာကိုမိတ်ဆွေတို့ကထပ်ပြီးတော့မှဖြည့်ဆည်းရမယ်မိတ်ဆွေတို့ကလေ့ကျင့်ယူရမယ်မိတ်ဆွေတို့များများမှတ်ထားဖို့ကကောင်းဆောင်မှုဆိုတာနဲ့မကြောက်သွားပါနဲ့ကောင်းဆောင်မှုဆိုတာမွေးရပါပီဇာမဟုတ်ဘူးမွေးရပါပါရင်မဟုတ်ဘူးကောင်းဆောင်မှုဆိုတာလေ့ကျင့်ယူလို့ရတဲ့အရာဆိုတာမိတ်ဆွေတို့များများမှတ်ထားပါအာငါမှဥဆောင်နိုင်တဲ့အစွမ်းမရှိဘူးငါမှဥဆောင်နိုင်တဲ့ပါရမီမရှိဘူးဆိုတော့မိတ်ဆွေတို့အဲ့ဒီအတွေးကိုမိတ်ဆွေတို့ဒီနေ့ခေါင်းထဲထုတ်လိုက်ဒီနေ့တင်ရင်သွားတဲ့အရာတွေကိုမိတ်ဆွေတို့ကိုယ်တိုင်နေ့စဉ်လက်ကျင့်သွားမယ်လိုအပ်တာတွေဖြည့်ဆည်းသွားမယ်လှုပ်ဆောင်သွားမယ်ဆိုရင်မိတ်ဆွေတို့ကိုယ်တိုင်လည်းကြီးမားတဲ့ခေါင်းဆောင်တစ်ယောက်ဖြစ်လာမှာနော်အဲ့တော့ကျွန်တော်တို့ကခေါင်းဆောင်မှုရဲ့အရေးချင်းရဲ့အခြေခံအုတ်မြစ်ကိုတော့မိတ်ဆွေတို့သိထားဖို့လိုတယ်ဒါဆိုရင်ခေါင်းဆောင်တစ်ယောက်မှာကျွန်တော်တို့ခုနပြောတဲ့အဆင့်နေပေါ့နော်နံပါတ် level 1မှာရာထူးတက်မှတ်တဲ့ခေါင်းဆောင်နောက် level 2မှာဆက်ဆံရေးကောင်းမှုနဲ့ခေါင်းဆောင် level 3မှာရလဖော်ဆောင်နိုင်တဲ့ခေါင်းဆောင် level 4မှာခေါင်းဆောင်မွေးထုတ်နိုင်တဲ့ခေါင်းဆောင် level 5မှာလေးစားခံနိုင်တဲ့ခေါင်းဆောင်ဒီအဆင့်5ဆင့်ကိုကျွန်တော်တို့ကဆင်းဆင်းလေ့ကျင့်ယူပြီးအောင်မြင်လာမှသာလေမိတ်ဆွေတို့ကကြီးမားတဲ့အသင်းဖွဲ့ပိုင်ဆိုင်မဲ့ရေရှည်အောင်မြင်မှုကိုမိတ်ဆွေတို့ရလိမ့်မယ်နော်မိတ်ဆွေတို့ဘလောက်ပဲတော်နေပါစေဘလောက်ပဲတတ်နေပါစေဘလောက်ပဲပညာတွေပြည့်ဝနေပါစေဒီခေါင်းဆောင်မှုအရေးချင်းမရှိဘူးဆိုရင်မိတ်ဆွေတို့အောင်မြင်မှုရေရှည်ထိန်းထားနိုင်မှာမဟုတ်ဘူးနော်အဲ့တော့ကျွန်တော်တို့ကဒီအဆင့်5ဆင့်ကိုကျွန်တော်တို့ကိုယ်တိုင်နားလည်ဖို့လိုတယ်နော်ခေါင်းဆောင်မှုရဲ့အခြေခံအုတ်မြစ်ဆိုတာဘာလဲတဲ့ကျွန်တော်သိဖို့လိုတယ်နော်ကျွန်တော်ခေါင်းဆောင်မှုကိုစားလေ့လာမှဆိုအခြေခံအုတ်မြစ်ကိုအရင်ဆုံးနားလည်ရမယ်အဲ့တော့ဘယ်အရာမှမဆိုဘာလို့ငမ်းမဆိုဘာပဲလှုပ်ဘာပဲလေ့လာအခြေခံအုတ်မြစ်ကိုသဘောပေါက်ဖို့လိုတယ်လူတော်တော်များများကဘာကြောင့်ပညာရတစ်ခုကိုလေ့လာရတဲ့အချိန်မှာအဆုံးစုတည်ရအောင်မလုပ်နိုင်ကြတာလဲဘာကြောင့်မအောင်မြင်ကြတာလဲမေးရင်ပညာရတစ်ခုရဲ့အခြေခံအုတ်မြစ်အခြေခံသဘောတရားကိုနားမလည်ကြတဲ့အတွက်ကြောင့်ဖြစ်တယ်ဒါကြောင့်မိတ်ဆွေတို့ပညာရတစ်ခုကိုလေ့လာတော့မစဒီပညာရဲ့ဆိုလိုရင်းသဘောကပါလဲသူရဲ့အခြေခံယူဆချက်ကပါလဲကျွန်တော်ဟိုနေ့ NLP မှာကျွန်တော်သင်ပေးခဲ့တယ်လို့ပေါ့အခြေခံယူဆချက်တွေကိုနားလည်ဖို့လိုတယ်ခေါင်းဆောင်မှုကလည်းအခြေခံအုတ်မြစ်ရှိတယ်အခြေခံယူဆချက်တွေရှိတယ်ခေါင်းဆောင်မှုရဲ့အခြေခံအုတ်မြစ်ဒီမိတ်ဆွေတို့ဘာလဲဆိုရင် EQ လို့ခေါ်တဲ့စိတ်ခံစားမှုဖြစ်တယ်အဲ့ဒီစိတ်ခံစားမှုကိုထိန်းသိမ်းနိုင်မယ်အဲ့စိတ်ခံစားမှုကိုကိုကထိန်းချုပ်နိုင်မယ်လိုအပ်လိုသုံးပြုနိုင်မယ်ဆိုရင်မိတ်ဆွေတို့ကကြီးမားတဲ့ခေါင်းဆောင်တစ်ယောက်ဖြစ်မှာနော်အဲ့တော့ကျွန်တော်တို့ EQ ကဘာနဲ့တူလဲဆိုရင် EQ ကရေခဲတောင်ကြီးတစ်လုံးမှာရေခဲတောင်မှာမိတ်ဆွေတို့ဟာလာရေပြင်ပေါ်မှာမြင်ရတဲ့တေးလေးကိုမြင်ရမယ်အဲ့ဒီအရာကဘာနဲ့တူလဲဆို IQ နဲ့တူတယ်ရေခဲတောင်ကြီးလို့မိတ်ဆွေတို့မြင်တယ်အဲ့ဒီအောက်မှာကြီးမားတဲ့ဒုတွေရှိတယ်အဲ့ဒါဘာလဲ EQ ဒါဆိုမိတ်ဆွေတို့ဘဝမှာအောင်မြင်ဖို့အတွက်အရေးကြီးဆုံးအကြီးမားဆုံးအရာတဲ့ EQ ပဲအဲ့တော့ IQ ဆိုတာဘာ intelligent question ဆိုတာကမိတ်ဆွေတို့ပါရမီရှိမှရမှာမိတ်ဆွေတို့ဗီဇပါမှရမှာဥမာ Einstein လူရဲမဖြစ်နိုင်ဘူးလူရဲမဖြစ်နိုင်ဘူး Einstein ဘာကြောင့်လဲအဲ့လိုမျိုးသိပ္ပံပညာရှင်ဖြစ်ဖို့အဲ့လိုဉာဏ်ကြီးဉာဏ်သွေးမျိုးလူတိုင်းမဖြစ်နိုင်ဘူးဗီဇပါလာမှရမယ်ပါရမီပါလာမှရမယ်အရာကိုထူးချွန်းထက်မြတ်တဲ့သူတွေရှိတယ်ဘေကိတ်တို့လိုမျိုးဒါတွေကပါရမီနဲ့ဆိုင်တာလေ့ကျင့်မှုနဲ့မဆိုင်ဘူးသူရဲ့ပါရမီ Max Zuckerberg Facebook တီထွင်တဲ့ပုဂ္ဂိုလ်ဒါလည်းပါရမီနဲ့ဆိုင်တာမိစ္ဆာတို့ဖြစ်ချင်တိုင်းဖြစ်လို့မရဘူးအဲ့လိုလူမျိုးအဲ့မိတ်ဆွေတို့ခေါင်းဆောင်တော့ဖြစ်လို့ရတယ်။မိတ်ဆွေဥဆောင်တဲ့သူတယောက်ဖြစ်လို့ရတယ်။ဘာကြောင့်လဲ။ခေါင်းဆောင်မှုဆိုတာလေ့ကျင့်ယူလို့ရတဲ့အရာဖြစ်တဲ့အတွက်ပါရမီနဲ့မဆိုင်ဘူး။အတိတ်ကဗီဇနဲ့မဆိုင်ဘူး။အတိတ်ကပြတာပါရမီနဲ့မဆိုင်ဘူး။ငွေလာတဲ့ဗီဇနဲ့မဆိုင်ဘူး။အဲ့တော့ IQ မြင့်မားခြင်းမမြင့်မားခြင်းဆိုတာကတော့မိတ်ဆွေတို့ရဲ့ပင်ကိုဗီဇတစ်ခုဖြစ်တယ်။ IQ နဲ့တဲ့ IQ မြင့်တဲ့ပင်ကိုဗီဇ။ဒါပေမဲ့ EQ ကကြတော့လေ့ကျင့်မှုနဲ့ဆိုင်တယ်လေ့ကျင့်မှုနဲ့ဆိုင်တယ်เนาะဒါကြောင့်ကျွန်တော်တို့ကဒီအရာတွေကိုလေ့ကျင့်မယ်ဒါဆို EQ မှာဘာတွေပါလဲ EQ မှာအရေးကြီးဆုံးလိုအပ်ချက်တွေကပါလဲဆိုတော့မိမိကိုမိမိစင်ကျင်နိုင်ခြင်းနံပါတ်1เนาะနံပါတ်2ကမိမိကိုကိုစီမံခန့်ခွဲနိုင်ခြင်းကိုစီမံခန့်ခွဲတာကိုယ့်ရဲ့အခြေအနေစီမံခန့်ခွဲတာဒါတွေပေါ့เนาะနံပါတ်3ကလူမှုဆက်ဆံရေးကောင်းမွန်ခြင်းเนาะလူမှုဆက်ဆံရေးကောင်းမွန်တာလဲ EQ ထဲမှာပါတယ်เนาะဒါကြောင့်ကိုလူမှုဆက်ဆံရေးမကောင်းသေးဘူးဆိုရင်ကိုယ့်ရဲ့ EQ နိုင်နေတဲ့အတွက်ကြောင့် EQ ကိုတိုးတက်အောင်လုပ်ရမယ်เนาะနံပါတ်4ကစာနာနားလည်နိုင်ခြင်း
เนาะဒီ၄ချက်ကိုကျွန်တော်တို့ကဗာလဲဆိုတော့ပြုစုပြောထောင်အောင်ခေါင်းဆောင်ဖြစ်ချင်တယ်ဆိုဒီ၄ချက်ကိုပြုစုပြောထောင်ဖို့လို့ဒီနေ့ပြောသွားမယ့်အချက်တည်းမှာလဲဒီ၄ချက်ကိုပြုစုပြောထောင်ဖို့အတွက်သင်ခန်းစာတွေပါတယ်။ဒါကြောင့်မိတ်ဆွေတို့ကဒီနေ့သင်သွားတဲ့အကြောင်းအရာတွေကသင်ယုံတက်တက်နဲ့တော့မရဘူး။သင်ယုံတက်တက်နဲ့တော့မိတ်ဆွေခေါင်းဆောင်ဖြစ်လာမှာမဟုတ်ဘူး။ဒီနေ့ပါသွားတဲ့အချက်တွေထဲမှာကိုယ့်ရဲ့လိုအပ်ချက်တွေကိုပြန်ပြီးလက်ချက်ယူရမယ်။နေ့စဉ်နေ့စဉ်တစ်နေ့ကိုတစ်ခုတစ်ခုတစ်ခုလက်ချက်သွား။ဟာလာအခု90ရှိရဲဆိုရင်ဟာလာတစ်လောက်တစ်ခုတုံးလေးချင်ပါလာပေါင်း90တစ်လောက်တစ်ခုနှုံးပြင်သွားမှာဆိုလာပေါင်း90ဆိုရင်မိတ်ဆွေကထူးချွန်ထက်မြတ်တဲ့ခေါင်းဆောင်တယောက်ဖြစ်လာမှာပဲเนาะကျွန်တော်တို့ကိုယ်တိုင်လည်းဒီလိုပဲပြည့်ပြည့်စုံခဲ့တဲ့ခေါင်းဆောင်တယောက်ဖြစ်ခဲ့တာတော့မဟုတ်ဘူးလူအချက်တွေအများကြီးရှိခဲ့တယ်ဒါပေမဲ့ကျွန်တော်တို့ကိုကျွန်တော်တို့ပြည့်ပြင်ပြောင်းလဲယူရတာအမွေးကလေးကဘယ်သူမှတော့ပြည့်ပြည့်စုံပြီးတော့မွေးလာတာမဟုတ်ဘူးဘယ်သူမှ EQ ကောင်းပြီးမွေးလာတာမဟုတ်ဘူးအဲ့ဒီ EQ ဆိုတာကကျွန်တော်တို့လက်ချင်ယူရတာများများလက်ချင်ယူရတာเนาะလက်ချင်နိုင်မှသာလျင်ကျွန်တော်တို့ကအဲ့ကောင် EQ ကောင်းမွန်တဲ့ခေါင်းဆောင်တယောက်ဖြစ်လာလိမ့်မယ်เนาะအဲ့တော့လိမ္မာပါနာတဲ့စိတ်ခံစားမှု EQ ကောင်းခြင်းဒီတဲ့ခေါင်းဆောင်ကောင်းဤအခြေခံအုတ်မြစ်ဖြစ်ပါသေးတယ်။ဒါဆိုမိတ်ဆွေကခေါင်းဆောင်ကောင်းတယောက်ဖြစ်ချင်နေဆိုရင်ကိုဒီလိမ္မာပါနာတဲ့စိတ်ခံစားမှုရှိတဲ့ဟာလာခေါင်းဆောင်တယောက်ဖြစ်ချင်နေဆိုရင်ကိုလိမ္မာပါနာတဲ့စိတ်ခံစားမှုကောင်းအောင်ကျွန်တော်တို့ကလေ့ကျင့်ရမယ်။ခေါင်းဆောင်ကောင်းဖြစ်ချင်နေဆိုရင်လိမ္မာပါနာသောစိတ်ခံစားမှု EQ ကောင်းအောင်လေ့ကျင့်ယူရမယ်။နော်ဟုတ်ပြီနော်အဲ့တော့ EQ ကောင်းမွန်စေဖို့ EQ ကကောင်းမွန်သူတယောက်ဖြစ်လာစေရန်လက်ကျင့်ရမယ့်အရာများတယ်နော်ခုနပြောသွားတယ်မိမိကိုယ်ကိုမိမိစင်ကျင်နိုင်ခြင်းမိမိကိုယ်ကိုမိမိစင်ကျင်နိုင်ခြင်းဆိုတာဘာတွေစင်ကျင်ရမှာလဲကျွန်တော်သိဖို့လိုတာပေါ့နံပါတ်1နေနဲ့ဘာကိုစင်ကျင်ရမှာလဲဆိုရင်မိမိရဲ့စိတ်ခံစားချက်ပေါ်စင်ကျင်မှုကိုကကိုရဲ့စိတ်ခံစားချက်ကိုအမြဲတမ်းသုံးသပ်နေရမယ်ကျွန်တော်တို့ကလူတော်များများကဘာလဲဆိုရင်ဟိုကျွန်တော်မျက်လုံးကလည်းအပြင်းမကြည့်လို့ရတာပေါ့နော်ကျွန်တော်တို့သူများတွေကဘလို့ဟိုလူကတော့ဘလို့ဟိုလူကတော့စိတ်ကောင်းတယ်ဟိုလူကစိတ်မကောင်းဘူးဟိုလူကစိတ်ပုတ်တယ်ဒီလူကစိတ်ပုတ်တယ်ကျွန်တော်သူများရဲ့အပေါ်မှာပဲလိုက်ပြီးဝေဖန်သုံးသပ်နေကြတယ်လူတော်များများကဒါပေမဲ့ကိုယ့်ရဲ့စိတ်ခံစားချက်အခြေအနေဘလို့လဲဆိုတာဆင်ကျင်ဖို့ကိုမေ့လျော့နေကြတယ်ဒါဆိုကျွန်တော်တို့ကကိုယ့်ရဲ့စိတ်ခံစားချက်တွေကိုကိုကအငြင်းတန်းဘလို့လဲဆင်ကျင်သုံးသပ်နေရမယ်ငါဒေါ်လာထွက်နေတာလားငါပျော်နေလားအဲငါစိတ်ကဝမ်းနည်းနေလားစသဖြင့်ပေါ့ကိုယ့်ကိုသုံးသပ်ရမယ်ကိုယ့်ကိုသုံးသပ်ပြီးတော့မှဥပမာဆိုတနေ့တာတွေမှာကိုယ့်ရဲ့စိတ်ခံစားချက်တွေဘလို့ရှိလဲကျွန်တော်အမှတ်လေးတွေပေးရမယ်ဥပမာဆိုပါစို့စိတ်ခံစားချက်ကောင်းစိတ်ခံစားချက်မကောင်းအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့အချင်းစရားလေးနဲ့လုံနိုင်တော့ပိုကောင်းတာပေါ့နော်အချင်းစရားလေးနဲ့လုံနိုင်တော့ပိုကောင်းတယ်တနိုင်အဲမနက်ပိုင်းနေ့လယ်ပိုင်းညနေပိုင်းစိတ်ခံစားချက်ကောင်းမကောင်းစိတ်ခံစားချက်ကောင်းမကောင်းဒေါ့မအဲ့မှာထပ်ခွဲလို့ရတယ်ဒေါ်လာထွက်တယ်ပျော်ရွှင်တယ်ဒါမျိုးလေးတွေကျွန်တော်တို့အမှတ်လေးနဲ့မှတ်ထားလိုက်သိကြတယ်ကျွန်တော်တို့စိတ်ခံစားချက်ဘလို့ရှိလဲကျွန်တော်သိတာလေးအဲ့တော့ကျွန်တော်စိတ်ခံစားချက်ကဒေါသတွေပုံပေါ်မှာများနေတယ်ဆိုရင်ကျွန်တော်တို့ကသတိတပြုလို့အော်ငါဒေါသတွေအများများနေပါလားကိုယ့်ဟာကိုတနေ့တာမှတ်လိုက်ပြီးတော့မှအမှတ်မှာဟာလာမနက်လည်းဒေါသဖြစ်တယ်နေ့လည်းဒေါသဖြစ်တယ်ညနေလည်းဒေါသဖြစ်တယ်ဆိုတော့မဟုတ်သေးဘူးဒါဒါရှော့ရတော့မှာတစ်ချိန်တော့တနေ့ရှော့ရမယ်တဖြည်းဖြည်းရှော့ပြီးစဉ်းကြမယ်ဘာကြောင့်လဲကျွန်တော်စိတ်ကကျွန်တော်ပြင်မှရမှာနော်သူများလည်းပြင်ပေးလို့မရဘူးကျွန်တော်စိတ်ခံစားချက်ကိုကျွန်တော်ပြင်မှပဲကျွန်တော်တို့ကပြုပြင်ပြောင်းလဲယူလို့ရမှာနော်အဲ့တော့ကျွန်တော်စိတ်ခံစားချက်တွေကိုကျွန်တော်တို့ကပါလဲဆိုတော့အဲ့လိုလေဒီ diagram လေးရေးပြီးတော့မှတိုင်းတေဘယ်လေးပုံစံမျိုးရေးပြီးတော့မှဟာလာတနိုင်မနဲ့မိုးလေးအရာနိုးလာပြီဆိုတာနဲ့ဟာလာ6နိုင်ထားလို့6နိုင်နဲ့9နိုင်9နိုင်နဲ့10နိုင်အဲ့လိုမျိုးလေးဇာတ်လေးရေးပြီးတော့မှစိတ်ခံစားချက်ကအသင့်အသင့်အဲစိတ်ခံစားချက်ကောင်းဒေါသဖြစ်အဲ့ဒီအရာလေးအမှတ်လေးချစ်ပြီအဲ့တော့ဒေါသတွေများလာနေတယ်ဆိုရင်ကျွန်တော်တို့ကရှော့ရမယ်ဒေါသရှော့ရမယ်အဲ့ဒါတနေ့ကိုတစ်မှတ်လောက်ရှော့နိုင်အောင်ကြိုးစားပါတော့နော်တဖြည်းဖြည်းရှော့ပါအဲ့လိုမျိုးကျွန်တော်တို့ကအမှတ်သားလေးလုတ်ပြီးတော့မှစင်ကျင်မှသာလင်ပို့ပြီးတော့မှထင်တာမြင်တာရှိတယ်ပေါ့ကိုယ့်ရဲ့စိတ်ခံစားချက်ဒေါသဖြစ်လာမဖြစ်လာချက်ချင်းတော့မသိနိုင်ဘူးအဲ့တော့ဖြစ်တာနဲ့ကျွန်တော်တို့ကကြည့်ပြီးတော့အမှတ်လေးနဲ့အဲ့လိုစာအုပ်လေးတွေပါအဲ့လိုရေးရေးမှတ်ထားလို့ရှိရင်ကျွန်တော်တဖြည်းဖြည်းစင်ကျင်သွားလို့ရတယ်နော်အဲ့တော့ကျွန်တော်တို့ကစိတ်ခံစားချက်ပေါ်မှာကျွန်တော်စင်ကျင်နိုင်ရမယ်နံပါတ်1မိမိကိုယ်ကိုမှန်ကန်စွာသိမြင်ခြင်းကျွန်တော်တို့ကိုယ်ကိုမှန်ကန်စွာမှန်ကန်သိမြင်ဖို့လိုတယ်နော်ကိုကဒေါသကြီးတဲ့သူလားကိုကဝမ်းနည်းလွယ်တဲ့သူလားကိုကအရင်ပဲရက်ရောပြီးတော့မှဟာလားအော်သူများပြောသမားယုံပြီးအလင်ခံနေရတဲ့သူလားစသဖြင့်ကိုမှန်ကန်စွာသိမြင်အောင်လုပ်ရမယ်နော်နံပါတ်1เนาะပြောလို့ရှိရင်ကိုကဘာလေးမတက်သေးတာလဲကိုဘာလေးမကျွမ်းကျင်တာလဲကိုဘာလေးကျွမ်းကျင်တာလဲဒါလေးသိအောင်မှန်ကန်စွာသိအောင်လုပ်ရမယ်တဲ့နံပါတ်3မိမိယုံကြည်မှုရှိခြင်းကိုယုံကြည်မှုရှိရမယ်နော်ကိုယုံကြည်မှုရှိအောင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်ဒီတန်တန်းမျိုးတွေတက်မယ်ဟလာ start your business online တန်တန်းမျိုးတက်မယ်ယုံကြည်မှုတွေတိုးတက်လာစေမယ့်အကြောင်းအရာတွေစာတွေဖတ်မယ်နော်ဒါမျိုးတွေကျွန်တော်လုပ်လို့ရတယ်ယုံကြည်မှုလည်းပြောင်းလဲယူလို့ရတယ်နော်အကောင်တော့ဒီမိစိတ်ခံစားချက်ကိုထိန်းချုပ်နိုင်ခြင်းကိုယ့်ရဲ့စိတ်ခံစားချက်တွေကိုခုနပြောသလိုမျိုးအမှတ်လေးလုပ်ထိန်းချုပ်သွားဖို့ထိန်းချုပ်နိုင်အောင်စူးစမ်းဖို့လိုတယ်เนาะတဖြည်းဖြည်းထိန်းချုပ်သွားရမယ်เนาะနံပါတ်ငါရှင်းလင်းပြတ်သားမှုရှိခြင်းတဲ့เนาะရှင်းလင်းပြတ်သားမှုရှိရမယ်ဟုတ်လားတခုခုဆိုရင်ဟုတ်လားဟိုဇဝေဇဝါဖြစ်နေတာလိုမျိုးမဟုတ်ပဲねကိုယ့်ရဲ့စိတ်ထဲမှာခုခုဆိုရင်ရှင်းလင်းပြတ်သားမှုရှိရမယ်ပြီးတော့နံပါတ်6ကကြတော့
တင်ရပေါ်မူတည်ပြီးအလိုက်တင်ပြောင်းလဲနိုင်ခြင်းเนาะကိုအခြေအနေအချိန်ခါပေါ်မူတည်ပြီးတော့ကျွန်တော်အလိုက်တင်ပြောင်းလဲနိုင်ရမယ်เนาะလေနန်ဓာတ်ထစ်လုထားလို့မရအောင်လေနန်ဓာတ်ထစ်ဆိုရင်ကျွန်တော်တို့ကဒါခေါင်းဆောင်တယောက်ရဲ့အခြေအနေပေါ့ခေါင်းဆောင်တယောက်ဆိုတာကလိုက်လောညီတူဆက်ဆံတက်ရမယ်လိုက်လောညီတူပြောနိုင်ရမယ်ဥပမာဆိုပါစို့ဟိုဟိုကိုအရန်စန့်ကြည့်ပြီးပြောနေလို့တွားညင်းနေလို့မရအောင်ဒါခေါင်းဆောင်တယောက်မဟုတ်ခေါင်းဆောင်တယောက်တော့တွားညင်းရမှာမဟုတ်အဲ့တော့လိုက်ထိုက်လေးပဲโอเคโอเคသူကျင်းတော့တိုင်းပြီးပြီအဲဟုတ်ပြီဟုတ်ပြီနောက်ပါတဖြည်းဖြည်းချင်းသူ့ကိုပြန်ပြီးတော့မှနားလည်အောင်ပြန်ပြောယူရမယ်เนาะနေရာပေါ်မူတည်ပြီးအလိုက်တင်ပြောင်းလဲနိုင်လို့ရှိရမယ်เนาะတော့အဲ့တော့ခုနကကျွန်တော်တို့ကဗာလဲဆိုရင်မိမိကိုယ်ကိုစင်ကျင်နိုင်ခြင်းပေါ့เนาะကောမိမိကိုကိုမိမိစီမံခန့်ခွဲခြင်းကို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 စီမံခန့်ခွဲဖို့လဲလိုတယ်ဗာလေးစီမံခန့်ခွဲရမှာလဲနံပါတ်1အောင်မြင်မှုအတွက်ကျွန်တော်တို့အောင်မြင်မှုအတွက်ကျွန်တော်တို့လှုပ်ဆောင်တဲ့ကိုကိုရဲ့အလုပ်တွေကဟာလာဟိုအောင်မြင်မှုအတွက်ကိုအချင်းဘလောက်ပေးမှာလဲဟာလာအောင်မြင်မှုအတွက်ကိုလေ့လာဖို့အချင်းဘလောက်ပေးမှာလဲကိုကိုစီမံခန့်ခွဲရမယ်နော်ဒါမှမဟုတ်လူတော်တော်များပါလဲဒီချိန်အခုဆိုရင်ပါလဲဖုန်းထဲမှာပဲအချင်းကုန်နေကြတယ်နော်အချင်းတွေကိုတွားပြီးတော့မှအဲ့မှာတွားဖြုတ်ပြစ်ကြတယ်အချင်းတွေငွေတွေတွားဖြုတ်ပြစ်တယ်အဲ့တော့ကျွန်တော်တို့အောင်မြင်မှုအတွက်ကျွန်တော်တို့ဘလောက်ထိချိန်ပေးဆက်ထားလဲဒါတွေကိုကျွန်တော်တို့အများနဲ့ပါလဲဆိုတော့ဒါယာရီပုံစံမျိုးရေးပြီးတော့မှကျွန်တော်တို့စီမံခန့်ခွဲရမယ်เนาะပြီးတော့စတင်တွေးတော့ညံရှိခြင်းဟုတ်လားသကောင်တစ်ခုရှိတယ်ပါလဲကျွန်တော်တို့ကသူများခိုင်းမလို့တယ်ဆိုတာအလုပ်သမားစိတ်ပဲเนาะအဲ့တော့ခေါင်းဆောင်တယောက်ဆိုတာစတင်တွေးတော့ညံတွေးတော့နိုင်တဲ့ညံရှိရမယ်ဒီလိုသွားလို့မရရင်ဘယ်လမ်းသွားမလဲဟုတ်လားအခုကိုဗစ်ဖြစ်တယ်ကိုဗစ်ဖြစ်နေတယ်သွားလို့မရဘူးဟုတ်လားမီတင်လုပ်လို့မရဘူးလူတွေစုလို့မရဘူးဘာလုပ်မလဲဒီ Zoom meeting နဲ့ကျွန်တော်တို့လုပ်ပြီး Zoom meeting နဲ့ကျွန်တော်တို့တင်မယ်စတင်ပြပေါ့ကိုယ့်အကူစတင်တွေးတော့ညံရှိရမယ်เนาะအကောင်းမြင်စိတ်ထားရှိခြင်းเนาะအကောင်းမြင်စိတ်ရှိဖို့လိုတယ်တဲ့ခေါင်းဆောင်ပြောင်းမှာအဲ့တော့ကိုယ့်ကိုယ်စီမံခန့်ခွဲနေရမှာအကောင်းမြင်စိတ်ကလည်းအရင်ကြီးကြီးရယ်เนาะအစိုးမြင်စိတ်တွေများလာပြီးဆိုရင်မိတ်ဆွေတေးကြတယ်အသိန်းဖွဲ့ဥဆောင်နိုင်မှာမဟုတ်ဘူးအဲ့တော့ကိုယ့်ရဲ့အနားမှာရှိတဲ့လူတွေကလောင်ကျွမ်းစီတယ်เนาะအကောင်းမြင်စိတ်ထားရှိခြင်းကဘာဖြစ်လဲအကောင်းမြင်စိတ်ထားရှိခြင်းကကိုယ့်ကိုယ်ကိုယုံကြည်မှုတွေတိုးတက်စေတယ်ကိုယ့်ရဲ့စွမ်းအင်တွေ energy တွေတိုးတက်စေတယ်ကိုယ့်ပတ်ဝန်းကျင်မှာရှိတဲ့လူတွေရဲ့စွမ်းအင်ကိုတိုးတက်စေတယ်เนาะဒါကြောင့်အကောင်းမြင်စိတ်ထားရှိခြင်းကလည်းအရင်ကြီးကြီးရယ်เนาะနောက်တစ်ခုကကြာလူမှုရေးဆိုင်ရာသိရှိနားလည်ခြင်းလူမှုရေးနဲ့ပတ်သက်ပြီးတော့လည်းသိရှိနားလည်ထားဖို့လိုတယ်ဟုတ်လားကိုယ့်ရဲ့တင်မမှာရှိတဲ့လူတွေကိုယူဆိုင်မှုရှိရမယ်ဟုတ်လားအဖွဲ့အစည်းတွင်းမှာနားလည်သဘောပေါက်မှုရှိရမယ်တူနဲ့တူနားလည်အပြန်လည်နားလည်သဘောပေါက်မှုရှိရမယ်စီမံခန့်ခွဲနိုင်ရမယ်နော်စီမံခန့်ကိုယ့်ရဲ့တင်ဖွဲ့ကိုကောင်းစွာစီမံခန့်ခွဲနိုင်ရမယ်ပြီးရင်ဆွဲဆောင်မှုပေးဆွဲနိုင်တော့ကောင်းဆောင်ဖြစ်ရမယ်နော်ကိုယ့်ရဲ့တင်ဖွဲ့ကိုဆွဲဆောင်မှုပေးနိုင်ရမယ်ဟုတ်လားကိုလှုပ်တယ်လို့မျိုးသူလိုက်လှုပ်ချင်လာအောင်ကိုကနေပြီးတော့မှနေထိုင်ပြောဆိုတာအစားဆွဲဆောင်မှုရှိရမယ်နော်အဲ့ဒါမျိုးလေပြီးတော့အခြားသူပေါ်မှာအကျိုးတရားမှုပြုနိုင်ခြင်းကိုလှုပ်လိုက်တဲ့အရာတိုင်းမှာအခြားသူတွေပေါ်မှာကောင်းကျိုးတရားမှုတွေရှိရမယ်နော်ဆိုးကျိုးတရားမှုတွေရှိလို့မရဘူးနော်ပြီးတော့အခြားသူများကိုဖွံ့ဖြိုးတိုးတက်လာအောင်ဆောင်ရွက်နိုင်ခြင်းအခြားသူတွေရဲ့အသိပညာရဲ့ဆရာတွေဟလာအတွေးခေါ်တွေဒါတွေဖွံ့ဖြိုးတိုးတက်လာအောင်ကျွန်တော်တို့အမြဲတမ်းစဉ်းစားရမယ်အမြဲတမ်းလှုပ်ဆောင်နေရမယ်နော်ပြီးတော့လူမှုဆက်ဆံရေးနဲ့ဆိုင်တဲ့အခြေချင်းတွေပေါ့ဆက်ဆံရေးကိုစီမံခြင်းခုနပြောတဲ့ဒီမှာစီမံခန့်ခွဲနိုင်ခြင်းဆိုတာပါလေဆက်ဆံရေးကိုစီမံခြင်းဆိုတာပါလေတဲ့ပြောင်းလဲမှုဖြစ်ပေါ်လာစေရန်လှုပ်ဆောင်ပေးခြင်းဟုတ်လားအကိုရဲ့ downline ကြီးစိတ်သက်ကြနေတယ်စိတ်သက်ကြနေတဲ့အချိန်မှာကျွန်တော်တို့ကဟာကိုရဲ့စကားတစ်ခုညကိုရဲ့ပြောပြကိုကနေပြီးတော့မှလမ်းပြပေးလိုက်တော့ကြောင့်စိတ်ခွန်အားတွေရပြီးပြန်ကြိုးစားလာတယ်ဘဝတိုးတက်သွားတယ်ဒီလိုပြောင်းလဲမှုဖြစ်ပေါ်လာအောင်နှုတ်ဆော်ပေးရတယ်ကျွန်တော်တင်ပေါ်မှာကြည့်ရဘသူတွေကဘာအားနည်းနေလဲဘသူတွေကဘာအားနည်းနေတာလဲဟာဘသူတွေကဟိုအားနည်းချက်တွေရှိနေတာလဲအဲ့ဒီအားနည်းချက်တွေကျွန်တော်ဖြည့်ပေးမယ်အဲ့တို့ပြောင်းလဲလာအောင်ကျွန်တော်ကနှုတ်ဆော်ပေးရမယ်နော်အဲ့တော့ကျွန်တော်တို့ကဟိုအလုံးစူးစမ်းနေတဲ့လူအလုံးမလုံးချင်အောင်တော့နှုတ်ဆော်လို့ပြောင်းလဲပေးဖို့ကြောင်းလဲပေးလို့မရအောင်เนาะအလုံးမလုံးချင်တဲ့သူတွေစိတ်အကြနေတဲ့သူတွေကိုဟာလာအလုံးလုံးချင်လာအောင်စိတ်အတက်ကြွလာအောင်ပြောင်းလဲနှုတ်ဆော်ပေးနိုင်ရမယ်เนาะကွဲပြားခြားနားမှုကိုစီမံနိုင်ခြင်းဟာလာဒီထဲမှာကျွန်တော်တို့ဒါဆက်ဆက်မှုမှာဆိုရင်ဒါဘာသာပေါင်းစုံလူမျိုးပေါင်းစုံနေရာအသီးသီးကနေပြီးတော့မှလာရောက်လုတ်ကင်ကြတယ်တယောက်တယောက်အတွေးခေါ်တွေမတူကြဘူးဘာသာတရားတွေမတူကြဘူးအယူဆတွေမတူကြဘူးဒီလိုကွဲပြားခြားနားမှုတွေစိတ်ခံစားချက်တွေမတူကြဘူးဒီလိုကွဲပြားခြားနားမှုတွေရှိတယ်ဒီလိုကွဲပြားခြားနားမှုတွေကိုကောင်းစွာစီမံနိုင်ရမယ်เนาะကောင်းစွာစီမံနိုင်ရမယ်ကောင်းစွာဆက်ဆံပေါင်းနှင်းဆက်ဆံနိုင်ရမယ်เนาะအဲ့တော့ကျွန်တော်တို့ကဟိုငါထင်တာပဲအမှန်ဆိုပြီးတော့မှယူဆပြီးတော့မှဟိုခုနပြောသလိုမျိုးအယူဆမတူတဲ့သူတွေဖိနှိပ်လို့လည်းမရအောင်အဲ့လိုမျိုးကွဲပြားခြားနားမှုတွေကိုကောင်းစွာစီမံနိုင်ရမယ်เนาะနောက်ပြီးတော့မှအသင်းဖွဲ့ကိုတိဆောက်ခြင်းနဲ့เนาะကိုယ့်ရဲ့အသင်းဖွဲ့တွေကိုဟာလာတိဆောက်ပေးရမယ်ကိုယ့်ရဲ့တင်ဖွဲ့ကိုယ့်တင်ဖွဲ့မှာရှိတဲ့လူတွေအတင်းဖွဲ့ကြီးမားလာအောင်ဝိုင်းဝန်းတိစောက်ပေးရမယ်။ဒါတွေကကျွန်တော်တို့ကလူမှုဆက်ဆံရေးနဲ့ပတ်သက်ဆိုင်တဲ့ဆက်ဆံရေးကိုစီမံခြင်းဖြစ်တယ်နော်။နောက်တော့အရေးကြီးတဲ့အချက်တွေရှိပါသေးတယ်တဲ့။ဘာတွေလဲဆိုရင်နံပါတ်1ပန်းနိုင်ရှိရမယ်နော်။ခေါင်းဆောင်တယောက်ဖြစ်လာပြီးဆိုရင်ပန်းနိုင်ရှိရမယ်။ကိုယ်ကိုယ်တိုင်ကပန်းနိုင်မရှိဘူးဆိုရင်ကိုကဘယ်သွားမှမသိဘူးဆိုရင်ကိုယ့်ရဲ့နောက်မှာလိုက်လာတဲ့သူတွေကဘာလို့မှမသိတော့ဘူး။ဒါကြောင့်ခေါင်းဆောင်တယောက်မှာအရေးကြီးဆုံးနေနံပါတ်1ပန်းနိုင်ရှိရမယ်။ဟောဒီလမှာတော့ဘာရတူရအောင်စ조사ကြမယ်။ဒီလမှာငါတို့ရဲ့အဖွဲ့ကရောင်းအား target ဘယ်လောက်ရှိအောင်ဘယ်လောက်ရအောင်ကြိုးစားမယ်စတဲ့ပြေပေါ့ပန်းနဲ့တက်မှန်လာစပြီဆိုတာမနေ့ပြန်ဂျင်းလောက်တော့ပြီမနေ့ပြန်လာစပြီမနေ့ပြန်စပြီဆိုတာနဲ့ကိုယ့်ရဲ့အတင်းဖွဲ့တွေအကုန်လုံးကိုဟာလာကိုယ့်ရဲ့အတင်းဖွဲ့တွေစီကိုဟာလာဖုန်းနဲ့ဖြစ်ဖြစ်ဟာလာ messenger နဲ့ဖြစ်ဖြစ်ဟာလာ video call နဲ့ဖြစ်ဖြစ် zoom နဲ့ပဲဖြစ်ဖြစ်ပေါ့
စုပြီးတော့မှကျွန်တော်တို့လတလရဲ့အစမှကျွန်တော်တို့ဒီလမှာဘာဖြစ်အောင်စူးစမ်းကြမယ်ဒီလိုမျိုးတိုင်ပင်မယ်ပန်းနိုင်တွေချမှတ်မယ်အခုကတော့ဒီလိုဒီလိုရာထူးရအောင်စူးစမ်းမယ်ဟာလာညီမဘသူကတော့ဘယ်ရာထူးပေးရဘသူကတော့ဘယ်ရာထူးအဲ့လိုမျိုးပန်းနိုင်တွေတတ်မှတ်ပေးရမယ်ကိုယ်ကလည်းပန်းနိုင်တတ်မှတ်မှဖြစ်တယ်လို့ကိုယ့်ရဲ့တင်းဖွဲ့မှာရှိတဲ့လူတွေပန်းနိုင်တွေတတ်မှတ်ပေးရမယ်သူတို့ရဲ့အသီးသီးသူတို့ရဲ့နိုင်ရနိုင်ရပန်းနိုင်တွေတတ်မှတ်ပေးရမယ်နော်နံပါတ်2ကကြတော့မိမိကိုယ်ကိုဖွံ့ဖြိုးတိုးတက်စေရန်အမြဲလေ့လာနေခြင်းเนาะမိမိကိုယ်ကိုကိုယ့်ရဲ့ကိုယ့်ရဲ့အရေးချင်းတွေတိုးတက်လအောင်အမြဲတမ်းလေ့လာနေရမယ်တင်တဲ့နဲ့အမြဲတက်နေရမယ်ကြခြင်းတက်ပြီးတာနဲ့ငါမတက်တော့မရဘူးအရေးချင်းကတိုးတက်လအောင်ဆိုတာကအမြဲတမ်းနားထောင်နေအမြဲတမ်းလက်ချင်နေမှသာလင်အရေးချင်းကတိုးတက်မှာเนาะအဲ့ဒါကြောင့်ကိုယ့်ကိုဖွံ့ဖြိုးတိုးတက်လအောင်အမြဲတမ်းလေ့လာသင်ယူနေရမယ်เนาะနံပါတ်3ဆုံးဖြတ်ချက်ချမှတ်နိုင်သောစွမ်းရည်ရှိရမယ်တစ်ခုခုဆိုရင်ဆုံးဖြတ်နိုင်သောစွမ်းရည်ရှိရမယ်ဇဝေဇဝါဖြစ်နေလို့မရဘူးကိုကဥစ္စာနဲ့သူဖြစ်တဲ့အတွက်ကိုကမှန်မှန်ကန်ကန်နဲ့ကောင်းမွန်တဲ့ဆုံးဖြတ်ချက်တွေချနိုင်ရမယ်နော်သူတဘောက်ကိုယူဆိုင်တက်ခြင်းနော်ကိုယ့်ရဲ့တင်းမွားရှိတဲ့သူတွေကိုယူဆိုင်ပေးရမယ်နော်ယူဆိုင်ပေးရမယ်သူတို့ရဲ့ဟာလာဒီစိတ်ခံစားချက်အခြေအနေတွေဘယ်လိုရှိလဲအဲသူတို့တွေရောအလုတ်ကိုင်းအစင်ပြည့်ရဲ့လားစသဖြင့်သူတို့ဘာတွေနားလဲလဲသူတို့ဘာတွေနားမလဲသေးဘူးလဲစသဖြင့်ပေါ့သူတို့ကယူတဆိုင်နဲ့တည်တင်းတိတိုက်တဲ့အရာတွေတင်ပေးမယ်ဟာလာသူတို့ရဲ့ကျမ်းမာရေးလူမှုရေးစီးပွားရေးဒါတွေကိုအကုန်လုံးယူဆိုင်ပေးရမယ်နော်နံပါတ်3ဖြောက်မှတ်တဲ့နှလုံးသားရှိရမယ်နော်ဖြောက်မှတ်တဲ့နှလုံးသားရှိဖို့လိုတယ်အဲခေါင်းဆောင်တရားဖြစ်လာပြီဆိုရင်ဖြောင်းမှတ်ရမယ်အဲ့တော့ကိုယ့်အသင်းဘဝရှိတဲ့သူတွေအားလုံးကိုယ့်ရဲ့သားသမီးတွေလိုမျိုးသဘောထားရမယ်နော်သူတို့ရဲ့လိုအပ်ချက်တွေအကုန်လုံးကိုကိုယ်ကနေပြီးတော့နားလည်ပေးပြီးတော့မှအကောင်းမွန်ဆုံးလမ်းပြပေးနိုင်ရမယ်ဟုတ်ပြီနော်ဖြောင်းမှတ်တဲ့နှလုံးသားရှိခြင်းအဲ့တော့ကိုယ့်အသင်းဘဝရှိတဲ့သူတွေကိုဟိုအောင်ငေါင်းနေတာမျိုးစူငေါင်းနေတာမျိုးဒါမျိုးတွေမလုပ်ရအောင်နော်သူတို့မှမှန်ကန်တဲ့လမ်းပြပေးနိုင်ရမယ်ဟုတ်ပြီနော်စူးစမ်းအားထုတ်မှုရှိရမယ်ကိုယ်တိုင်းကစံပြနေတယ်စူးစမ်းအားထုတ်မှုရှိနေရမယ်အမေတို့လောက်ကဘယ်ပြမြောက်ပြီးကိုကလည်းအိမ်မှာအိမ်လိုမရအောင်ကိုကိုတန်းကလည်းစူးစမ်းအားထုတ်မှုနဲ့သူတို့ဆန်နမူနာဖြစ်အောင်လုပ်ပြနိုင်ရမယ်နော်လမ်းညွန်နိုင်တဲ့စွမ်းရည်ရှိရမယ်ကိုကိုတန်းကလည်းဟုတ်လားဘာပြီးဘာလုပ်အောင်ဘာပြီးဘာလုပ်အောင်မလဲအခုကြီးဘာလုပ်အောင်မလဲဒါပြီးဒါလို့ဒီတန်းတက်ဒီစာအုပ်ဖတ်စသဖြင့်ပေါ့လမ်းညွန်နိုင်တဲ့စွမ်းရည်တွေရှိရမယ်ကိုကိုတန်းတင်တန်းပြန်ပေးနိုင်တဲ့အရေးချင်းတွေရှိရမယ်နော်ဒါတွေကကျွန်တော်လေ့ကျင့်ပါမယ်နော်တပြေးပြေးနဲ့တာဝန်ယူမှုရှိခြင်းနော်တာဝန်ယူမှုတာဝန်ခံမှုတွေရှိရမယ်နော်မာကတ်တင်းမှာဘာကြောင့်နာမည်ပြတ်ကြလဲခေါင်းဆောင်တွေကတာဝန်ယူမှုတာဝန်ခံမှုမရှိဘူးအဲ့တော့ပြောလိုက်တဲ့စကားတိုင်းမှညီဘာမှလုပ်စရာမလိုဘူးညီလေးလားညီလေးကဘာမှမလုပ်ဟိုကလည်းဘာမှမလုပ်ပတ်စံရမယ်တလားတလားပတ်စံမထိုင်မျောနေမရအောင်မရလာတော့ဘာဖြစ်တာလဲအဲ့လိန်တယ်လို့ပြောခံရတယ်အမှန်တာဝန်ယူမှုတာဝန်ခံမှုပဲကိုယ့်ရဲ့စကားတွေပေါ်မှာကိုတာဝန်ယူရမယ်အဲ့တော့မရမဖြစ်နိုင်တဲ့အရာပေါ်မှာကျွန်တော်တော့မပြောရအောင်ကိုမလုပ်ပေးနိုင်တဲ့အရာကိုမပြောရအောင်ကိုလုပ်ပေးနိုင်တဲ့အရာပဲပြောဟုတ်ပြီနော် success ပေါ်မှာကျွန်တော်တို့ကလာပါဘာမှလုပ်စရာမလိုဘူးတလားဘလောက်ရမယ်ပြောတော့မခေါ်ဘူးဘတော့မှလည်းမပြောဘူးအဲ့တော့ဒီလောက်အောင်တောင်းဝန်ရရတယ်တော့လောက်အောင်မယ်လောက်တဲ့ဆိုရင်သူ့အလုံးနဲ့ထိုက်တန်တဲ့ဝင်ဝင်ရမှာဟုတ်ပြီနော်တောင်းဝန်ယူမှုရှိရမယ်ပြုတ်ကိုရဲ့စကားတွေကိုလည်းကိုတောင်းဝန်ယူရမယ်ဂရိစကားတည်ခြင်းဟုတ်လားဂရိစကားတည်ရမယ်ခေါင်းဆောင်ဆိုတာဟုတ်ရနော်အဲ့တော့ကိုကနေဂရိပေးသွားတယ်ဒီလမှာတော့ကိုရတူရအောင်စူးစမ်းမယ်ခေါင်းဆောင်ပါမှာမိတင်မှာဂရိပေးသွားတယ်ပြီးလည်းပြီးတော့အိမ်ပြန်တော့အိတ်နေတယ်မရအောင်တော့ကိုဂရိပေးထားပြီဆိုဂရိပေးတဲ့တိုင်းဖြစ်အောင်လုပ်ရမယ်ကျွန်တော်တို့ဆိုလည်းဒီလိုပဲဂရိပေးထားတယ်စင်မမဒါစစပွဲတွေပါသွားလို့ရှိရင်ဟာစီးဝါမေးပြီအဲ့လိုမထွင်နေပါကြလို့ရှင်မေးပြီဘာဒီလမှာဘာရာဘာရာတို့ဖြစ်အောင်လုပ်မလဲဘယ်လမှာဘာရာတို့ဖြစ်အောင်လုပ်မလဲပြောရတယ်ကျွန်တော်ကဂရိပေးရတယ်ဂရိပေးပြီးတော့ဘာလုပ်လဲအိမ်ပြန်ရောက်တော့နားလို့မရတော့ကိုဂရိပေးထားတယ်ဂရိပေးတဲ့တိုင်းဖြစ်အောင်စူးစမ်းရတော့တယ်နော်ခေါင်းဆောင်ဆိုတာကဂရိစကားတည်ရမယ်နော်ကိုပေးပြီးတဲ့စကားကိုဂရိတည်အောင်လုပ်အောင်ဟုတ်ပြီနော်ပြီးရစွမ်းအပြည့်နဲ့လောက်ကန်ပြောဆိုနိုင်ရမယ်နော်ကိုကနေပြီးတော့မှဟိုမီတင်လည်းပြောပြီးအိတ်ရှင်လို့တော့ပြောလို့မရဘူးကိုကစွမ်းအပြည့် energy အပြည့်နဲ့ကျွန်တော်တို့ကလောက်ကန်ပြောဆိုရမယ်ဟုတ်ပြီနော်ဒါမှသာကိုရဲ့နောက်မှာလိုက်နေတဲ့သူတွေကကိုကြည့်ပြီးတော့မှစိတ်ခွန်အားတွေရမှာကိုကြည့်ပြီးစိတ်တကြသွားတာမျိုးဖြစ်နေတယ်เนาะအဲ့တော့ကိုကဘာပဲလို့လို့ဘာပဲလို့လို့ဘာပဲပြောပြောစွမ်းအပြည့်နဲ့လောက်ကန်မှာပြောဆိုပါဟုတ်ပြီเนาะအဲ့ဒါအရေးကြီးဆုံးအချက်တွေเนาะအရေးကြီးဆုံးအချက်စက်ချက်ကိုကျွန်တော်တို့ကဒီတစ်ချက်တစ်ချက်ချင်းစီမှာငါဘာလို့လိုအပ်နေလဲငါဘာပန်းနိုင်မရှိဘူးလားပန်းနိုင်တတ်မှတ်မယ်เนาะငါရဲ့တင်ဖွဲ့ကလူတွေပန်းနိုင်မရှိဘူးလားပန်းနိုင်ရှိအောင်ကျွန်တော်တို့ကနောက်တရက်နေ့ရက်နေ့စပြီးတော့မှကိုရဲ့လူတွေအကုန်လုံးကိုဟလာအခု online လိုမျိုး online ခင်မှာဘယ်လောက်ကောင်းလဲဟလာ zoom နဲ့ zoom လေးထောင်လိုက် zoom လေးထောင်ပြီးတော့မှခေါ်ပြီးတော့မှအာစကားတွေပြောကြဟာစကားတွေပြောကြပြီဒီလမှာဘာဖြစ်အောင်စူးစမ်းကြမယ်သူတို့ရဲ့ပန်းတန်တွေဖော်ထုတ်ပြီးနော်အဲ့ဒါပြီးတော့မိမိကိုယ်ကိုဖွံ့ဖြိုးဖို့အမြဲလေ့လာတာဖွံ့ဖြိုးမှုရှိလားမရှိဘူးလားငါတင်တဲ့တဘောပြင်းနေလားမပြင်းအောင်ငါဒါလေးကိုဂရုစိုက်ပြီးလုပ်မယ်စတဖြစ်ပေါ့နော်ဒီအချက်လေးတဲမှာကိုလိုတဲ့လိုတဲ့အချက်လေးတွေကိုထပ်ပြီးစူးစမ်းပြင်ဆင်သွားအောင်နော်လူတိုင်းကတော့တရားရဂန်တို့ပြည့်စုံမှာတော့မဟုတ်ဘူးဒါကိုနားလည်တယ်သို့တော်လည်းမပြည့်စုံတာကိုဒီတိုင်းပြစ်ထားလို့မရဘူးမပြည့်စုံတဲ့အရာကိုကျွန်တော်တို့ပြုစုပြောထောင်သွားပြီးတော့မှကောင်းမွန်အောင်လှုပ်ဆောင်မှသာလျင်မိတ်ဆွေတို့ဒီဆက်ဆက်မှုမှာနောင်လာနာမယ့်အနာဂတ်မှာမိတ်ဆွေတို့ဟာဆက်ဆက်မှုရဲ့ထူးချွန်ထက်မြက်တဲ့ခေါင်းဆောင်တွေဖြစ်လာမှာဒါမှပဲဆက်ဆက်မှုကုမ္ပဏီကြီးကိုရေစေတည်တတ်အောင်ကျွန်တော်တို့ကတားဆင်ကြီးဆက်လက်ဆင့်ကမ်းနိုင်မှာ
ကျွန်တော်တို့ကိုယ်တိုင်ကကျွန်တော်တို့ရဲ့ခေါင်းဆောင်မှုအခြေချင်းတွေကျွန်တော်တို့သင်မရှိတဲ့ခေါင်းဆောင်မှုအခြေချင်းတွေမပြေဝအောင်မလုပ်ပေးဘူးတိုးတက်အောင်မလုပ်ပေးဘူးဆိုရင်သေချာတယ်ဒီမျိုးဆက်တစ်ဆက်ပြီးသွားရင်မရှိတော့ခံမှာမဟုတ်တော့ဘာကြောင့်လဲအဲ့ခေါင်းဆောင်မှုအခြေချင်းမှမရှိဘူးဆိုရင်ခုနကပြောတဲ့ကြီးမားတဲ့အတင်းဖွဲ့ကြီးမားတဲ့ကုမ္ပဏီတစ်ခုကိုဖြစ်အောင်တည်ဆောက်လို့မရဘာကြောင့်ကျွန်တော်တို့ကအတင်းဖွဲ့မှာရှိတဲ့လူတိုင်းခေါင်းဆောင်မှုအခြေချင်းတွေတိုးတက်လာအောင်အများအားလေ့ကျင့်တင်ကြားပေးနေဖို့လိုတယ်ကျွန်တော်တို့ကိုယ်တိုင်လေ့ကျင့်နေဖို့လိုသလိုကျွန်တော်တို့တင်ဖွဲ့မှာရှိတဲ့လူတွေကိုလည်းလေ့ကျင့်တင်ကြားပေးဖို့လိုအပ်တယ်နော်ဒါကြောင့်ခေါင်းဆောင်မှုရည်ချင်းကြီးအရင်ကြီးကြီးရတော့ဒါဆိုကျွန်တော်တို့ခေါင်းဆောင်မှုတစ်စင်ချင်းစီမှာကျွန်တော်တို့ဘာတွေလေ့ကျင့်ရမလဲဆိုတာလေးကိုကျွန်တော်ဆက်ပြီးပြောပြပေးမယ်အဲ့ဒါလေးကိုတခြားလေးလက်မှတ်ပေးနော်ဒီနေ့ပြောသွားတဲ့အကြောင်းအရာတွေမှာဘယ်သူကမှလည်းဖြစ်တင်တာမဟုတ်သလိုဘယ်သူကမှလည်းဟလာနင်သာသုံးမကြဘူးလို့ပြောတာမျိုးမဟုတ်ဘူးအဲ့တော့ဒီအချက်လေးတွေလိုအပ်နေတယ်ကိုယ်မှလိုအပ်တယ်ဆိုရင်ကိုတိုင်ကဒီအချက်လေးတွေမှတ်ထားပြီးတော့မှကိုပြုပြင်ပြောင်းလဲသွားလို့ရှိရင်ငါသည်လည်းထူးချွန်ထက်မြက်တဲ့ခေါင်းဆောင်ဖြစ်မယ်ဆိုတာကိုယုံကြည်ထားပါဘယ်သူမှတော့ဟုတ်လားဒီအချက်ခေါင်းဆောင်မှုအချက်၅ချက်လုံးကိုပြည့်ပြည့်စုံပြီးရောက်လာတဲ့သူတယောက်မှရှိကျွန်တော်ကိုယ်တိုင်လည်းပြည့်ပြည့်စုံပြီးရောက်လာတာမဟုတ်ဘူးဒီမှာရှိသွားတဲ့အချက်တွေအကုန်လုံးကိုကျွန်တော်တို့ကအကုန်လုံးကျွန်တော်စားရအောင်ဆိုဒီအချက်အကုန်လုံးလိုအပ်နေတာဒီအချက်အကုန်လုံးကမပြည့်ဝဘူးဒါပေမဲ့အဲ့ဒီအချက်တွေတစ်ချက်ချင်းစီကိုအစင်းလိုက်ပြည့်ပြည့်ပြောင်းလဲသွားရင်လည်းဒီနေ့ကြီးမားအောင်မြင်တဲ့ခေါင်းဆောင်ပြောင်းဖြစ်လာတာပဲဒါကြောင့်မစ်ဆီလိုလည်းအားငယ်စရာမလိုဘူးအာဒီနေ့မှာအချက်တွေကများလိုက်တာငါလိုအချက်တွေငါလိုလို့ဖြစ်ပါမလားလို့မတွေးလိုက်နဲ့ကျွန်တော်တို့ကိုယ်တိုင်လည်းစားလေးလာတဲ့အချိန်မှာဒီအချက်တွေလိုအပ်ချက်တွေရှိတာပဲဒါပေမဲ့ကျွန်တော်တို့ပြုပြင်ပြောင်းလဲယူရတယ်ဒီနေ့နည်းတနည်းချက်ချင်းရတော့ခေါင်းဆောင်မှုစဉ်50လုံးကိုပြောင်းလဲသွားမှာမဟုတ်ဘူးဒီနေ့နည်းကိုအစင်းနဲ့ tighten နဲ့ဟိုကအစင်းကိုကအစင်းက level 1မှာလား level 1မှာဆို level 1နဲ့ tighten တဲ့ဆက်ချက်လေးကိုပြုပြင်ပြောင်းလဲသွား level 2ရောက်လာပြီဆို level 2နဲ့ပတ်သက်တဲ့အစင်းတွေပြုပြင်ပြောင်းလဲသွား level 3ရောက်လာရင် level 3နဲ့ပတ်သက်တဲ့ပြုပြင်အချက်လက်တွေကိုပြုပြင်ပြောင်းလဲသွားရင်အဖြစ်ပြောင်းလဲသွားတဲ့အစင်း50လုံးကိုမိတ်ဆွေတို့တက်လှမ်းနိုင်မှာအစင်း50ကိုမိတ်ဆွေတို့ရောက်ပြီဆိုရင်တေချာတယ်မိတ်ဆွေတို့ဘဝမှာဝင်ငွေက300လား300လား300,000လားပဲမိတ်ဆွေတို့မစ်ဆွေခေါင်းဆောင်မှုပေါ်မှာဒီမစ်ဆွေတွေဝင်ပြီးတိုးပွားလာမှာပဲ။အဲဒါဝင်ငွေနောက်ကိုမလိုက်ပါနဲ့။မစ်ဆွေတွေခေါင်းဆောင်မှုကိုပဲပြေဝအောင်ဖြစ်စင်းနေတဲ့အောင်မြင်မှုကမစ်ဆွေတို့နောက်ကိုလိုက်လာလိမ့်မယ်။ကျွန်တော်ပြောတာကိုရေကျွန်တော်ပြောတာကိုလုံးဝယုံကြည်ထားပါ။ဟုတ်ပြီနော်။အဲ့တော့မိမိကိုယ်ကိုဖုံးပြတိုးတက်စေဖို့အတွက်အဆင့်တစ်ကိုကြော်ဖြတ်မယ် level 1 level 1ဆိုတာပါလေ။ယာသူတတ်မှတ်ချက်ခေါင်းဆောင်။ယာသူတတ်မှတ်ချက်ခေါင်းဆောင်အဆင့်ကိုကျွန်တော်ဘယ်လိုကြော်ဖြတ်မလဲ။ယာသူတတ်မှတ်ချက်ခေါင်းဆောင်အဆင့်ကနေပြီးတော့မှအဆင့်နှစ်ဖြစ်တဲ့ဆက်ဆံရေးကောင်းမှုတွေခေါင်းဆောင်ဖြစ်လာဖို့အတွက်အဲ့ယာသူတတ်မှတ်ချက်ခေါင်းဆောင်ဖြစ်ကိုအပြေဝဖြစ်လာဖို့အတွက်ကျွန်တော်တို့ဘလို့လေ့ကျင့်မလဲ။ဒါဆိုရာဟုတ္တမချက်ခေါင်းဆောင်ဆိုတာရာဟုတ္တမချက်ခေါင်းဆောင်ဆိုတာဘလို့မျိုးလဲ။ရာဟုတ္တမချက်ခေါင်းဆောင်ဥစားဥပမာမိတ်ဆွေကစတားဖြစ်ပြီဆိုရင်မိတ်ဆွေအောက်မှာဘယ်နှယောက်ရှိပြီလဲ။နှယောက်ရှိပြီနော်။ဘယ်မှာတယောက်ညာမှာတယောက်ရှိရင်ဘာဖြစ်လဲစတားဖြစ်တယ်။ဒါဆိုနှယောက်ရှိပြီဆိုမိတ်ဆွေဒီခေါင်းဆောင်ပဲရာဟုတ္တမချက်ခေါင်းဆောင်ပဲ။စတားဆိုတဲ့ရာဟုပြထားတဲ့အတွက်အဲ့ဒီလူနှယောက်ကိုမိတ်ဆွေဒီဥဆောင်ရတော့မယ်။ဒါဆိုဒီအဆင့်ကိုကြော်ဖြတ်ရတော့မယ်။ဒီဆယ်ချက်နဲ့ကြော်ဖြတ်ရမယ်။မိတ်ဆွေက browsing နေပြီဆိုဘလို့အနည်းဆုံးမိတ်ဆွေမှာ10ယောက်မိတ်ဆွေရဲ့နောက်မှာမိတ်ဆွေနောက်ကိုလိုက်နေတယ်မိတ်ဆွေကူညီပေးရမယ်ဒီလူတွေအချင်းတုတ်တက်မိတ်ဆွေလောက်အောင်ဆိုမိတ်ဆွေမှာဒီအစ်စ်တစ်ကိုကြော်ဖြတ်ဖို့ရလိုအပ်လာအနိုင်ဆုံးစတားဖြစ်ပြီဆိုတာနဲ့ဒီအစ်စ်တစ်ကိုစတင်ကြော်ဖြတ်ရတော့အဲ့တော့ရာဟုတ္တမချက်ခေါင်းဆောင်ဖြစ်ပြီဆိုတာနဲ့ကျွန်တော်တို့ကဒီဆက်ချက်ကိုကျွန်တော်တို့ကလစ်ကျင်ရတော့မယ်ဒါကြောင့်ဒီတန်းမှာစတားဖြစ်ပြီးတဲ့လူတွေရှိလားစတားဖြစ်ပြီးတဲ့သူတွေစတားကနေအထက်စတားအထက်မိတ်ဆွေတွေရှိလို့ရှင်လက်မလေးထောင်ပြကြည့်ပါဦးစတားအထက်မိတ်ဆွေတွေလက်မလေးထောင်ပြကြည့်star ထက်မိတ်ဆွေတွေလက်မှတ်အကုန်လုံးပဲဒီပါပဲเนาะအကုန်လုံးဒီပါပဲအဲ့တော့မိတ်ဆွေတို့ဒီ star ဖြစ်ပြီးဟာလား star အထက်ရှိပြီးဆိုတာ ਨੇ မိတ်ဆွေဒီအဆင့်ထဲမှာရှိတဲ့ဆယ်ချက်လုံးလုံးကိုမိတ်ဆွေတို့ကပြေဝအောင်ပြေစုံအောင်လေ့ကျင့်ရတော့မယ်ဒီဆက်ဆယ်ချက်ကိုမိတ်ဆွေတို့အားနာချက်မရှိအောင်မိတ်ဆွေတို့လေ့ကျင့်ထားမယ်ဆိုရင်မိတ်ဆွေတို့အဆင့်နှစ်ဆိုတဲ့အရာကိုမိတ်ဆွေတို့ဆက်ပြီးတက်လှမ်းမှာဒီအဆင့်တစ်ကိုမှမိတ်ဆွေတို့မကျေညက်ထားဘူးမိတ်ဆွေတို့ကဒီအဆင့်တစ်ကိုမှမိတ်ဆွေတို့မကြွန့်ကျင်ထားဘူးဆိုရင်မိတ်ဆွေအဆင့်နှစ်ကိုတက်လို့မရအောင်ပြုတ်ပြုတ်ကြမှာပဲအောက်ချင်မခံဘူးအောက်ချင်မခံဘူးဆိုရင်အပေါ်ဆက်တက်လို့မရအောင်ပြုတ်မှာဟုတ်ပြီနော်ဒါကြောင့်တချို့တွေဆိုယာရုကြည်သွားပြီးတော့ပြုတ်ကြတာယာရုကြည်သွားပြီးပြန်ပြုတ်ကြတာ network ပြုတ်သွားတာဘာဖြစ်လို့လဲဒီအဆင့်ဒီအဆင့်ဒီအဆင့်တွေကိုခိုင်မအောင်မတိဆောက်ခဲ့တဲ့အတွက်ကြောင့်အဲ့တော့တိုက်မှာဆိုရင်အောက်ချင် foundation ကအရန်ကြီးကြီးတယ်ဒီအောက်ချင် foundation မခံဘူးဆိုရင်မစ်ဆွေကဘလောက်ကြီးမားတဲ့တိုက်ဆက်ဆက်ပြုတ်မှာပဲမစ်ဆွေအောင်မြင်မှုခဏပဲခံမှာမစ်ဆွေအောင်မြင်မှုကိုရေရှည်ခံနေတာလားခဏပဲခံနေတာလားအောင်မြင်မှုကိုရေရှည်ခံနေတာခဏပဲခံနေတာကြည့်ပေးပါအောင်အောင်မြင်မှုရေရှည်ခံနေလားခဏပဲခံနေလားအောင်မြင်မှုရေရှည်ခံနေလားခဏပဲခံနေလားအောင်မြင်မှုရေရှည်ခံနေတယ်ဆိုရင်လက်မလေးထောင်အောင်မြင်မှုရေရှည်မခံနေဘူးခဏပဲခံနေတယ်လက်မလေးအောက်ချတာပဲအောင်မြင်မှုရေရှည်ခံနေတယ်လူတိုင်းအောင်မြင်မှုရေရှည်ခံနေတာဒါဆိုအောင်မြင်မှုရေရှည်ခံနေတယ်ဆိုရင်မစ်ဆူဒီအဆင့်တွေကိုမစ်ဆူတို့ချိန်ညက်မှသာရမယ်မစ်ဆူရာဒူကြီးပဲတက်ဒီအဆင့်တွေတခုမှမချိန်ညက်ခဲ့ဘူးတခုမှမလုပ်ဘူးတခုမှလေးမချင်းခဲ့ဘူးဆိုရင်ပြေကြတယ်အဲ့ဒီရာဒူကြောက်ကြောက်ကြမှာပဲမမတ်နဲ့ယာရုမမနဲ့ယာရုဆိုတာယူတာမိတ်ဆွေတို့ခေါင်းဆောင်မှုအဆင့်ကိုပြေဝအောင်လုပ်ခေါင်းဆောင်မှုအဆင့်ပြေသွားပြေဝသွားပြီဆိုရင်မိတ်ဆွေတို့ရဲ့အောင်မြင်မှုကရေရှည်ခိုင်မာသွားပြီ
မိတ်ဆွေတွေမိတ်ဆွေလက်ထက်တွေမိတ်ဆွေသားသမီးလက်ထက်တွေမိတ်ဆွေလက်ဆင့်ကန်သွားလို့ရမိတ်ဆွေမရှိတော့မိတ်ဆွေတေသွားရင်တော့မှအဲ့ဒီရဲ့ခုနကပိုက်ဆိုင်မှုဝင်ငွေတွေအကုန်လုံးမိတ်ဆွေသားသမီးတွေဆက်ပြီးတော့မှတင်းညာခဏတင်းညာချီထောင်ချီမိတ်ဆွေသားသမီးတွေဆက်အမှုဆက်ခံသွားလိုက်ဘာကြောင့်မိတ်ဆွေကမှန်ကန်စွာတိဆောက်နိုင်တဲ့အတွက်ကြောင့်ဒါကြောင့်မိတ်ဆွေတို့ယာတို့နောက်မလိုက်ပါနဲ့ဗာလဲမိတ်ဆွေတွေခေါင်းဆောင်မှုအရေးချင်းကိုတိုးတက်အောင်လုပ်ပါဟုတ်ပြီနော်နံပါတ်1ရာဟုတက်မှတ်ချက်ကောင်းဆောင်နံပါတ်1စင်ကိုဘလို့ကြော်ဖြတ်မလဲတဲ့ဟုတ်ပြီနော်အဲ့တော့အချက်ဆက်ချက်နဲ့ကျွန်တော်တို့ကလေ့ကျင့်ပြီးကြော်ဖြတ်မယ်အချက်ဆက်ချက်မှာပါလဲမိမိရောက်ရှိနေတဲ့ယာသူအပေါ်မှာဂုံယူရမယ်ငါစတားယာသူလေးအာမငယ်နဲ့ကိုယ့်ကိုတခြားယာသူကြီးရဲ့ကိုယ့်ထက်ယာသူကြီးရဲ့တွေ့ပြီးတော့ကိုယ့်ယာသူဘောကိုဂုံငယ်ဝါတာတွေရှိတယ်ငါဘရောင်းစပက်ရှိတယ်အဘရောင်းစရာဘုတ်တော့ငါအပေါင်းပြောရတာကိုယ့်ယာသူဘောမှာကိုယ်ဂုံယူမယူဂုံမယူဂုံမယူတော့ကိုကိုရိုင်းကကိုရဘရောင်းစရာတူ3သိန်းဒေါ်လာ3သိန်းရတယ်ဘရောင်းစရာတူတချို့လဲ4သိန်းရတချို့လဲ5သိန်းရတော့အမလေးတင်ကြည့်မနေနဲ့အဲ့ဘရောင်းစ3သိန်းရဖို့အတွက်အပေါင်းပြောရတယ်ကိုရဒေါင်းလိုက်ကြားသွားတော့သွားပြီအဲ့မှာဘာမှတော့မလုပ်ရတဲ့စိတ်သက်သာပြေးပြီကိုရတူကိုကိုရိုင်းမှာကိုရတူပေါ်မှာကိုဂုံမယူတော့ဂျန်နက်တူလေဂျန်နက်တူဒီနေရာရအောင်ဆွဲခေါ်ဖို့ဆိုဘလို့မှမဖြစ်နိုင်ကိုရထားတဲ့နေရာကိုရထားတဲ့ယာရူပေါ်မှာဂုံယူရမယ်ဒီလောက်မှာ browse သွားရမလားအစမ်းကုန်ယူတယ်တန်တယ်ထိုက်တန်တယ်ငါစူးစမ်းနေထိုက်တန်တယ်အဲ့လိုဖြစ်နေရမှာတက်ကြွားကိုယ့်ရဲ့ downline နဲ့ရှိမှာအဲ့လိုဖြစ်နေရငါစူးစမ်းနေထိုက်တန်တယ်ငါဒီကြားထဲဝင်နေငါထိုက်တန်တယ်ငါဒီဆက်ဆက်ပြီးတော့စူးစမ်းမယ်ဒီဆက်အောင်မြင်မှုငါရနိုင်နေတယ်စသဖြင့်ပေါ့ကိုရထားတဲ့ယာတူကမှဂုံယူပြီးတော့မှတက်တက်ကြွားရှိမှသာလीကိုယ့်ရဲ့နောက်မှာ like နေတယ်ကိုယ့်ရဲ့ follower တွေကကိုရောက်တဲ့နေရာကိုရောက်ချင်မှာကိုတိုင်းကလည်းကိုရဲ့ယာတူမှာဂုံယူမှုမရှိဘူးဆိုရင်ကိုရဲ့ follower လည်းဒီနေရာကိုရောက်ချင်မှာမဟုတ်ဘူးဒီနေရာကိုရောက်အောင်စူးစမ်းမှာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့ဒီနံပါတ်1အရေးကြီးဆုံးတစ်ချက်ကိုရထားတဲ့ကိုရဲ့ယာတူ star ပဲဖြစ်ဖြစ် bronze ပဲဖြစ်ဖြစ် silver ပဲဖြစ် gold ပဲဖြစ်ဖြစ်ဘယ်လိုယာတူမျိုးပဲဖြစ်နေပါစေဂုံယူရမယ်အဲ့တော့ဒီကနေ့ဆက်စပ်မှုမှာအောင်မြင်တဲ့ diamond blue diamond black diamond crown diamond imperial diamond အကုန်လုံးဒီအဲ့ဒီခုနပြောတဲ့ star ဆိုတဲ့နေရာစားခဲ့ရတယ်ခုနပြောတဲ့ bronze ဆိုတဲ့နေရာစားခဲ့ရတယ်အဲ့နေရာကမစပဲနဲ့ Imperial Diamond ဆိုတော့တန်းဖြစ်လာလို့ပြောင်းမရှိသေးဘူးဒီဆက်ဆက်ပုံမှာဒါကြောင့်မစ္စရိုးမှတ်ထားဖို့က Diamond ဖြစ်ဖို့လွယ်တယ် Bronze ဖြစ်ဖို့အခက်ဆုံးပဲ Bronze ဖြစ်ပြီးသွားရင်လည်း Diamond ဖြစ်ဖို့လွယ်သွားပြီဘာကြောင့်လဲကိုယူရောက်ရှိတဲ့ယာရုပ်မှာဂုံယူနိုင်ဂုံယူတက်မယ်ဆိုရင် Bronze ဖြစ်ပြီကျွန်တော်စားလို့တဲ့အချိန်မှာမြန်မာနိုင်ငံမှာ Bronze ဆိုတာပြောင်းမရှိဘူးကျွန်တော် browse ဖြစ်တဲ့အချိန်မှာကျွန်တော်ဂုံယူတယ်ဒီ browse အာမြန်မာနိုင်ငံအတွက်ကဂုံယူတယ်စူးစမ်းမှုနဲ့ထိုက်တန်တယ်အော်မြန်မာနိုင်ငံမှာလည်းစူးစမ်းရပါလား browse ဖြစ်တဲ့အချိန်မှာနော်စူးစမ်းရပါလားဆိုတဲ့ဂုံယူတယ်နောက်ကလည်းစူးစမ်းကြတယ် browse ညာတန်းစီပြီးထွက်လာဟာကိုလည်း browse ဖြစ်သွားတဲ့နေရာဆိုအိုးအသိမောင်ကရှိတယ်လို့ပျော်လိုက်တာပျော်လိုက်ကြတာလက်စူးစမ်းကြတယ် browse ဖြစ်ကြတယ်အဲ့မှာကိုက saver ကိုရလို့တက်သွားမြန်မာနိုင်ငံပထမအဦးဆုံး diamond ဖြစ်တဲ့နေ့ဒီများတဲ့ aim ပြောဝန်တာလုံးလို့ဝန်တာလုံးလို့ဂုံယူလုံးလို့ကိုတော့ကိုပြောတာမဟုတ်ဘူးမြန်မာနိုင်ငံမှာစစ်တွေလုံးလို့ရတယ်ငါတော်လုံးလို့ရလို့ရှိရင်မြန်မာနိုင်ငံရှိတဲ့တခြားလူတွေလည်းငါဒိုင်မွန်ပြောင်းဝေးထုတ်လို့ရတယ်ဆက်ချက်မှာလုံးဝယုံကြည်သွားတယ်နောက်ထပ်ဒိုင်မွန်နဲ့အများကြီးသွားလာအဲ့တော့ကိုဘယ်နေရာမှာရောက်ကိုရောက်နေတဲ့ຢာသူပေါ်မှာဂုံယူဝတ်ကြွားမှုရှိတယ်ဂုံယူတယ်အဲ့ဒီຢာတံမိုးထားတယ်ဆိုရင်မစ်ဆွေတေးကြတယ်မစ်ဆွေအတင်းဖွဲလူတွေတံမိုးထားမှာပဲအလကားဘရောင်းအပောင်းပြောရတဲ့ bounce ဖို့အတွက်3သိန်းသွားပြီသွားပြီအစ်ရှစ်ဆက်မတန်တော့မအောင်မြင်တော့ဘူးဘာကြောင့်ကိုရထားတဲ့ကိုရဲ့ယာရူပုံမှာတော့ကိုကုန်ဘူးเนาะအဲ့တော့ကိုရထားတဲ့နံပါတ်1ကိုရထားတဲ့ကိုရောက်ရှိနေတဲ့ယာရူပုံမှာဂုံယူရမယ်เนาะနံပါတ်2ခေါင်းဆောင်အရေးချင်းရှိလာရင်စူးစမ်းအထောက်ရမယ်အဲ့တော့ကိုကနေပြီးတော့ကိုယာရူတစ်ခုရလာပြီဆိုတာနဲ့ငါဥဆောင်ရတော့မယ်ဆိုတဲ့စိတ်ကိုအမြဲမွေးတာငါဥဆောင်ရတော့မှာမလားငါဥဆောင်ရတော့မယ်အော်ငါနောက်လိုက်မှာငါလမ်းပြပေးရမယ့်သူရှိတယ်ဒီလူတွေအတွက်ငါခေါင်းဆောင်လမ်းပြပေးပြီးတော့ငါစူးစမ်းမယ်ခေါင်းဆောင်ရရှင်းနေပြည့်အောင်ငါစူးစမ်းမယ်ခေါင်းဆောင်မူတင်တဲ့တက်မယ်တင်တဲ့မှာလည်းငါတက်မယ်ငါရဲ့အသင်းဖွဲ့ကိုလည်းငါခေါ်မယ်လက်တွဲခေါ်မယ်စတဲ့ခေါင်းဆောင်အရေးချင်းတွေရှိလာအောင်ပဲအပြင်းတွေးရမှာငါခေါင်းဆောင်တယောက်ဖြစ်လာအောင်ငါဘာလေးလာမယ်ခေါင်းဆောင်တယောက်ဖြစ်လာအောင်ငါဘာလေးဖြစ်စီရမလဲစသဖြင့်ပေါ့အမြဲတမ်းစိတ်ထဲမှာတွေးတာနော်နံပါတ်1နံပါတ်3မိမိကိုယ်ကိုဥဆောင်နိုင်အောင်စူးစမ်းရမယ်နံပါတ်3နေရာအရင်ကြီးကြီးနော်လူတော်များများကတော့ကဘာကြီးကိုကဲတင်ကျင်ညတယ်အိမ်ကပကံတော့မစေးကျင်သူများတော့ဥဆောင်ကျင်တယ်ကိုတော့အိမ်ကူးမဆောင်မိမိတိတတက်လိုက်ကွာကိုကတော့ပြင်းတယ်မတက်ကျင်စူးစမ်းတော့ fighting ကိုကတော့အလုံးမလုံးလုံးကျင်ပြင်းတယ်အိမ်နေမရဘူးနော်က
ကိုကိုကိုဥဆောင်နိုင်စွမ်းရည်ရှိရမယ် apply auto shell ထိုင်ပြပါအောင် apply စာဝယ်ပြီနော်ခါကျတချို့တွေရှိတယ်ယာတူကအကြီးနေပြီ apply ကိုအမိခွန်နေတုံးပဲအဲ့တော့ကျွန်တော်တို့မထားမှတ်ထားဖို့ကကျွန်တော်တို့ကိုကျွန်တော်တို့ဥမဆောင်နိုင်ပြီကျွန်တော်တင်ဖို့ရှိတဲ့လူဥဆောင်နိုင်မှာမဟုတ်ဘူးကျွန်တော်တို့အများကြီးဥဆောင်ခြင်းနဲ့ဆိုရင်ကိုတောင်ဝန်ကိုအရင်ယူရမယ်ကိုကိုအရင်ဥဆောင်ရမယ်ကိုရဲ့လေးလာရမယ်စာအုပ်တွေခွေတွေတင်နန်းတွေအကုန်လုံးကိုတိုင်ကနေပြီးတော့မှဝယ်ယူရမယ်ကိုတိုင်ဝယ်ယူပြီးလေးလာရမယ် online မှာအကုန်လုံးမရအောင်အကူကိုတိုင်ကမှ note မပြတ်သေးပဲနဲ့ကိုရဲ့ကလေးတွေကိုဘယ်လို note ကြိုတိုက်ချွေးမလဲမပြောမှမဖြစ်နိုင်ဘူးကိုကယောက်ျားလိုချင်တော့ကိုကအရင်ဆုံး note ပြအောင်တော့ညလို့အကြပ်ကရောက်ကြပြီခလင်းပွေးတော့မှာလေအဖွားလာတိုက်ခိုင်းလို့မရဘူးအဲ့တော့ကျွန်တော်တို့ကိုယ်တိုင်ကကျွန်တော်တို့အတင်းဖွဲ့မှာဥဆောင်တဲ့သူဖြစ်ချင်တယ်အောင်မြင်တဲ့သူဖြစ်တယောက်ဖြစ်ချင်တယ်ဆိုကျွန်တော်တို့ကိုကျွန်တော်တို့အရင်ဆုံးဥဆောင်ရမယ်တန်းနန်းဆိုကျွန်တော်ထိတ်ဆုံးရောက်နေရမယ်အပ်လိုင်းကပြောနေစရာတော့မလိုဘယ်တန်းနန်းရှိတယ်ဘယ်မှာတန်းနန်းရှိလဲဆိုတာကိုယ်ကိုယ်ရှာနေရမယ်ဘာစာအုပ်တွေဖတ်ရမလဲဘာတွေလေ့လာရမလဲအဲ့လိုမျိုးကိုယ့်ကိုယ်ဥဆောင်နိုင်စွမ်းရှိရမယ်နော် upline မှာ note တက်ခံဆွတ်လို့မရတော့ဘာကြောင့်လဲငါကိုယ်တိုင်ခေါင်းဆောင်ဖြစ်ပြီးလို့ကိုယ့်ကိုခံယူပြီးွားပြီဆိုရင်ဟုတ်ပြီနော်နံပါတ်3နေနဲ့ကိုယ့်ကိုယ်ဥဆောင်နိုင်အောင်စူးစမ်းရမယ်နံပါတ်4စွာအပြည့်နဲ့ရှေ့လို့ရှောက်နှံရမယ် online နေရှေ့မှာပဲဖြစ်ဖြစ်ဘသူရှေ့မှာပဲဖြစ်ဖြစ်ကျွန်တော်တို့ကကိုယ့်ကိုယ်စွာအပြည့်နဲ့ကျွန်တော်လုံဆောင်အောင်ကျွန်တော် speaker training မှာကျွန်တော်အမြဲပြောတာအရေးကြီးဆုံးချက်ပါလေအချိန်ကလိုအပ်ချက်အချိန်အရေးကြီးဆုံးချက် energy စွာအားမရှိဘဲနဲ့ကျွန်တော်တို့ဘာမှလုပ်လို့မရဘူးတားတစီတံဖို့ဘလောက်ကြီးကြီးအဲ့ဒါတိတ်တောင်ပဲတက်တာတိတ်တောင်ပဲတက်တာဓာတ်စီမပါပဲနဲ့လောင်စာစီမပါပဲနဲ့မပြည့်ရဘူးဒီလိုပဲမစ္စပညာဘလောက်ပဲတက်တက်အတွေ့အကြုံဘလောက်ပဲရှိရှိအသက်ဘလောက်ပဲကြီးကြီးဘလောက်ပဲငငယ်ရုပ်ဘလောက်ပဲလှလှမလှလှမစ္စမှာခုနပြောစွမ်းအားဆိုတဲ့ energy မရှိဘူးဆိုရင်မစ္စရှစ်ဆက်အောင်မြောင်လို့ဆောင်လို့မရဘူးမစ္စရဲ့ကိုနောက်ကိုလိုက်လာမဲ့ယုံကြည်စွာလိုက်လာမဲ့ downline ဆိုတာရှိလာမှာမဟုတ်အကုန်လုံးမစ္စဆွတ်ခွာသွားမှာဒါကိုယ့်ရဲ့ energy ပြေးဝမှတန်လေကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့ကိုယ့်ရဲ့ downline တွေကိုကိုယ့်ရဲ့ energy ကိုယ့်ရဲ့စွမ်းအားတွေကိုမျှဝေပေးနိုင်မှာကိုယ်ကလည်း energy မရှိဘဲနဲ့ဘသူတွေသွားပြီးအောင်မြောင်လုပ်ပေးနိုင်မှာဘသူတွေစိတ်ခွန်အားဖြစ်အောင်လုပ်ပေးနိုင်ကိုယ်ကလည်း energy မရှိတာကိုကအများကြီးစိတ်ကြတဲ့ကြာကိုကအများကြီးအစိုးတွေပဲပြောကုန်တယ်ကိုကအများကြီး Facebook ပေါ်မှာတက်ပဲဆဲနေမယ်သွားပြီးကိုရဲ့အသင်းဖွဲ့တွေကကိုကိုကြည့်ပြီးစိတ်တွေညစ်ပြီးနောက်ဆုံးဆုံးသွားပါတော့ဒါကြောင့်ကိုကနေပြီးတော့စွမ်းအားဖြင့်ရှေ့လို့ရှောင်းလန်းဖို့အတွက်ကိုပဲကိုကအများကြီးရှေ့ရှုနေမယ်ဆိုရင်ကိုရဲ့အသင်းဖွဲ့လူတွေကလည်းဟာကြည့်ငါတို့ခေါင်းဆောင်ချာနေပြီလုံနေပြီစူးစားနေငါတို့လုံးလိုင်းမှာဖြစ်တော့မယ်ငါတို့ကြံခဲ့လို့မဖြစ်ဘူးဒီလိုမျိုးကိုယ့်ရဲ့နောက်ကိုလိုက်လာလိမ့်မယ်။ဟုတ်ပြီနော်။နံပါတ်4စွမ်းအားဖြင့်နဲ့ရှေ့လို့ရှောက်လန်းရမယ်နော်။နံပါတ်5စိတ်ကူးညံမြင့်မားစေရန်အမြဲလေ့ကျင့်ရမယ်။အော်ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့မှဟုတ်လားစိတ်ကူးညံတွေမြင့်မားလာစေဖို့အတွက်တန်တန်းတွေတက်စာရိဖတ်မသိရင် upline ကိုမေးပြီးသင်းသိကြတာတွေမှတ်ဒါမျိုးတွေလုပ်အောင်ပါ။မစ္စတို့ဒီနေ့မှကြည့်အောင်မြင်နေတဲ့နော် diamond တွေအထက်တွေကြည့်လိုက်။မီဒီယမ်မောင်းကိုတက်ခဲ့တာများຢານະຊິບີ້ບໍ່ຢີມາຕົ້ນຫນາຍໂດຍແມ່ນໂຕອ້ຽມຫມັດໄດ້ບໍ່ມັນອັນດີຈີໂລມັນນະໝາຍໂລໂຕອັດແຕດດີສຸນຈີໄລ16ນິດຕາຍແມ່ນຕິນຍູ້ຫມູ່ວ່າໄຖໆສົງວ່າໄດ້ຕິນໄດ້ຕິນອັນນະເມິດສຸອຕຸຢູ່ວ່າມາເມິດສຸວ່າກູເລົ່າແນ່ອະລົກບໍ່ມາຫ້າລະຕັນໂພຖ້າປີໂລມາອ້ຽມເລຈິນາမျိုးຕິນຢູ່ດາမျိုးບໍ່ເລົ່າບູສຸຍເມິດສຸປະສັນໂລຈິນາສຸເມິດສຸຢາດາມາຕຍາໂລຈິນາຜິດດີກູວ່າດີມາຈະເສັດບໍ່ວ່າຕິນຫຍາຈີຢາບໍ່ໂຕດາດີເລລາຕິນຍູ້ດາເລົ່າມາເລົ່າຊິບູສຸຍမစ်စ်ဘာလို့ရှင်းတာလဲဆက်ဆက်ပေါ့ဒါပဲလောက်ရတာလေတင်ယူရတယ်ပြန်လည်းမျှဝေရတယ်တင်ယူရတယ်ပြန်လည်းမျှဝေရတင်ယူခြင်းပြန်လည်းမျှဝေခြင်းတော့မလုပ်ချင်ပဲနဲ့မစ်စ်ကတင်ရချီလို့ခြင်းနဲ့ဆိုတော့မစ်စ်ကမတရားတဲ့သူဖြစ်သွားမှာဒါဆိုကျွန်တော်တို့ကကိုယ့်ရဲ့စိတ်ကူးညံ့နေမြင့်မားလာဖို့ဒီလုပ်ငန်းကိုပိုပြီးကျွမ်းကျင်လာဖို့နားလည်ဖို့အတွက်ကိုကျွန်တော်အမြဲတမ်းလေ့ကျင့်တာတင်ယူရမှာဟုတ်ပြီနော်နံပါတ်5နံပါတ်6ပေါင်းသင်းဆက်ဆံရေးကိုကူးဆက်ရမယ်အဲ့တော့ကိုယ့်ရဲ့ကျွန်တော်တို့ဘာကြောက်လဲကျွန်တော်တို့ပေါင်းသင်းဆက်ဆံရေးဘာကြောက်ကူးဆက်ပါအမြဲပြောနေရကျွန်တော်စီမွားရေးဒီလူတွေနဲ့ပေါင်းသင်းဆက်ဆံပြီးလဲပတ်နေတဲ့ကုန်ပစ္စည်းဟောလာဒီကုန်ပစ္စည်းတွေတုံးဆွဲရင်းနဲ့မှစားသုံးသူကွန်ရက်တွေပြန်လည်ရောင်းချသူကွန်ရက်တွေနဲ့သွားနေတာအဲ့တော့ဒီလူတွေနဲ့ပေါင်းသင်းဆက်ဆံရတာမှဂယုမဆိုင်ဘူးဆိုရင်ဘယ်ဟောက်တော့ဂယုဆိုင်မှာဆက်ရုံမှာသွားပြီးလုံးလုံးနေရတာလည်းမဟုတ်ဘူးဟုတ်လားအဲ့တော့ကျွန်တော်တို့ကဒီလူတွေနဲ့ပဲလုံးလုံးနေရတာဟုတ်လားကိုယ့်ရဲ့ downline ရှိမယ်လူတိုင်းလူတိုင်းမှာ downline ရှိမယ် upline ရှိမယ် sideline တွေရှိမယ်ဒီလိုမျိုးတွေရှိကြတယ်အဲ့လိုမျိုးမှလူမှုပေါင်းတဲ့ဆက်ဆံရေးကိုဘယ်သူမဆိုင်ဘူး။အိုးငါကတော့စိတ်ထဲရှိတယ်ပဲပြောတတ်တယ်ဟေ။သွားပြီးသွားပြီး။ဘယ်တော့မှမအောင်ပြင်းသွားပြီး။အစာအိတ်တင်ဖွက်တဲ့ချစ်အဲ့လူလဲရောက်လာအောင်ပြတ်နိုင်တက်ကွဲပြဲသွားပြီး။ကိုယ့်ရဲ့လုပ်ငန်းရဲ့သဘောတရားကိုနားမလဲဘူး။အဲ့တော့ကျွန်တော်တို့ကလူတွေချစ်အောင်လုပ်အောင်မှာ
လူတွေကိုယ်တိုင်မှာနေကြအောင်လုပ်အောင်မှာဒါမှသာလင်ကျွန်တော်တို့ဒီကိုယ်တိုင်မှာရရှိအောင်မြင်မှုကိုသွားလို့ရမှာဘလောက်ပဲချစ်တဲ့လူဖြစ်ဖြစ်ဒါရောက်လာပြီဆိုအဲ့ဒီနှစ်ယောက်ကရန်ဖြစ်ကိုဖြစ်စေရမယ်သွားပြီအဲ့ဒီဇာတ်ကိုမပြင်မဲ့တော့ဒီစီးပွားရေးလုံးကမှအောင်မြင်မှာမဟုတ်ဘူးကိုယ့်ရဲ့စကားတွေထိမ့်သိမ်းရမယ်ပေါင်းတဲ့ဆက်ဆံရေးဂရုစိုက်ရမယ်စသဖြင့်ပေါ့နော်နံပါတ်6ပေါင်းတဲ့ဆက်ဆံရေးတွေကိုဂရုစိုက်ရမယ်အဲ့တော့ကျွန်တော်တို့ကစီးပွားရေးလာလို့တာစီးပွားရေးလာလို့တာဆိုတော့စီးပွားရေးလုပ်ငန်းမှာမဟုတ်ဆိုစဉ်းစားကြည့်လေကိုယ့်ရဲ့အယောင်လာတဲ့ကိုယ့်ဒီမှာလာဝယ်တဲ့ customer ကိုစင်ပြောင်မပြောရဘူးလားမဟုတ်ဆိုစံစံတော့ဝယ်မယ်ဟုတ်လားဟုတ်လားစံတစံရောက်လာလို့ဟုတ်လားအယောင်စီးအမကစကားချူချူပြောတာနဲ့ဟုတ်လားဘူးပေါက်ပြောတဲ့စီးမနဲ့မစ်ဆီကဘဲဆိုင်မှဝယ်မယ်စကားချူချူပြောတဲ့လူမှပဲဝယ်ချင်တာပေါ့ဟိုးမှာအပေါက်ဆူဆူနေရမှာမစ်ဆီတော့ဝယ်မလားဒီလိုပဲမစ်ဆီစီးပွားရေးမှာဒါမစ်ဆီစီးပွားရေးလုပ်နေတာပါပဲအဲ့တော့မစ်ဆီမှာရှိတဲ့မစ်ဆီရဲ့ downline တွေမစ်ဆီရဲ့စားသုံးသူ customer တွေမစ်ဆီအစင်ပြောင်ဆက်ဆံကိုဆက်ဆံပေးရမှာဆက်ကိုဆက်ဆံပေးရမှာအာကျွန်တော်တို့လည်းမပြောတတ်ဘူးကျွန်တော်တို့စိတ်ရရှိတယ်ပဲပြောတတ်တယ်ဘာဖြစ်တယောက်ထဲပဲတနေရတာမရဘူးအောင်သစ္စာရအရင်ရေးကြည့်တယ်။ဘာကြောင့်လဲကျွန်တော်တို့လူတွေနဲ့ဆက်ဆံရတာ။လူတွေချစ်အောင်လုပ်မှသာလဲကိုယ်နားမှာနေခြင်းပါ။ကိုယ်နဲ့သူလက်တွေပြီးလုပ်ခြင်းပါ။လူတွေချစ်အောင်မှမနေနိုင်ဘူး။လူတွေချစ်အောင်မှမလုပ်နိုင်ဘူးဆိုရင်ခုနပြောတဲ့ပတ်စံလည်းမလိုခြင်းနဲ့မရဘူး။မဖြစ်နိုင်ဘူး။ဒါကြောင့်မစ်ဆွေကအောင်သစ္စာရမစ်ဆွေကဝင်ဝင်ကောင်းကောင်းလုပ်ခြင်းမစ်ဆွေပေါင်းသစ္စာရလည်းပြုစားရမယ်။မစ်ဆွေပေါင်းသစ္စာကောင်းအောင်ပေါ့။ဟုတ်ပြီနော်။နံပါတ်9တူတပါလက်ခံအောင်ပြောဆိုနိုင်ရမယ်။အခုဆိုရင်လက်ခံအောင်ပြောရမှာ။အဲ့တော့လာရနဲ့ဟောက်မယ်ဆိုတာကြီးပဲဆိုတော့ဒီတောင်းလိုက်ရမလေးချင်းတော့ပြေးပြီ။ तू နားမလဲဘူးလား။ကိုလည်းနားမလဲခဲ့ဘူးလေ။အစမှန်ကိုလည်းနားမလဲခဲ့ဘူး။တီးခံပေးရမှာ။ကိုတော့လည်းဒီလိုပဲ plan တစ်ခါရှင်းပြလိုက်တယ်နားမလဲ။ဒီကတစ်ခါလည်းမရနားခါလည်းမရငါစိတ်မရှိတော့ဘူး။သွားပြီ။ကိုတောင်းလိုက်ကိုသွားပြီ။မတင်ချင်တော့ဘူးကိုနားမှာ။အဆူခမ်းမှာဆိုလို့မရဘူး။အဲ့တော့ကျွန်တော်တို့ကလက်ခံအောင်ပြောဆိုရမယ်။တခုခုဆိုရင်တို့နားလည်အောင်ပြောရမယ်။ဒါမှသာလေကျွန်တော်တို့ကဒီတင်းဖွဲ့ကိုကျွန်တော်ရည်ရှိဥဆောင်တယ်။ဟုတ်ပြီနော်။နံပါတ်8ຢາດູຈောက်ຫມໍມາບໍ່ຊິຈິນອະລະຢາດູລີ້ນັ້ນແນ່ຢາຕ້ອງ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 ຫມໍມາຣູບີລາຜິດຕານະຕິງ50ຕິງ60ລາຢາບີສໍບໍ່ດູມາລູບໍ່ຖິນເດົາຕະລອກກະລົງກະແບແບຄວີມາລູບໍ່ຖິນກວ່າສໍລາຜິດວ່າມາຢາຫູນໍຈົນເຮົາມິດສະເຕີສຍາຈົນເຮົາສຍາສຍາມິດສະເຕີບັດປ ્યો ດວ່າໄດ້ຊະບະນັນດີແຕ່ຖອງດີແດຊະບະນັນແນ່ກ້າຍຍູ້ແດຊະບະນັນເບຊະບະນັນກະອະສັນປູຍາແຫຼະກ້າຍຍູ້ແດຊະບະນັນກະປູອ່ອງແດຊະບາအဲ့တော့မိတ်ဆွေတို့အောင်မြင်လာလေလေဆက်ဆက်မှုမှာအောင်မြင်လာလေလေမိတ်ဆွေတို့ကိုင်းညွှန်းရလေလေပဲအောင်မြင်လာလေလေကိုင်းညွှန်းရလေလေပဲသင်ကြားလေထောင်ဆိုအဲ့ကောင်အဆန်မရှိလို့ပဲမှတ်ထားလိုက်ကိုကိုအဆန်မရှိတဲ့လူဖြစ်မခံနဲ့ယာလူလေးနဲ့နဲ့ရတယ်မောက်မာသွားတယ်တတော်ကလုံးလူမထင်တော့ဘူးတလားနှောက်လောက်နေရောအတင်းခွက်ရလူတွေပျောက်သွားတယ်ကြမ်းမှမရှိတော့ဘူးလေအဲ့လိုတွေအများကြီးတွေ့ဘူးလေဒါကြောင့်ကိုရဲ့ယာဓုပေါ်မှာမောက်မာမှုမရှိရဘူးယာဓုဆိုတာတတ်မှတ်ချက်တစ်ခုအသင်းဖွဲ့ဆိုတာကမမစ်စုရရှိအောင်မြင်မှုဝင်ရရှိတာဖြစ်မှာအသင်းဖွဲ့တွေခိုင်မာမှာအသင်းဖွဲ့တွေချစ်နေမှာကိုနာမခွာခြင်းဟာကိုနာမှာဘာပညာတွေရမလဲအများအတန်းကိုနာမှာရှိနေမှာကိုနာမှာဆိုဘလို energy ကြီးဘလို့မျိုးအောင်မြင်တိုးတက်မှုတွေရမလဲကိုအနားမှာနေခြင်းအောင်လုပ်အောင်ပါကိုနာထွက်ခွာသွားခြင်းအောင်မလုပ်အောင်မစ်စုရရှိအောင်မြင်ခြင်းနဲ့ဆိုရင်နော်ဒါကြောင့်ယာတူးကြောင့်မောက်မာခြင်းလုံးဝမရှိရအောင်ယာတူးကြောင့်မောက်မာတယ်ဆိုရင်တေချာတယ်မစ်စုတစ်နှစ်မခံဘူးအဲ့အောင်မြင်လို့ရမလားအဲ့တော့ဇာတုကြောင့်မမမမရှိရဘူးနံပါတ်5နံပါတ်6အားလုံးတိပိသားဟုမပြုလို့ရဘူးနားလေတစ်ခါတော့အဲတိပိသားမလေးကိုလာဒါပဲပြောပြန်လာပြန်ပြီးစတက်ရပစ်စနက်ကလာပြန်ပြီး5 level လေးရရှိလာပြန်ပြီးအောင်မြင်ခြင်းရလို့ဝက်ချက်ဟောအားလုံးတိပိသားဆိုတော့လဲကြပြန်တင်လေအဲ့တော့ပြန်တင်ဆိုတော့လဲမတင်တတ်ဘူးကျမတို့ကမတင်တတ်ဘူးလူနဲ့စကားမပြောချင်ဘူးဟောတလားတိတ်တရားလိုချင်တယ်လိုချင်တယ်တလားတိတ်တရားတလားတိတ်တရားလိုချင်တယ်မတင်လဲမတင်တတ်ဘူးစကားလည်းကောင်းမပြောချင်ဘူးလူတွေနဲ့လည်းမဆက်ဆံခြင်းဘူးကျမတို့လိုပဲဘုံမင်းစင်းမပြောတတ်တယ်ကျမတို့မပြင်နိုင်ဘူးကိုကိုဘာပြီးတင်းပြပဲလိုချင်တာအလိုချင်မှုပဲရှိတာပိတ်ဆက်ခြင်းမရှိဘူးဘလို့ရမှာတော့အခုလိုချင်တဲ့အရာထိုက်တန်လာတရားတင်းပြနဲ့ကိုကိုခုနကပြောတဲ့ဆက်ဆံရေးကောင်းမွန်အောင်လုပ်လိုက်တာထိုက်တန်ဆိုပိတ်ဆက်ရမှာလေကိုစကားချူချူပြောလိုက်လို့တင်းပြရမယ်ချူချူပြောမလားပြောတင်ပြောရမှာလေဒီညာလေးမှာတော်တော်ထက်ပဲတီးခံလိုက်မယ်တင်းပြရမယ်ဒီခံမလားဒီခံမှာပေါ့အဲ့တော့မစ်ဆွေတို့ကကိုကလိုပဲလိုချင်တယ်ဟုတ်လားကိုလက်တို့ရတယ်တင်းတရတင်းညာတင်းသွားတင်းလေးရတင်းငါတင်းချောင်းအဲ့လိုမျိုးလိုချင်လိုက်တာတကားပေါင်းနေဆက်ဆံရေးလည်းဒီမဆိုင်ချင်သူများလက်ခံလည်းမပြောချင်အားလုံးကလည်းငါတိပြီးငါတက်ပြီးကိုလက်တစ်ခါလာလက်တင်မောသားနှစ်ခါလာလက်တင်မောတော့မိတင်မှာကျွန်တော်အညောရှယ်ရင်းလို့တာဟုတ်လိုပါဟိုခွန်အားဖြစ်အောင်ရှယ်ရင်တော့ကျွန်တော်တင်မတာဘွားလာတယ်ဒီလိုပဲဆက်ဆက်မှုကလုပ်ရင်လည်းလိုအောင်မြင်လာတယ်အဲ့
ไอ้มาเนี่ยเสียยี่ดีกว่าเนาะแต่ขาลาเล็ดติมอตาเนี่ยขาลาเล็ดติมอตาแต่จะน้องบาปอยู่มันแต่ขาลาเสียวันนัดขาลาอินเจเนียร์ลูกอยู่มันไอ้เนาะอารมณ์งาติงาตัดอีสิไม่ผิดอันนี้นะบอกเลยอารมณ์งาติงาตัดไปลูกอยู่ไรตีจ้าไอ้ดูมันตัดดอกพอมันตัดไหนดอกကျွန်တော်လည်းဒီနေ့ရှိနေယူနေရတာပဲကျွန်တော်လည်းဒီနေ့ရှိဒါ CEO တို့တတိယတို့လောက်တဲ့ meeting နိုင်မှာမပြတ်မကွက်တဲ့ရတာနားထောင်ပြီးသားပြီလားထပ်နားထောင်နောက်ထပ်ဘလူးဒတ်ခါထပ်တိုးတယ်တပွဲတပွဲကမတူဘူးဒါကြောင့်ကျွန်တော်အားလုံးသိပြီးသားမလို့အောင်အမြဲတမ်းသင်ယူဖို့အတွက်ကိုအာရုံစိုက်နေရနော်နံပါတ်30ခေါင်းဆောင်စိတ်သက်ရရှိရတဲ့တင်ပေးရန်ဆရာကိုလိုက်ရှာခြင်းလို့ဒီလားခေါင်းဆောင်စိတ်သက်ရဖို့အတွက်တင်ပေးမဲ့ဆရာလိုက်ရှာရတယ်ဘယ်သူကရှာတာမို့ခေါ်တာမှတတ်ချင်ဘူးပြင်းလို့အမေညောင်းတယ်အမေနိုင်ရအောင်ဖုန်းတွေကပူတယ်ဘဲနဲ့စကားပြောအောင်မယ်ညောင်းနော်အဲ့တော့ခေါင်းဆောင်စိတ်သက်ရှိဖို့အတွက်တင်နာဆရာကိုလိုက်ရှာရတာဒီမှာမိတ်ဆွေတို့ခေါင်းဆောင်စိတ်သက်ရှိလာဖို့တင်မဆရာရှိပြီသားကိုကတင်ယူခြင်းရှိဖို့ပဲလို့ဒီချက်ဆယ်ချက်ကိုအရင်ဆုံးလေ့ကျင့်ရမယ်အခြေခံဒီချက်ဆယ်ချက်ကိုမလုံနိုင်သေးဘူးဆိုရင်တော့နောက်ထပ်အဆင့်ကိုထပ်တက်ဖို့ကအများကြီးလိုသေးတယ်ဒါကြောင့်ကျွန်တော်ဒီချက်ဆက်ချက်ရာထူးရလာပြီဆိုရင် browns ဖြစ်ဖြစ် saver ဖြစ်ဖြစ် code ဖြစ်ဖြစ်ကျွန်တော်ဒီဆက်ဆက်ချက်ကိုတဖြည်းဖြည်းပြုပြောင်းအားတော့ငယ်စရာမလိုဘူးဘသူမှတော့ဒီငွေခဲ့ဒီဆက်ချက်လုံးနဲ့ဒီချက်တွေနဲ့ပြည့်ရွာလာတာမဟုတ်ဘူးကျွန်တော်တို့ကလည်းတိဘူးလေအဲ့တော့ CEO ကပြောတယ်ဒေါက်တာစတီဗီကတင်ပြအဲ့ဒီအတိုင်းမှာလိုက်ပြီးတော့မှဒီချက်တွေဒီချက်တွေကိုပြုပြင်ပြောင်းလဲယူပြီးတော့မှဒီနေ့ပြောင်းနေလာတာပါမိတ်ဆွေတို့လည်းပြောင်းလဲယူလို့ရတယ်เนาะဒါနံပါတ်1အဆင့်ကိုဒီဆက်ချက်လေ့ကျင့်ပြီးတော့မှကြော်ဖြတ်မယ်ဟုတ်ပြီเนาะမိတ်ဆွေတွေကလည်းခါကြလို့ရှိရင်ငါ့အမပြောနေတာငါ့အမပြောနေတာမထင်နဲ့နော်အားလုံးကဒီနေရာကိုဖြတ်တန်းခဲ့ရတော့ကျွန်တော်အားလုံးကတူတူပဲအားလုံးကတူတူပဲဒီနေရာကိုဖြတ်တန်းရကျွန်တော်လည်းဒီတိုင်းပဲဒီနေရာဖြတ်တန်းခဲ့ရတယ်တူတူပဲအဲ့တော့ပြင်ကြီးပါမှာပြင်ပြမှာကိုတယောက်တည်းအမငါမြအမလုံးနေတာလားငါဆယ်ချက်လုံးငါကြီးပဲငါ့ကိုပြောနေတယ်လို့ပဲဆိုဟုတ်တယ်အဲ့ဒီဆယ်ချက်လုံးပြင်ရမှာအဲ့ဆယ်ချက်ပြင်နောက်ထပ်တစ်ဆင့်တက်ပြီရမလားနော်အဲ့ဆယ်ချက်ကိုကျွန်တော်ပြင်မယ်နော်စင်ပြေလားစင်ပြေလားကြည့်ရနော်ဟုတ်အဲ့တော့အဆင့်တစ်ကိုဆက်တက်ပြီးလို့ရှိရင်အဆင့်နှစ်ကိုဆက်သွားမယ်နော် level ခေါင်းဆောင်မှုအဆင့်နှစ်ကိုဘယ်လိုကျော်ဖြတ်မလဲခေါင်းဆောင်မှုအဆင့်နှစ်ကိုကျော်ဖြတ်မယ်ဆိုတော့အဆင့်တစ်ပြီးသွားရင်အဆင့်နှစ်ဆက်ဆံရင်ကောင်းမှုနဲ့ခေါင်းဆောင်ဆက်ဆံရင်ကောင်းမှုနဲ့ခေါင်းဆောင်တစ်ယောက်ဖြစ်လာဖို့အတွက်ဘာလုပ်ရမလဲဆက်ဆံရင်ကောင်းမှုနဲ့ခေါင်းဆောင်တစ်ယောက်ဖြစ်လာဖို့အတွက်ဘယ်လိုတွေပြင်ဆင်ရမှာလဲကိုကူကူဟုတ်ပြီနော်ဒီချက်ကိုပြောပြပေးပါမယ်ဆရာချက်ရှိတယ်နော်နီလန်လေ့ကျင့်ရမယ်နော်ကျွန်တော်နေ့ပြောသွားတဲ့အကြောင်းအရာလေ့ကျင့်ဖို့နော်မှတ်ထားနော်စောင်းရဲမှာမသိမ်းထားရဘူးနော်အဲ့ဒါလေ့ကျင့်အဲ့ဒါမိတ်ဆွေတို့ဘဝအတွက်တကယ်တမိုးရှိတာဒါမိတ်ဆွေတို့ဒီဆက်ဆက်မုံမနေမဟုတ်ဘူးမိတ်ဆွေတို့ဒီအချက်တွေကမိတ်ဆွေတို့ဘဝမိတ်ဆွေတို့ရဲ့ဟာလာမိသားစုမှာပဲဖြစ်မိတ်ဆွေတို့ရဲ့အသင်းဖွဲ့မှာပဲဖြစ်မိတ်ဆွေတို့ပရဟိတလုပ်ငန်းတွေမှာဖြစ်ဒါတွေပြန်သုံးလို့ရတယ်ဒါတွေကကဘာအဆင့်နီးစနစ်တွေကဘာအဆင့်တင်ကြားရေးတွေဒီလိုခေါင်းဆောင်မှု5 level leadership ဆိုတာအပြင်မှာသင်မလို့သင်10ခန်းရှိရနော်သင်10ခန်းရှိရဒါမိတ်ဆွေတို့အခမဲ့တင်ခွင့်ရတယ်ဒါအခမဲ့တင်ခွင့်ရတယ်ဆိုတာကလည်းကျွန်တော်တို့ရဲ့ CEO ကတင်ထားပေးလို့ကျွန်တော်ပြန်တင်ပေးနိုင်တာကျွန်တော်တို့ကိုယ်တိုင်လည်းကျွန်တော်တို့30သိန်းသိန်း20ဆိုရင်တက်ရှင်မှာတက်မှာပေါ့သွားပြီးတော့မိစလိုလည်းပြန်မျှဝေချင်တယ်မှာပြန်မျှဝေနိုင်မှာပေါ့ဒါပေမဲ့ CEO တို့ကတင်ထားပြီးတဲ့အတွက်ကျွန်တော်တို့အရန်ကန်ကောင်းတာကကျွန်တော် success ဖို့မှာကကဘာအဆင့်တင်ကြားရေးဆရာ CEO notification လာကန်ကောင်းတယ်ကျွန်တော်တို့ငွေတစ်ခုတည်းမဟုတ်ဘူးကျွန်တော်တို့အသိပညာတွေကျွန်တော်တို့ရဲ့ကိုရည်ကိုသွေးကျွန်တော်တို့ရဲ့ဟာလာ personal development အကုန်လုံးကိုကျွန်တော်တို့နှိပြလန့်ပြောင်းအရန်ကောင်းတယ်နော်မိစလိုတကယ်တန်ဖိုးရှိတဲ့နေရာရောက်နေတာတန်ဖိုးရှိရှိစူးစမ်းဖို့ပဲလိုတာကိုရောက်တဲ့နေရာရဲ့တန်ဖိုးကိုနားလည်တယ်ဆိုရင်โอ้ตําบุชะโลไม่อยากจนเราซินญาญๆไอ้ขันนี้ซินจนเรา gratitude หลุดอ่ะบาเจซุเจซุตินน่ะบ่เนาะปาวงเนี่ยตะคูลงไอ้โหอารมณ์เจซุตินได้เฉยมาสะสะโมยောက်ไปซินเจซุอนันตะบลูสะหลองสะอ่ะมาไม่ติอะหลอกที่อะหลอกที่เย็นแล้วมาเพชรจะเต็มแฟ่ๆมีอนันตะอภิปัญญาจ้ํามาเยเผ่อชินหมู่งวยเจเบสะสะโมเราไม่ติขันดิฉินเราเบมาบาริหลุดเนี่ยแท็กซี่จองบ้องเนี่ยบิล่ะบาหลุดอ่ะมันเราไม่ติหรอกဘဝဘာမှဘာမှအကြည့်မကြည့်ရအောင်ဒီချိန်မှာဒီလိုမျိုးခက်ကလာဆက်ဆက်မှုနဲ့တွေ့ခဲ့လို့ဒီလိုမျိုးကိုမိသားစုနဲ့လုံလုံညုံညုံအေးအေးချမ်းနေရတယ်တော့ပူပင်မဲ့ပင်နေရဆက်ဆက်မှုကျေးဇူးဆက်လို့မကုန်ဘူးအဲ့တော့ကျွန်တော်တင်တန်းနဲ့တင်ပြီးဆိုရင်ကျွန်တော်တင်တန်းတင်ရတိုင်းပြောတယ်ဘာကြောင့်လဲကျေးဇူးဆက်နေတာပဲဒါဆက်ဆက်မှုပုံမှာနောက်ထပ်ခေါင်းဆောင်ခေါင်းတွေထပ်ထွက်လာဖို့အတွက်ဟုတ်လားဆက်ဆက်မှုမှာနောက်ထပ်ကျွန်တော်ထပ်တော်တဲ့ခေါင်းဆောင်တွေကျွန်တော်ထပ်အောင်မြင်တဲ့ခေါင်းဆောင်မျိုးတွေကျွန်တော်အများကြီးထပ်မွေးထုတ်ချင်တာနော်ဒီလိုခေါင်းဆောင်တွေထွက်လာဖို့အတွက်ကျွန်တော်ဒါတပတ်လန်ကူညီပေးရတယ်လို့ပဲသဘောထားတယ်နော်အဲ့တော့မိစေတို့ကဒီຢာပေါ်မှာတမိုးထားပြီးတော့မှလေ့ကျင့်ပေးစ조사ပေးအောင်မြင်အောင်လုပ်ဆောင်ပေးဖို့လိုတယ်နော်အဲ့တော့အဆင့်နဲ့ကိုကျွန်တော်ဘယ်လိုကြော်ဖြတ်မလဲအဆင့်နဲ့မှာဆက်ဆံရေးကောင်းမွန်တဲ့ခေါင်းဆောင်ဖြစ်လာဖို့အတွက်ဘာလုပ်ရမလဲသူ့သဘောပေါ်မှာထားရှိတဲ့သဘောထားကိုဖွံ့ဖြိုးအောင်ပြုပြင်ခြင်းနဲ့နော်ကိုက
အခြားလူပေါ်မှာထားတဲ့သဘောထားတွေကိုဒီတိုင်းတသမိုက်တည်းမှာထားထားနဲ့တသမိုက်တည်းမှာထားမှာပြုပြင်ရမယ်နော်သဘောထားတွေဖွံ့ဖြိုးလာအောင်ဟုတ်လားအဲ့ဒါမျိုးတွေကိုကျွန်တော်တို့ကပြုပြင်ရမယ်ကိုကိုကိုစိတ်ကိုကိုပြုပြင်ရမယ်နော်မိမိကိုကိုနားလည်မှုရှိခြင်းကိုကိုကိုလည်းနားလည်မှုရှိရမယ်နော်ကိုကိုလည်းနားမှုငါပဲဘယ်ညမှာအားနည်းချက်တွေရှိနေလဲငါဘာတွေလိုနေလဲဆက်ဆံရေးပိုင်းမှာငါဘာတွေအားနည်းနေလဲငါ့အတင်းဖွဲ့တွေပုံမှန်ငါဘာတွေအားနည်းနေလဲငါတင်ပေးဖို့လိုနေတာလားငါဆက်ဆံရေးမှာလိုတာလားငါရဲ့ဗစက်မကောင်းတာလားငါကစကားအပြောဆိုကြမ်းနေတာလားစတဲ့ဖြစ်ပေါ့ကိုယ့်ရဲ့အင်းဖွဲ့ပေါ်မှာကိုဆက်ဆံမှုပိုင်းတွေပြောဆိုမှုပိုင်းတွေဘာတွေလိုအပ်နေလဲဒီဟာတွေကိုနားလည်ရမယ်နော်မိမိကိုယ်ကိုနားလည်ရမယ်ပြီးသူတစ်ပါးကိုနားလည်ခြင်းအခြားလူတွေပုံမှန်လည်းနားလည်ရမယ် तू ကဘာဖြစ်လို့ဟုတ်လားမလုပ်ရှင်ရတာလဲအကြောင်းတစ်ခုတော့ရှိမယ်ဒါမျိုးတွေပေါ့အဲ तू ကဘာဖြစ်လို့အဲ့ပိုင်းမှာအားနေရတာလဲဟော तू ကသူ့ကိုယ်သူယုံကြည်မှုမရှိလို့လားယုံကြည်မှုမရှိလို့ယုံကြည်မှုရှိအောင်ကြောင်းလုပ်ပြရအဲ့တော့ပညာရေးမှာအားနည်းလို့လား तू လိုက်မမှတ်နိုင်လို့လားဒါဆိုရင်လိုက်မမှတ်နိုင်မှုဆိုရင် तू ကိုမှတ်လို့ရအောင်တခြားနည်းလမ်းဘယ်လိုလုပ်ပြမလဲစတဲ့ပေါ့ तू တဘာပေါ်မှာလည်းလိုက်ပြီးနားလည်မှုရှိပြရမယ်နော် तू တဘာရဲ့တန်ဖိုးကိုမြင်တတ်ပြီးဖော်ပြတတ်ခြင်း तू တဘာရဲ့တန်ဖိုးသူတို့ရဲ့တန်ဖိုးတွေကိုမြင်ပြီးဖော်ပြတတ်ရမယ်ဥပမာဆိုပါဆိုတယောက်တယောက်နဲ့မတူကြဘူးကျွန်တော်တင်ဖွဲ့မှာဆိုလည်းအဲ့လိုပဲမတူဘူးရောင်းအားအယောင်ကျွမ်းကျင်တဲ့သူတွေရှိတယ်နော်အယောင်ကျွမ်းကျင်တဲ့သူတွေရှိတယ်ခေါင်းဆောင်မှုဘက်မှာကောင်းတဲ့သူတွေရှိတယ်ကျွန်တော်တို့အားလုံးတော့လေကျွန်တော်တို့ခေါင်းဆောင်ကြီးပဲဖြစ်စေချင်တော့မရဘူး။သူ့ဟာသူကြွကျင်မှုတွေတော့ရှိတော့ဗောနော်။အယောင်ကြွကျင်တဲ့လူရှိမယ်။ခေါင်းဆောင်မှုကြွကျင်တဲ့လူရှိမယ်။အဲတချို့ကြတော့လေ STP နော်။ဟုတ်လား plan ရှင်းတာအရင်ကောင်းတယ်။တချို့ကြတော့ product ပြောတာအရင်ကောင်းတယ်။သူ့ဟာနဲ့သူဗောနော်။သူ့ဟာနဲ့သူဗော။ဒါပေမဲ့ကျွန်တော်တို့ကတော့ဟိုအားနေတဲ့ပိုင်းတော့လေ့ကျင့်ပြီးဗော။ဒါပေမဲ့သူကောင်းတဲ့အရာလေးတွေလည်းချီးကျူးပြရတယ်။ဟော product ပြောတာအရင်ကောင်းတယ်။မဝင်မြေဟို transform ပြောတာအရင်ကောင်းတယ်။အဲအဲ့လိုမျိုးဗော။ကိုကျွမ်းကျင်တဲ့သူတို့ကျွမ်းကျင်တဲ့အရာလေးကိုကျွန်တော်တို့ကဘာလဲဆိုတော့မြင်တတ်ပေးရမယ်ချီးကျူးပြောဆိုပေးရမယ်အားဒါဆိုသူတို့လုတ်ချင်စိတ်တွေအားရရှိလာမယ်တခြားဟာလေးဆိုလေ့ကျင့်လိုက်ရင်ပိုကောင်းလာမှာအဲစသဖြင့်ပေါ့ဒါမျိုးလေးတွေကျွန်တော်တို့ကပြောပြတတ်တယ်ဆိုရင်သူတို့ရဲ့တန်ဖိုးမြင်တတ်ပြီးတော့မှဖော်ပြပေးတတ်တယ်ဆိုရင်သူတို့တွေကပျော်ရွှင်လာတယ်ကိုယ်နဲ့အလုပ်လုပ်ရတယ်အော်ကြည်စံငါ့ကိုချီးကျူးတဲ့ကြည်စံငါ့ကို view site တဲ့ကြည်စံအဲတချို့ကြလဲကိုဘာတော်လဲကိုမသိဘူးကိုကိုအားငယ်နေတယ်ဒါပေမဲ့ကိုသူတို့တော်တဲ့အကြောင်းအရာကိုပြောပြလိုက်တော့သူတို့ယုံကြည်မှုတွေပိုတိုးလာတယ်အဲဒါမျိုးလေးတွေပေါ့နော်ကျွန်တော်တို့ကလုပ်အဲ့တော့ဆက်ဆံရေးပိုင်းမှာကိုကောင်းမွန်လာတူနဲ့ကိုလည်းဆက်ဆံရေးပါနော်နံပါတ်5မိမိတင်ဖွဲ့ကိုညီမျှစွာချင့်ချိန်ဆုံးဖြတ်နိုင်ခြင်းနော်ကိုနဲ့ကိုအတင်းဖွဲ့ကိုတဲ့ညီမျှစွာချင့်ချိန်ဆုံးဖြတ်ရမယ်နော်ကိုဟိုဘယ်လိုပြောမလဲအတ္တပရမြအောင်လောရမယ်ပေါ့နော်အတ္တပရမြအောင်လောရမယ်ဟိုသူတို့စိတ်ကြီးပဲလိုက်လုပ်ပြီးလို့မရဘူးကိုဖြစ်ချင်တာကြီးပဲလုပ်လို့မရနော်ကိုဖြစ်ချင်တာအရာကြီးပဲကိုကဒါဖြစ်ကိုဖြစ်ရမယ်ဒါလုပ်လို့ရမယ်အဲ့လိုလည်းမဟုတ်ဘူးအာသူတို့ဖြစ်ချင်တဲ့အရာနဲ့ကိုဖြစ်ချင်တဲ့အရာနဲ့ဈာထဲမှာညီမအောင်ချိန်ဆပြီးတော့မှကိုလိုချင်တာပြေဆွဲခေါ်ပြီးတင်ပေးရမှာဟောတာကြီးကိုဘယ်လိုပြောမလဲဟောပြက်တာငါရက်ပြက်တာတဲ့ခေါင်းဆောင်ဆိုပြီးတော့မှအဲ့လိုမျိုးလုပ်လို့လည်းမရဘူးနော်လုပ်မှလားမလုပ်ဘူးလားဒါပဲပြောဆိုမရဘူးသူတို့စိတ်မပါဘူးမဟုတ်လားစိတ်ပါလောင်ဘယ်လိုလုပ်အောင်တဖြည်းချော့အောင်ချော့ပြီးတော့မှအဲ့လိုမျိုးချင်းချင်းဆုံးဖြတ်ပြီးတော့မှလောက်ပါမယ်နော်အခြားသူကြီးကောင်းကွက်ရောဆိုးကွက်ပါလက်ခံနိုင်မှရှိတယ်နော်ကျွန်တော်လူတွေများလက်ဆက်ဆန္ဒဖြစ်တဲ့အတွက်ဟိုလူတိုင်းမှာကိုယ်စိတ်တိုင်းကြတော့ဖြစ်မှာမဟုတ်ဘူးကိုယ့်ရဲ့တာသမီးတော်မှာကိုယ်စိတ်တိုင်းကြဖြစ်တာမဟုတ်ဘူးလीဟုတ်လားတာသမီးဆိုတာတာသမီး6ယောက်ရှိတယ်ဆို6ယောက်လုံးကကိုယ်စိတ်တိုင်းကြကြီးပဲဖြစ်မှာမဟုတ်ဘူးလीအော်ကောင်းတာလည်းပါမယ်ဆိုးတာလည်းပါမယ်တာသမီးတွေတော်မှာကိုယ့်အကျင့်နဲ့ကိုင်းနေလို့ရှိရင်ကောင်းလို့ထင်မယ်ကိုယ့်အကျင့်နဲ့မကိုင်းရင်မကောင်းလို့ထင်ပါပဲဒါပေမဲ့အဲ့ဒီကိုယ်မကောင်းထင်တဲ့ဟာလည်းသူတို့ကောင်းလောကကြီးတော့ကောင်းရင်လည်းကောင်းနေတာပဲအဲ့တော့အော်ကောင်းကွက်ဆိုးကွက်တွေလူတိုင်းမှာရှိကြတယ်အဲကောင်းကွက်ကြီးပဲလိုချင်ပြီးဆိုးကွက်ကိုမလိုချင်လို့လည်းမရအောင်နော်အဲ့တော့ကောင်းကွက်ကောဆိုးကွက်ကောလက်ခံပေးရမယ်လက်ခံပေးရမယ်လူတိုင်းမှာ perfect မဖြစ်ဘူးဆိုတော့နားလည်ရမယ်နော်အဲ့တော့ဟိုကောင်းကွက်မပါဘူးဆိုးကွက်ကြီးပဲလိုက်ကြည့်ပြီးတော့မှပြောမယ်ဆိုရင်လည်းအဆင်မပြေဘူးအတင်းဖို့ရရေးရှိခံမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကဘာနဲ့တူလဲဆိုတော့အနုလက္ခဏာသမားကနှင်းစီပန်းမြင်ဆိုးဝဲမြင်တယ်ဆိုတော့အဆိုးဝဲမြင်တာလေသူကအဲ့တော့ဘယ်နည်းပဲဆက်ဆန်အဆိုးဝဲသူကကြည့်ပြီးကြည့်တာဟုတ်အဲ့ပန်းရဲ့အလှကိုသူမသိတော့ပန်းရဲ့အနံ့ကိုသူမသိတော့ကျွန်တော်တို့ကပါလဲဟုတ်လားနှင်းစီမှာစူးပါတယ်ဟုတ်တယ်ကောင်းကွက်ကကြည့်ပြီလားနှင်းစီပန်းလေးကလှတယ်သူ့နံ့လေးကမွေးတယ်အာကောင်းတဲ့ဟာလေးကိုကျွန်တော်တို့ယူလိုက်မယ်ဆိုးတဲ့ဟာလေးကိုသတိထားလိုက်မယ်နော်အဲ့တော့ကျွန်တော်တို့ကဒီလိုပဲကိုယ့်ရဲ့တင်ဖက်မှာရှိတဲ့လူကောင်းကွက်ဆိုးကွက်နှစ်ခုလုံးလက်ခံနိုင်လို့ရှိရမယ်နော်အလုံးလို့ရတယ်ပျော်ရွှင်မှုရှိတဲ့နေရာကိုဒါပန်းနဲ့ချမှတ်ထားခြင်းနော်ကျွန်တော်တို့အတင်းဖွဲ့တွေကိုကျွန်တော်တို့ကအလုံးလို့နေရာမှာပျော်ရွှင်မှုရှိတဲ့နေရာပန်းနဲ့ချမှတ်ထားရမယ်နော်စိတ်ညစ်စရာအာယုံတွေဆက်ရှုပ်ထွေးစရာအကြောင်းအရာတွေတော့မပြောအောင်ကိုယ့်ရဲ့ downline တွေကိုယ့်ရဲ့ downline တွေပျော်ရွှင်မဲ့အကြောင်းအရာတွေဒါတွေပဲကျွန်တော်တို့ကမလုပ်အောင်လဲဆိုတော့ share ပေးရမယ်ညှဝေပေးရမယ်စိတ်ခွန်အားဖြစ်စေမဲ့အကြောင်းအရာတွေပျော်ရွှင်စေမဲ့အကြောင်းအရာတွေပန်းတိုင်တွေဒါတွေပဲကျွန်တော်တို့လုပ်ပေးရမှာအဲ့တော့စိတ်ညစ်စရာစိတ်စင်းစရာအဲကုမ္ပဏီမှာလည်းပစ္စည်းတွေကလည်းလက်ကြောင်အတက်ပါပြီဆိုမှပစ္စည်းတွေကမရှိပြန်ဘူးကိုယ့်ရဲ့ downline မှာတော်ကြီးကိုယ့်ရဲ့ downline နဲ့စိတ်သက်သာ
เฮ้ขอรู้ดีละจังว่าเขาเนี่ยเฮ้จริงจ้ะกูมีอะไรพิเศษจะตัวเลยดูละสกันนั้นพิเศษไม่ใช่ด่าจริงจุดๆตรงนั้นเนี่ยสกันลงมากูอยากดองไลน์คงอัพเสร็จตัวละจุดละกูมีอะไรพิเศษไม่ใช่หรอเฮ้ขอรู้ดีละจู่ตาเลยจังว่าเตะบีลงมากูมีอะไรพิเศษไม่ใช่หรอจริงจ้ะขอรู้ดีละจ้ะหรอเฮ้กูมีอะไรพิเศษที่อันนั้นขอรู้อะไรจังว่าเตะบาร์เดสุมาสิ่งยังไรตาไอ้สกันนั้นคงอ่ะเบียร์คงอัพเสร็จพิเศษจะด่าจริงจุดๆกันเนาะพี่จะตัวอะไรแบบนั้นกูรู้อ่ะแต่แบบยังอัดแต่ลูกเดียวพี่รู้มาอะไรเงาเวทีพี่ดันเนี่ยพี่สิไม่ใช่ผู้สูบีเส้นยี่บีเงาเวทีดันเนี่ยเบียร์ฮาก้าไม่ใช่ยังจังเลยคงอัพเสร็จแล้วแต่จนเราว่าลูกกูเดียวรู้ไหมปั้นอะไรกูช้ามากตรงมันเดียวชวนยิ้มสีเนี่ยเอาละปั้นอะไรช้ามาตรงของสองนี่ว่าไอ้เหรอมาเลยบูดเนาะตามมาแต่กูอยากของสองกูอยากจังเลยเนี่ยเดียวชวนสวานเนี่ยลูกๆเนี่ยเอาไปเนาะแต่ไม่ใช่ชาตุกูเส้นวันสามหมู่เปลี่ยนเนี่ยเนาะกูเนี่ยแต่ไม่ว่าชีจะรู้ดีกูเส้นวันสามไปยามไหมเนาะเออตัวเส้นวันสามเลยเนี่ยกูยี่ไปยามไหมเออตัวบาลูอันนี้แหละเส้นวันสามไปยามไหมตามรู้ดีกว่าเนาะกูเอาเพื่อนเว้ยมีอาวุธอาเปจีกูอยากเพื่อนเดียวแต่ว่าจะขาดพี่เพื่อนอะไรไม่รู้มีที่นี่เราไปอาเปจีขาดพี่ว่าไหมอะไรโอ้โหเปลี่ยนชั่วโมงไม่ยาวุเปลี่ยนชั่วโมงไม่ยาวุสุดาขาดเลยสักตัวพี่ถ่ายไม่ยาวเนาะอารมณ์เป็นอารมณ์ไม่ยาวกูอยากเพื่อนเดียวอันนี้นะอันเนโซตะบะมาตะเฉิงเนาะตุ้ยส่งมีเนาะสกาฤปิ๊วมาอาเปสกาฤปิ๊วมาสึกกวนอาผิดหลองปิ๊วกูเยอะแพ่ดิกากูกูจี้นี่ล่ะกูบาลงนี่แหละจี้นี่ล่ะกูเสร็จตะจ่ายตุ้ยไล่จ่ามากูเสร็จตะจ่ายตุ้ยไล่ตะจ่ามาเออกูเยอะแพ่เสร็จตะจ่ายจริงเสร็จตะจ่ายจริงอ่ะบุญน่ะสั่นแล้วกูน่ะสั่นน่ะกูเสร็จตะนี่จ่าตัวนี่ไล่จ่าปะล่ะจี้ตุ้ยเสร็จตะไล่จ่าวะเออกูเลยเป็นกูจุ๊กเว้นสุดาคือดาวไลน์โหเสร็จตะจ่างแล้วล่ะအကိုရအဖွဲတွေအများအားစိတ်ခွန်အဖြစ်အောင်အားပေးနေမှသာလျင်ကိုယ့်ရဲ့တင်ဖွဲကစိတ်ခွန်အားတွေဖြစ်မယ်ရောင်းအားတွေတက်မှာနော်ဒါကြောင့်ကျွန်တော်တို့ကအဖွဲဝင်များကိုအများအားအားပေးဖို့လိုတယ်နော်ဟန်ဆောင်မှုမရှိတော့ဂူးဆိုင်မှုကိုပြသကြည့်ဟန်ဆောင်ပန်ဆောင်တော့မလုပ်နဲ့အဲ့တော့ကိုကဂူးဆိုင်တယ်ဆိုရင်လေကိုစိတ်ထဲမှာစိတ်ထဲမှာစိတ်ထဲမှာနှစ်နှစ်ကကနဲ့စိတ်ထည့်ပြီးတော့မှဂူးဆိုင်ပြဖို့လိုတယ်နော်အဲ့ဒါလေးအိတ်ဆက်ချက်လေးကိုကျွန်တော်တို့ကပြင်နိုင်မယ်ဆိုရင်ကျွန်တော်တို့နံပါတ်1အဆင့်ဖြစ်တဲ့ဆက်ဆံရေးကောင်းမွန်တဲ့ခေါင်းဆောင်ပြောင်းဖြစ်လာ။ရမလား။ရမလား။ဒီဆက်ချက်ကိုရမလား။ဟုတ်ပြီနော်။အဲ့တော့ကျွန်တော်တို့ဆက်ဆံရေးကောင်းမွန်တဲ့ခေါင်းဆောင်ဖြစ်လာပြီဆိုရင်နံပါတ်1ပြီနံပါတ်3ဆိုတဲ့ရလက်ဖော်ဆောင်ခေါင်းဆောင်ပြောင်းဆက်ပြီးစ조사။နံပါတ်1ရာထူးတက်မှတ်ချက်ခေါင်းဆောင်ဖြစ်ရာထူးတက်မှတ်ချက်ခေါင်းဆောင်ပြောင်း조사။조사ပြီးတော့ဆက်ဆံရေးကောင်းမွန်တဲ့ခေါင်းဆောင်ပြောင်း조사။ဆက်ဆံရေးကောင်းမွန်တဲ့ခေါင်းဆောင်ဖြစ်လာပြီဆိုရင်ဆက်ဆံရေးကောင်းမွန်တဲ့ခေါင်းဆောင်တယောက်ထဲနဲ့ဖြစ်လို့အဲ့မှာပဲနေလို့မရအောင်ကျွန်တော်တွေ့ဘူးတဲ့ဆက်ဆံရေးကောင်းမွန်တဲ့ခေါင်းဆောင်နေ။ဆက်ဆံရေးအရန်ကောင်းတာလူရဲ့သူ့ချစ်နေရောရလည်းမပေါ်နိုင်ရလည်းမလုတ်ပေးနိုင်ကျတော့သူ့တင်ဖွဲ့ပြိုကွဲသွားရောအဲ့တော့မိတ်ဆွေစဉ်းစားကြည့်လေမိတ်ဆွေနားမှာနေပြီးရလည်းဘာမှမဖြစ်မလာဘဲနဲ့မိတ်ဆွေနားမှာတသက်လုံးနေမှာထင်လားမိတ်ဆွေချစ်တဲ့မိတ်ဆွေရဲ့ချစ်တဲ့မိတ်ဆွေမိမမိတ်ဆွေရဲ့ခင်မွန်းတော်မမိတ်ဆွေဟုတ်လားတောင်းငအောင်မရှာကျွေးနိုင်ဘူးနားမှာနေမှာထင်လားသွားမှာပဲဒီလိုပဲမိတ်ဆွေကခေါင်းဆောင်တယောက်ဖြစ်လာပြီးတော့မှဆက်ဆံရေးတော့ကောင်းမှုမှာလည်းအကုန်လုံးဟဲ့ဘာရလဲမှလည်းမရောတလလာလဲ brown နှစ်လလာလဲ brown တစ်နှစ်နေလဲ brown နှစ်နှစ်နေလဲ brown သုံးနှစ်နေလဲ brown သူကိုယ်တိုင် brown ဆောက်မတက်ငါတို့ကဒုက္ခပါပြီသွားပြီအကုန်လုံးလစ်ကုန်အရှားကုန်ပြီကြောင်းဘာဖြစ်လို့လဲရလဲမှမပေါ်ဆောင်နိုင်တာရလဲမှမပြနိုင်တာလေပဲရှိဟိုလေချစ်လိုက်တာပြပြချစ်လိုက်တာအဲ့တော့ချစ်တယ်ချစ်ပြီသမီးရောမရနိုင်ဘူးဘာကျမယူစားလဲမဟုတ်ဘူးဆိုလစ်မှာမရဘူးเนาะဆက်ဆံရေးပဲကောင်းနေလို့မရဘူးရလက်ပေါ်ဆောင်နေရမယ်ရလက်ပြနိုင်ရမယ်ဒီလောက်တော့ငါဒီပတ်နိုင်တတ်မှာအဲ့ပတ်နိုင်မှာရအောင်ကြိုးစားမယ်အဲ့ပတ်နိုင်ကိုကလုတ်ပြလိုက်ဟာငါတို့ခေါင်းဆောင်တော်တယ်စဉ်းစားရလက်ပေါ်ဆောင်နိုင်တယ်အကိုနောက်ဆက်လိုက်ကိုပြောတာဆက်လုပ်တယ်ကိုကတော့ပြောတာကတော့ဟာခေါင်းမကောင်းရလက်လည်းမရှိဘူးဂျာတော့စိတ်တောင်းလိုက်တဲ့စဉ်းကြီးလစ်ပါမရဘူးเนาะအဲ့တော့နံပါတ်1အဆင့်နဲ့လည်းရလို့မရအောင်နံပါတ်1အဆင့်မှာတော့ကြည့်ရှည်လက်အောင်မြင်မှာမဟုတ်ခဏပဲချစ်လက်ခဏပဲနေမှာအဲ့တော့နံပါတ်3ဆင်းပြလက်ရလက်ပေါ်ဆောင်နဲ့ခေါင်းဆောင်ဖြစ်အောင်ဆက်ကြိုးစားအောင်နော်အဲ့တော့ရလက်ပေါ်ဆောင်နဲ့ခေါင်းဆောင်ဖြစ်ဖို့အတွက်အဆင့်3ကိုလည်းဆက်ပြီးတော့ပါအချက်10ချက်နဲ့လေ့ကျင့်ယူလို့ရတယ်နော်နံပါတ်1ရတုတမတ်ချက်ခေါင်းဆောင်နံပါတ်2ဆက်ဆံရေးခေါင်းမွန်တဲ့ခေါင်းဆောင်ဖြစ်လာပြီဆိုရင်ရလက်ပေါ်ဆောင်နဲ့ခေါင်းဆောင်ဆက်ပြီးတော့ကြိုးစားဖို့လိုတယ်ရလက်ပေါ်ဆောင်နဲ့ခေါင်းဆောင်ဖြစ်ဖို့အတွက်ဘာတွေလိုအပ်လဲဆက်ချက်အချက်10ချက်မိမိကိုယ်ကိုအတူယူစရာဖြစ်အောင်လက်တွေ့ပြုလုပ်ချင်နော်ကိုယ်ကိုယ်တိုင်ကအတူယူစရာလေးစားစရာစံပြုလောက်စရာအိုတင်ယူပါဟာခေါင်းဆောင်ကြီးတင်နာကြီးမိတင်နေမှာငါတွေ့နေရတယ်။ဟာဒေါင်းလိုက်အားတက်ပြီးတော့မှအတူယူမယ်ငါသူ့လိုမျိုး။အဲစတဲ့ဖြစ်ပေါ့။မိတ်ဆိုလို့ကြည့်ကြည့်လိုက်ကျွန်တော်ဒီမှာခေါင်းဆောင်နေကျွန်တော်ကိုယ်တိုင်ကစပြီးတော့မှဟလာဒိုင်းမွန်နေ
လူတိုင်းမုန်းနေဘလက်တိုင်းမုန်းနေမီတင်တိုင်းမှာကြည့်ကြည့်လိုက်မယ်ဆိုလို့ဆိုတော့တွေ့မှာပါဖိတ်ဆိုးမှာအရင်ဆုံးအားကျွတ်မှလည်းတင်ယူနေကြတာအတူယူစရာပြောင်းလို့တာလေပဲလုပ်မနေဒါလည်းကျွန်တော်သိပြီးသားပဲလေအမသိပြီးသားလို့ဘာမှမပြောဘူးလေးစားတင်ယူနေဘာဖြစ်လို့လဲဆံပြုတ်ဆံနမူနာပြုတ်ထိုက်အောင်လေအိမ်မှာအိမ်နေရတာပေါ့နေဘူးဆံနမူနာပြုတ်ထိုက်အောင်နေတာဝိုင်းပွဲတွေကြည့်လိုက်ခေါင်းဆောင်တွေထိတ်ဆုပ်ပါအားကျွတ်မှတက်ဟာလာခုံဆိုးခုံဆံနမူနာပြုတ်ထိုက်အောင်လက်တွေ့လုပ်ပြတာခေါင်းဆောင်ဆိုတာဘယ်တော့မှနင်ဒါလုံးထဲလို့မပြောပြောစရာမလိုရှေ့ရနေလို့ပြတာရှေ့ရနေလို့ပြတော့မှနောက်ကလူကလိုက်လို့တာအဲ့ဒါခေါင်းဆောင်အလုတ်ရှင်ကပါလေဟဲ့နင်ဒါလုံးဆိုပြီးအမိတ်ပေးတာခေါင်းဆောင်အမိတ်မပေးဘူးဦးဝရိုင်လက်တွေ့အတူယူစာပြောင်းလို့ပြတယ်ဒီကဒီပစ္စည်းကိုဒီနေရာဒီကိုရွှေ့မယ်ခေါင်းဆောင်ကအရင်ထပြီးတော့မှရွှေ့ပြတယ်နောက်ကလူလိုက်ရွှေ့အဲ့ဒါခေါင်းဆောင်ခေါင်းဆောင်ရဲ့စိတ်သက်ဒါကြောင့်ကျွန်တော်တို့ကတစ်ခုခုကိုဟုတ်လားလုတ်စစ်ချင်တယ်ကိုယ့်ရဲ့ downline လုတ်စစ်ချင်လားကိုယ်ကရရင်လက်တွေ့လို့ပြကျွန်တော်တို့တွေဘာဖြစ်လို့မီတင်မှာရှေ့ဆုံးမှာအားကျုံမှတ်တဲ့ဟာလာကြိုးကြိုးစားစားနဲ့လေးလာတင်ယူတာလို့တင်ယူမှုတွေလုပ်နေတာလဲကိုလတ်တို့ကတပြောင်အောင်တင်နိုင်မေးပြီးနေပြီဘာဖြစ်လို့တင်နေလို့ထင်လဲအတူယူစရာဖြစ်အောင်လက်တွေလုတ်ပြနေတာမိတ်ဆွေတို့မိတ်ဆွေတို့ဒါလုတ်ရတယ်လို့မိတ်ဆွေတို့ပါစံနဲ့မပြောဘူးလက်တွေလုတ်ပြတာဒါကြောင့်မိတ်ဆွေတို့ကိုယ်တိုင်ကလည်းဒေါင်းလိုင်းတွေကိုနင်တို့တင်တတ်ရမယ်နော်နင်တို့အောင်မြင်တင်တတ်ရမယ်နော်မီတင်မှာကြည့်တယ်သူတခါမတွေ့ဘူးမရဘူးနော်အဲ့ဒါခေါင်းဆောင်မဟုတ်ဘူးအဲ့ဒါအချောင်ကိုတာအဲ့သူများလုတ်အားကိုအခန့်သာစားချင်တာအဲ့လူတွေလုတ်ခေါ်အဲ့ခေါင်းဆောင်မဟုတ်ခေါင်းဆောင်ဆိုတာဘာလို့လဲအတူယူစရာဖြစ်အောင်လက်တွေ့လုတ်ပြလက်တွေ့တင်ယူတယ်သူတို့တွေဒီနတ်တက်ကိုတက်ရမယ်ဆိုတာကိုယ်ကလည်းလုတ်ပြတာဒါမျိုးကိုအတူယူစရာဖြစ်အောင်လက်တွေ့လုတ်ပြချင်းပေါ့နော်အဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းလက်တွေ့လုတ်ပြကိုယ်ဘာခုခုဖြစ်စေချင်လဲကိုယ့်ရဲ့ downline ဘယ်လိုဖြစ်စေချင်တာလဲဘယ်လိုပုံစံမျိုးဖြစ်စေချင်တာလဲဘယ်လိုအမူအရာမျိုးဖြစ်စေချင်တာဘယ်လိုလုတ်ရမျိုးဖြစ်စေချင်တာဘယ်လိုမျိုးပြောစေချင်တာအဲ့ဒီလိုမျိုးဖြစ်စေချင်တဲ့အတိုင်းမိတ်ဆွေအရင်လုပ်ပြမိတ်ဆွေရဲ့ downline တွေမှာ plan ရှင်းတဲ့သူတွေအများကြီးလိုချင်လားမိတ်ဆွေက plan ရှင်းပြမိတ်ဆွေရဲ့ downline တွေ product ကိုကျွမ်းကျင်စေချင်လားမိတ်ဆွေက product ကိုကျွမ်းကျင်ရှင်းပြဒါဆိုသူတို့ကျွမ်းကျင်လာလိမ့်အတူစားပြန်ဟုတ်ပြီနော်နံပါတ်1အလုပ်လုပ်ချင်းမှခေါင်းဆောင်ပန်နေချင်းဖြစ်လို့ကြောင်းလဲချင်းဟုတ်လားကိုယ်တိုင်လုပ်နေတာထက်ကိုခုနပြောကိုယ့်ရဲ့နောက်မှာခုနပြောတယ်ကိုယ့်လိုမျိုးလုပ်နိုင်မဲ့ခေါင်းဆောင်တွေကိုဖန်တီးနိုင်ဖို့အတွက်ကိုကျွန်တော်တို့ကကြောင်းလဲယူပါသာမပဲကျွန်တော်ပြောတယ်ခုနကပြောထိုင်မာတဲ့အောင်မြင်မှုရမှာကျွန်တော်တယောက်တည်းလုံနေရုံနဲ့မတူဘူးအဲ့တော့အလုံးလုံချင်းကနေပြီးတော့ကကိုကအလုံးကြီးပဲတတလုံးလုံချင်တော့လုံဖို့ပဲ financial freedom လို့ချင်တော့လုံဖို့ဒါပေမဲ့အလုံးလုံချင်းကနေခေါင်းဆောင်ဖန်တီးချင်းကိုပြောင်းလဲနိုင်မှာခုနကပြောတယ် passive income ဆိုတာဖြစ်လာလို့မဟုတ်မိတ်ဆွေကကိုပဲလုံနေတာနိုင်ငံခီးစဉ်နဲ့တွားလဲကြောင်ဝင်ပြောတဲ့ကြမ်းမရှိတော့ခီးစဉ်နဲ့တွားခီးစဉ်တော့တစ်ခါတော့ပါသွားပါရဲ့ရောင်းအောင်ကောင်းလို့ကြည့်စင်သွားတော့မှသုံးလက်ကုံအောင်ပြန်လာတော့ဝင်ပြတကြမ်းမှမရှိဘူးအဲ့လိုမျိုးအဲ့လိုဖြစ်နေမှာအဲ့တော့ကိုက passive income ခုနကပြောကြည့်စင်သွားတဲ့အချိန်မှာလည်းဟုတ်လားဒီမှာရှိတဲ့ခေါင်းဆောင်တွေကအလုပ်ဆက်လုပ်နိုင်နေတဲ့အတွက်ဘာဖြစ်လာလဲကိုဝင်ငွေရလည်းရမှာပေါ့ဒါမျိုးဖြစ်ရမှာဟုတ်ပြီနော်နံပါတ်1အလုပ်လုပ်ချိန်မှာခေါင်းဆောင်ဖန်တီးခြင်းဖြစ်လို့ကြောင်းလဲခြင်းနော်နံပါတ်3တူးချင်းစီအောင်မြင်စီတော့အကြောင်းရင်းကိုနားလည်လေ့လာခြင်းကျွန်တော်တို့ကဘာလုပ်ရမလဲကျွန်တော်တို့ကဥပ္ပကပြူထားလို့မရဘူးကိုရတဲ့ဟောလာစင်လာစင်ငါရဲ့ PP မှာဘလောက်တက်လဲဘယ်မှာဘလောက်တက်လဲညာမှာဘလောက်တက်လဲအဲ့ဒါပဲထိုင်ကြည့်လို့မရအောင်အဲ့ဒါခေါင်းဆောင်မဟုတ်ဘူးခေါင်းဆောင်ဆိုတာကိုရဲ့ network ထဲမှာတူးချင်းကဘလို့အရေးချင်းနေရှိတယ်သူတို့ကဘလို့တော်တာလဲဘယ်နေရာကိုဘယ်နေရာမှာသူတို့ကပူအားတာလဲသူတို့ product ဘိုင်းပူအားတာလဲသူတို့က plan ဘိုင်းမှာပူအားတာလဲဒါမျိုးတွေကိုသူတို့က meeting တွေမှာသူတို့တွေ့နေသူမှန်ကန်စွာချပေးနိုင်မှာသူတို့ကြောင်းရဲ့နားမလဲဘူးသူတို့လည်းဘာမှသူတို့ဘာကြောင်းချင်မှလည်းကိုမသိဘူးစင်ဘလို့သွားပြီးတော့မှကိုကနေရာပေးမှလဲဘလို့သွားပြီးတော့မှခေါင်းဆောင်တင်ပြမှာကိုကိုယ်တိုင်ကသူတို့ကိုအောင်မြင်စေတဲ့အကြောင်းအရာတွေနားလည်အောင်လေ့လာ။ဟာဒီလိုကတော့ဟုတ်လား system နဲ့သွားမယ်။အဒီလိုကတော့မဟုတ်ဘူးဒီကောင်ဆက်ပြွေတိတက်သွားတာ။အဲသူကဆက်ပြွေတလိုက်ကိုဘလို့အောင်မြင်လို့ပြရမလဲ။အသူကတော့ product အရင်ကောင်းတာ။ဟာလား product သူကျမကြီးဘိုင်းနဲ့အတားတယ်ကျမကြီးဘိုင်းမှာဘလို့အောင်မြင်လို့ပြရမလဲ။ဒါမျိုးတွေကိုကျွန်တော်တို့ကနားလည်အောင်လေ့လာမယ်နော်။နံပါတ်၄ဆက်ဆံရေးနဲ့အမြော်အမြင်ကိုဖွံ့ဖြိုးမှုရရှိစေရန်အမြဲလေ့လာမှုပြုခြင်းနော်။ဒါကျွန်တော်လူမှုဆက်ဆံရေးနဲ့ပတ်သက်ပြီးတော့မှဖွံ့ဖြိုးတိုးတက်လာအောင်ကျွန်တော်ဒီလိုသင်တန်းတွေတက်မယ်ဟုတ်လားအမြဲတမ်းလေ့လာမယ်အမြဲတမ်းဆက်ဆံရေးကောင်းမွန်အောင်ဖွံ့ဖြိုးအောင်အမြဲတမ်းလေ့လာတည်မှုတွေလုပ်မယ်ဟုတ်ပြီနော်အဖွဲ့အစည်းကိုကြီးမားအောင်တည်ဆောက်ရင်နော်ကိုယ့်ရဲ့အဖွဲ့အစည်းကိုတစ်ဖြည်းတစ်ဖြည်းကြီးမားလာအောင်ကြီးမားလာအောင်အဲ့တော့အဖွဲ့အစည်းကြီးမားအောင်တည်ဆောက်ဖို့အတွက်တယောက်နဲ့နဲ့မရဘူးမင်းတယောက်နဲ့နဲ့မရဘူးမိစ္ဆာမတို့ကခေါင်းဆောင်အများကြီးဖန်တီးနိုင်မှလာလေအဖွဲ့အစည်းကြီးမားချက်တဲ့ကြီးမားအောင်တည်ဆောက်နိုင်တယ်နော်ဒါကြောင့်ခေါင်းဆောင်ကိုဖန်တီးပေးခိုင်းတာခေါင်းဆောင်မွေးထုတ်ဖို့အတွက်ကိုတိုက်တွန်းနေတယ်ခေါင်းဆောင်ရေအများကြီးရှိလာမှဒါမိတ်ဆွေအဖွဲ့ကကြီးမားလာမှာခေါင်းဆောင်တယောက်ရှိတဲ့အတင်းဖွဲ့နဲ့ခေါင်းဆောင်ဆယ်ယောက်ရှိတဲ့အတင်းဖွဲ့ဘယ်အဖွဲ့ကြီးမှာမိတ်ဆွေတင်လဲ
ကောင်းဆောင်၁၀ရောက်ရှိတဲ့အဖွဲ့ကပိုကြီးမှာပဲ၁၀ရောက်ရှိတဲ့အဖွဲ့နဲ့အယောက်တရာရှိတဲ့အဖွဲ့ဘယ်အဖွဲ့ကြီးမှာလဲအယောက်တရာဖွဲ့တဲ့ရှိတဲ့အဖွဲ့ကပိုကြီးမှာမှာပဲဒါဒါတဘာဝပဲအဲ့တော့မစ်စွေအဖွဲ့ကိုကြီးမအောင်တိစောက်ပို့တယ်မစ်စွေကောင်းဆောင်လည်းအများကြီးဝေးထုတ်ပြရဟုတ်ပြီနော်ကြေတနာကိုဖြစ်ပေါ်သောအကြောင်းရင်းမှဖြည့်ရှင်းနိုင်ခြင်းနော်ပြဿနာတွေရှိမှာပဲလူအများကြီးဖြစ်လာလို့ရှိရင်ပြဿနာရှိမယ်အဲ့ဒီအကြောင်းရင်းကိုရှာပြီးဖြည့်ရှင်းပေးနိုင်ရမယ်ကောင်းဆောင်ဆိုတာနော်အဖွဲ့အစည်းကိုမှန်ကန်မှုနဲ့မျှော်လင့်ချက်မျှတအောင်တည်ထောင်ပေးခြင်းအဖွဲ့ရဲ့အဖွဲ့အစည်းကိုဟုတ်လားမှန်မှန်ကန်ကန်လုပ်တတ်ဖို့ဟုတ်လားပန်းနိုင်နေရှိဖို့ဒါတွေကိုမျှတအောင်တည်ထောင်ပေးရမယ်လမ်းပြပေးရမယ်နော်နံပါတ်၈ပလေတိုအခြေခံသဘောတရားကိုအသုံးပြုခြင်းနဲ့၈၈၀၂၀၈၀၂၀ 80-20 rule ကိုလက်ကျင့်ရမယ်အဲ့တော့ကိုယ့်ရဲ့အသင်းအဖွဲ့တွေကိုကိုယ်ကနေပြီးတော့မှဟို80ရာခိုင်နှုန်းတည်ယူပြီးတော့မှ20ရာခိုင်နှုန်းလုပ်တဲ့အချက်ကိုလေ့လာပေးရလုပ်တဲ့အချက်ကိုလက်ကျင့်ပေးရအဲ့တော့ကျွန်တော်တော်တော်များများကဗာလဲဆိုအလုပ်လို့တော့ကျွန်တော်လူတော်များပြေပူတယ်အရန်တော်တဲ့လူတွေစပြီးတော့မှဒီဆက်ဆက်မှုစပြီးရောက်လာတယ်အလုပ်တွေလှုပ်တာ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 ရောင်းရရောတက်တာပေါ့ရာလူရောတက်တာပေါ့ဒါပေမဲ့ခုနပြောသလိုမျိုးသူကိုယ်တိုင်ကလိလတင်မှုမရှိသူတက်နေဖွဲလူတွေလိလမတင်မှုမရှိတော့ခဏတာပြောင်းအောင်ပျောက်ွယ်သွားတယ်အဲ့အဲ့ဒီအဖွဲကခဏလေးပဲပျောက်သွားတယ်ဒါကြောင့်သူတို့ဘာမှမသိဘူးသူတို့ဘာမှနားမလဲတဲ့အတွက်ကြောင့်ဒါကြောင့်ကျွန်တော်တို့ကဗာလဲဆိုကိုယ့်ရဲ့တင်ဖွဲရောက်လာတဲ့သူမှန်တယ်များကိုကျွန်တော်တို့တည်ယူမှုကို80ရာခိုင်နှုန်းလို့ဒါဆိုရင်20ရာခိုင်နှုန်းပဲလှုပ်လို့အောင်ပါလေဟောဒီကဘာမြေဟောဒီကဘာကြီးอ่ะဟောဒီကဘာကြီးอ่ะဘယ်တော့မှတဲ့ညီမျှမှုဆိုတာမရှိဘူးတဲ့80 20ရူတိုင်းပါတယ်တဲ့เนาะဘယ်နေရာမှာမဆိုးတဲ့အောင်မြင်တဲ့သူကလူတရာမှာ20ရာခိုင်နှုန်းပဲရှိတယ်80ရာခိုင်နှုန်းကမအောင်မြင်ရဘူးတဲ့เนาะ20ရာခိုင်နှုန်းတော့သူကတဲ့ချမ်းသာပြီ80ရာခိုင်နှုန်းတော့သူကဆင်းရဲကြတယ်80ရာခိုင်နှုန်းသောသူကအလုပ်လုပ်တဲ့ဝင်ငွေကဝင်ငွေကို20ရာခိုင်နှုန်းသောသူကရကြတယ်။ဘာဖြစ်လဲသိလား။20ရာခိုင်နှုန်းသောသူကတဲ့ခန္ဓာကိုယ်ရဲ့အထက်20ရာခိုင်နှုန်းနဲ့အလုပ်လုပ်တယ်တဲ့။ဟုတ်လား80ရာခိုင်နှုန်းသူကခန္ဓာကိုယ်ရဲ့အောက်ပိုင်း80ရာခိုင်နှုန်းခန္ဓာကိုယ်ကိုခွန်အားစိုက်ပြီးလုပ်လုပ်ကြတယ်။ဒါကြောင့်80ရာခိုင်နှုန်းကဆင်းရဲပြီး20ရာခိုင်နှုန်းကချမ်းသာကြတယ်။ပလေတိုကပြောတာ။အဲ့တော့ဘယ်တော့မှညီညာအောင်လည်းမကြိုးစားပါနဲ့ဘယ်တော့မှလည်းညီညာမှာမဟုတ်ဘူးတဲ့။ကဘာကြီးကိုကတဲ့23နှစ်ပိုင်းတစ်ပိုင်းတည်ပြီး80 20ရူးနဲ့လဲပတ်နေတာတဲ့။ရှင်းနေလား။အမေဆို20ရာခိုင်နှုန်းကပါကျင်လား80ရာခိုင်နှုန်းကပါကျင်လား20ရာခိုင်နှုန်းကပါကျင်တယ်ဆိုရင်မေဆိုလေးလာတင်ယူမှုကို80ရာခိုင်နှုန်းလို့ရမယ်အဲ့တော့လူတော်များက80ရာခိုင်နှုန်းစူးစမ်းပြီး20ရာခိုင်နှုန်းတော့မလေ့လာချင်ကြအောင်သိကြတယ်သူတို့မအောင်မြင်ဘူးကြာရှုံတဲ့80ရာခိုင်နှုန်းမှပဲပါမှာဒါကြောင့်မေဆိုတို့အောင်မြင်ခြင်းနဲ့ဆို80ရာခိုင်နှုန်းလေ့လာတင်ယူမှုလုပ်လို့ရှိရင်မေဆိုတို့20ရာခိုင်နှုန်းအားထုတ်လိုက်ရုံနဲ့100ရာခိုင်နှုန်းမေဆိုတို့ရပြီကျွန်တော်ပြောတာကြုံရေအဲ့ဒါကျွန်တော်ပြောတာကိုလုံးဝလေးလေးနဲ့ယုံကြည်တာအဲ့တော့တင်ယူမှုဆိုတာကိုမိတ်ဆွေတို့ဘယ်တော့မှလက်လွတ်လို့မရဘူးမိတ်ဆွေတို့ဘယ်တော့မှတက်သွားရဲဆိုတာလည်းမရှိဘူးမိတ်ဆွေတို့ဘယ်တော့မှကျွမ်းကျင်သွားရဲဆိုတာလည်းမရှိဘူးတင်ယူနေရမှာပဲအများတန်း80ရာခိုင်နှုန်းတင်ယူ20ခန်းလို့80ရာတင်ယူ20ခန်းလို့သိကြတယ်မိတ်ဆွေတွေ20ခန်းလုံးအောင်မြင်မှုရမှာပဲမိတ်ဆွေတွေက20ရာခိုင်နှုန်းပဲသူမီ80ရာခိုင်နှုန်းတက်လို့သိကြတယ်မိတ်ဆွေရဲ့အဲ့ခုနကကြာရှုံတဲ့80ရာခိုင်နှုန်းမိတ်ဆွေပါမှာပဲဒါပလေတိုရဲ့အခြေခံသဘောတရားလောကရဲ့ဒီတိုင်းပဲသွားနေတာတဲ့ဘယ်တော့မှလည်းမပြောင်းလဲဘူးတဲ့ဘယ်တော့မှလည်းညီမြအောင်မလုပ်ပါနဲ့တဲ့ညီမြအောင်လုပ်နိုင်တဲ့လူတွေလောကကြီးမှာမရှိဘူးတဲ့ကဘာကြီးက23နှစ်ပိုင်းတစ်ပိုင်းဒီဂရီစောင်းနေတာတဲ့80 20ရူတိုင်းသွားနေတာတဲ့အဲ့တော့မစ်ဆိုတော့တင်ယူမှုကိုပော့တတိမတွေးပါနဲ့တင်ယူမှုဆိုတာကမစ်ဆီတို့20ရာခိုင်နှုန်းလို့ယုံနေအောင်မြင်အောင်လုပ်ပေးနိုင်တယ်ဒါကြောင့်မစ်ဆီက20ရာခိုင်နှုန်းပဲတင်ယူပြီး80ရာခိုင်နှုန်းအလုပ်ပြင်ပြင်မှတ်လုပ်ပါလားဒါမှမဟုတ်80ရာခိုင်နှုန်းတင်ပြီး20ရာခိုင်နှုန်းနဲ့အောင်မြင်အောင်လုပ်မှာလားမိတ်ဆွေရွေးချယ်မှုကမိတ်ဆွေပေါ့ဟာเนาะဒါကြောင့်ကျွန်တော်တို့ကခေါင်းဆောင်မှုအဆင့်ကိုတိုးတက်ခြင်းနဲ့နံပါတ်3အဆင့်ကိုတိုးတက်ခြင်းနဲ့ဆို80 20 rule ကိုကြည်ကြည်ညံ့ညက်လုပ်ပါရမယ်เนาะအဲ့တော့နံပါတ်ကိုပြောင်းလဲမှုကိုစတင်ဖန်တီးတော်သူဖြစ်ခြင်းနဲ့เนาะကိုကပြောင်းလဲမှုတစ်ခုကိုစတင်ဖန်တီးနိုင်တဲ့သူဖြစ်ရမယ်ဥပမာဆိုပါဆို brown ဆရာသူကိုမြန်မာနိုင်ငံမှာဘယ်သူမှဘယ်သူမှမလုပ်နိုင်သေးဘူး brown ဖြစ်အောင်စပြီးပြောင်းလဲပြလိုက်တယ်ကျွန်တော်တွေလည်းပြောင်းလဲနိုင်သွားတယ်အမြဲတမ်းဘဒူးမဒိုင်မွန်မဖြစ်တယ်ဒိုင်မွန်ဖြစ်အောင်စူးစမ်းပြလိုက်တယ်ဟာမြန်မာပြည်မှာဒိုင်မွန်ဖြစ်လို့ရတာပဲအစားမထင်သာဘူးဘဒူးမဖြစ်မယ်လို့နောက်ဆိုဘလော့ခ်ဖြစ်သွား Imperial Diamond အရှိတောင်အရှာမာတောင်ကနံပါတ်1ပထမဆုံးရအောင်လုပ်ပြမယ်ခေါင်းဆောင်ဆိုတာအရင်လုပ်ပြရတယ်ထိုင်ပြီးပြောနေလို့မရဘူးဒါမျိုးလုပ်လို့ရတယ်လုပ်လို့ရကိုရတာမယ်ဆိုပြီးတော့မှလုပ်ပြမှာဟာနောက်ကဒေါင်းလိုင်းနေရလဲလုပ်ချင်တာဟုတ်ပြီနော်ပြောင်းလဲမှုကိုစတင်ဖန်တီးသူဖြစ်ချင်တယ်နော်နံပါတ်30ခေါင်းဆောင်မှုအဆင့်2ကိုလည်းမျှတတာထင်တယ်။နံပါတ်3အဆင့်ကိုလည်းလုပ်သွား။နံပါတ်3အဆင့်မှာဖြစ်ခေါင်းဆောင်တွေစပြီးတော့စပြီးမွေးထုတ်နေပြီနော်။ခေါင်းဆောင်အဆင့်စပြီးမွေးထုတ်နေပြီ။နံပါတ်2အဆင့်ဖြစ်တဲ့ဆက်ဆံရေးပိုင်းကိုလည်းကောင်းမွန်အောင်ဆက်ပြီးထိတ်သိမ်းနေရမယ်။ဆက်ဆံရေးမကောင်းလို့မရဘူး။ဆက်ဆံကောင်းမွန်ထိတ်သိမ်းနိုင်မှမှတ်ထားပါနော်။အရေးကြီးဆုံးတော့ဆက်ဆံရေးမကောင်းတာနဲ့တွားမှာပဲ။ဘာကြောက်လဲဒီမှာက
ကျွန်တော်လာကပြီးပြီးအလုပ်ခန့်ထားကြတာမဟုတ်ဘူးအလုံးအောင်မြင်တိုးတက်ခြင်းလို့ဘဝအောင်မြင်တိုးတက်ခြင်းလို့ကိုယ်ပ္ပံပူရင်းမိတာလောက်ကြာအဲ့တော့ကိုယ်ကဆက်ဆံရင်မကောင်းမှင်သွားမှာပဲသူဆွဲထားလို့မရဘူးဘာဖြစ်လို့လုပ်နေမှာအကူကဆက်ဆံရင်ကောင်းမှုမလို့လဲကျွန်မကတော့မပြင်နိုင်ဘူးကျွန်မအကျင့်ပါနေပြင်နိုင်မပြင်နိုင်ဘူးတော့ဒီအောင်မြင်မှုမယူနဲ့သွားပြီးမရဘူးဒါမလားနော်အဲ့တော့နံပါတ်30ဆက်ဆံခေါင်းဆောင်မှုအဆင့်2ကိုလည်းမျှတစွာထိန်းသိမ်းနိုင်ရမယ်နော်အဆင့်3ရမလားအဆင့်30ကျရမလားရမယ်နော် good နော် good ကျွန်တော်တို့ပြုပြင်ပြောင်းလဲယူရတာနော်လူတိုင်းပြုပြင်ပြောင်းလဲယူလို့ရတယ်ဒါတွေပြောနေတယ်ဆိုတာအပြစ်တင်တာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်လည်းဒီအမားတွေကိုကျွန်တော်တို့ကြုံခဲ့ဘူးတာပဲဒါပေမဲ့ကျွန်တော်တို့ကပြင်တယ်ဒီလိုတင်ပေးမဆရာရှိမှဒါကျွန်တော်တို့ကသိမှပြင်လို့ရမှာလေနောက်မှဆိုကျွန်တော်တို့ကကိုယ်လို့တာပဲမှန်တယ်လို့ထင်ပြီးတော့မှလုပ်နေအော်လမ်းတွေကလွယ်နောက်ဆုံးတော့အတင်းဘောတစ်ခုလုံးပြိုလဲသွားတာအဲ့လိုဖြစ်မခံနဲ့ကျွန်တော်တို့ကိုယ်တိုင်စပြီးပြင်တော့ကျွန်တော်တင်ဖို့ရှိရတယ်ဒါတွေပြင်သွားမယ်ဆိုရင်ပေးကြတယ်ကျွန်တော်တင်ဖို့အမှန်မှန်ကန်တဲ့ကြီးထွားပြီးတော့မှအမြင့်ဆုံးအောင်မြင်မှုရမှာပဲဟုတ်ပြီနော်အဲ့တော့နံပါတ်3ပြီးနံပါတ်4အဆင့်ကိုကြော်ဖြတ်မယ်ရမယ်နော်နံပါတ်4အဆင့်ဒါခုနနံပါတ်4အဆင့်ကိုကြော်ဖြတ်မယ်ဆဲချက်နဲ့နော်ဘယ်လိုကြော်ဖြတ်မလဲနံပါတ်4အဆင့်ကကြတော့ဗာလဲဆိုခေါင်းဆောင်ဝေးထုတ်နိုင်တဲ့ခေါင်းဆောင်ဟုတ်ပြီနော်ဒါဥတ္တမချက်ကောင်းဆောင်ဆက်ဆံရေးကောင်းမှုနဲ့ကောင်းဆောင်ရလက်ဖို့ဆောင်နိုင်တဲ့ကောင်းဆောင်နံပါတ်၄ကောင်းဆောင်ဝေးထုတ်နိုင်တဲ့ကောင်းဆောင်ဒီအဆင့်ထိရောက်လာပြီဆိုရင်တော့မစ်ဆွေရသေးကြတယ်မစ်ဆွေအဆင့်ကအနည်းဆုံးဒိုင်မွန်လောက်ထိရောက်နေပြီနော်ဒိုင်မွန်လောက်ထိရောက်နေပြီဒါမျိုးလောက်ရောက်မှဒါလေးကောင်းဆောင်ထပ်ပြီးဝေးထုတ်နိုင်မှာဟုတ်သူ့လိုမျိုးဒိုင်မွန်တွေထပ်ပြီးဝေးထုတ်ဖို့တော့လိုအပ်ပြီအဲ့တော့ကောင်းဆောင်ဝေးထုတ်နိုင်တဲ့ကောင်းဆောင်ဖြစ်လာဒါကြလို့ရှိရင်လေကိုကအဆင့်တွေကအရင်ကြီးကြော်နေတဲ့ခါကျတော့ငါမလိုက်နိုင်တော့လို့မထင်နဲ့နော်တစ်ဆင့်တစ်ဆင့်တစ်ဆင့်ညခုနပြောတဲ့အဆင့်တစ်ကိုလည်းစူးစမ်းသွားရင်နဲ့အာစူးစမ်းသွားရင်တဖြည်းဖြည်းအောင်မြင်မှုရလာပြီးတော့အဆင့်တွေကိုဆက်စူးစမ်းဆက်ကြိုးစားပြီးအဆင့်3ဆက်ကြိုးစားဆက်ကြိုးစားပြီးအဆင့်4သူအဆင့်နဲ့သူတဖြည်းဖြည်းနဲ့တိုးတက်လာမှာနော်ဒါလေးကဒါကိုကတင်ထားတဲ့အတွက်ကြောင့်ဟာဘယ်လမ်းပြီးဘယ်ကိုသွားလဲဘယ်ပြီးဘယ်ကိုသွားလဲကြိုးသိထားလို့ရှိရင်ကိုကလည်းမမားတော့ဘူးဒီလိုပေါ်ပါပဲနော်အဲ့တော့အဆင့်4ရောက်လာပြီးခေါင်းဆောင်မွေးထုတ်နိုင်ခေါင်းဆောင်ငါတို့ခေါင်းဆောင်ဘယ်လိုမွေးထုတ်နိုင်မှာလဲငါတို့တော့ခေါင်းဆောင်မဖြစ်သေးဘူးစသဖြင့်အားငယ်စရာမလိုဘူးဒါသိထားရမယ်ဒီအဆင့်ကိုရောက်လာမှာပဲနော်အောက်ကအဆင့်4ချိန်ညက်သွားရင်အထက်အဆင့်ကိုရောက်လာမှာပဲအဲ့ဒီအထက်အဆင့်တဖြည်းဖြည်းရောက်လာလို့ရှိရင်ဟာနံပါတ်4အဆင့်ကိုလည်းရောက်လာမှာပဲနော်နံပါတ်4မှာခေါင်းဆောင်မွေးထုတ်နိုင်တဲ့ခေါင်းဆောင်ဘယ်လိုလုပ်မလဲဘယ်လိုစူးစမ်းမလဲဆရာကျအဲ့တော့မိမိကိုယ်ကိုတိုးတက်အောင်အစဉ်မြဲလေ့လာခြင်းအဲ့တော့ခေါင်းဆောင်မွေးထုတ်နိုင်တဲ့ခေါင်းဆောင်ဖြစ်လာပြီဆိုရင်လည်းမိမိကိုယ်ကိုတိုးတက်လာဖို့အစဉ်မြဲလေ့လာခြင်းကစလာတာပါပဲအပြတ်တိုးတက်ဖို့အတွက်လေ့လာတရတာမဆုံးနိုင်ဘူးမတည်ယူခြင်းကတော့မဆုံးဘူးဆိုတော့ဒီနေ့ထိအဲ့ဒါကျွန်တော်တည်ယူနေရတာမဆုံးအဆုံးမတက်ဘူးဟောကျွန်တော်ကမှဆိုဒိုင်းမွန်အများကြီးပဲလေဒါတည်ယူနေရတာပဲဒီနေ့ထိဘာဖြစ်လို့လဲဟောကိုယ့်ကိုယ်ကိုအမြဲတိုးတက်အောင်အစဉ်မြဲလေ့လာနေခြင်းပါနေတယ်အဲ့တော့အစဉ်မြဲတိုးတက်အောင်လေ့လာမယ်နံပါတ်2အဖွဲ့ဝင်အစ်တများအမြဲတိုးတက်နေစေ။အော်ကိုယ့်ရဲ့အဖွဲ့ဝင်အစ်တတွေရှိတာမဲ့အခုလိုမျိုးမီတင်လုပ်ပေးတယ်ပါ။အဖွဲ့ဝင်အစ်တတွေအမြဲတိုးတက်နေစေဖို့အတွက်ကိုလုပ်ပေးတာ။ဟောပြီနော်။အဲ့တော့တချို့တွေကလည်းဥပမာစားရောက်ပြီးလေးလာတယ်။လေးလာပြီးတော့မှဟိုစိတ်ထဲမှာသွေးသွားတွေဖြစ်နေမယ်။ကျွန်တော်တို့တင်ဖွဲ့ရဲ့ရွေရချက်တွေတည်ပြီးမြင်သွားပြီးရှင်ပါ။အာဒီဖွဲ့ကတကယ်ကိုစီးစနစ်မှန်မှန်နဲ့စူးစမ်းနေပါလားဆိုတော့အာတည်ပြီးသူတို့လည်းစူးစမ်းချင်ပါမယ်။ဟောပြီနော်။အဲ့ဒါမှသူတို့သိမှာလေနော်။အဖွဲ့ဝင်အစ်တတွေများအမြဲတိုးတက်နေစေခြင်း။နံပါတ်3ရှေ့မဆက်နိုင်တဲ့အရာများကိုလွှတ်ချထားခြင်း။ခါကြလို့ရှိရင်ကျွန်တော်ဘုရားမှာရှင်းမဆက်နိုင်တဲ့အရာတွေရှိရနော်ဦးရဲ့ downline ကိုခေါ်နဲ့လာလာမီတင်တက်မယ်လာမီတင်တက်ချင်းလာမီတင်တက်မယ်အဲ့ညောင်ပဲသွားပြီးတော့မှကိုကအလုံးမလုပ်ချင်ပါဘူးဆိုတော့အဲ့တရားပဲသွားပြီးတော့မှဆွဲနေလားကြာဆွဲဆွဲနဲ့ကိုကနေသွားကိုကမလုပ်ချင်တော့သူ့ကြည့်ပြီးစိတ်သက်ကြပါလို့ခါကြလို့ရှိရင်ကိုရဲ့အရာချစ်တာဒီဂျီဝါမှမလုပ်ရင်ငါလည်းမလုပ်တော့ဘူးအသူဒုက္ခရောက်နေကိုကဒုက္ခရောက်ခံရကိုဘောမှာရှင်းဆက်လို့မရတဲ့အရာတွေရှိရယ်။ခါကြလို့ရှိရင်အဲ့လူတယောက်ကကိုယ်အရန်တိုက်ခိုက်နေတယ်။ကိုဘလောက်ပဲစေနာထားထားကိုဘလောက်ပဲကောင်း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 ပြောပြောကိုဘလောက်ပဲစိတ်ကောင်းထားထားကိုအမြဲတိုက်ခိုက်နေတာကိုစိတ်နှောက်ရှောက်ဖြစ်အောင်မြင်သူနဲ့တွေ့လို့ချင်းကို energy တွေကျသွားတယ်။သူနဲ့တွေ့ရင်ကိုအလုံးဆက်လို့မရတော့ဘူး။လှုပ်ချခဲ့သူတယောက်တည်းရှိတာမဟုတ်ဘူး။ကျန်တဲ့လူတွေဒုက္ခရောက်သွားမှာ။သားသမီး၁၀ယောက်ရှိရယ်။တယောက်ကအရန်ဆိုတဲ့အဲ့တယောက်ပဲစိတ်တွေရောက်နေပြီ။ကျန်တဲ့၉ယောက်ကဘဝပြတ်ခံပါလား။ကျန်တဲ့၉ယောက်ဘဝပြတ်ခံပါလားကျမကောင်ကျန်တဲ့ကိုရဘွားတုတ်တောင်လုပ်ပြီးဒီသဘောပဲမစ်စစ်ဘွားမှာစစ်ဆက်လို့မရတဲ့ downline တွေတွေ့လိမ့်မယ်အရန်ဆိုးသွားပြီးအရန်စိတ်သက်ဆိုးသွားပြီးတော့မှ negative ပဲဖြစ်နေတဲ့ downline တွေတွေ့လိမ့်မယ်အဲ့ဒီခါကြာလို့ရှိရင်မစ်စစ်ကသွားဆွဲထားမှာလားသူ့ပဲတစ်ချိန်လုံးစဉ်းစားပြီးဇော်လိုက်ထွက်ငါစီတော့ထားပြီးလုပ်ပြီးငါလုပ်ပြီးပြင်နေတယ်ငါ့ကိုပြောနေငါ့ကိုအမျိုးမျိုးပြောနေမစ်စစ်ဘွားအနေခံမှာလားနောက်ထပ်စောင့်မျှော်နေတဲ့ downline အယောက်900ကျော်အယောက်1000ကျော်အယောက်1000ကျော်အယောက်3000ကျော်မစ်စစ်ကဒုက္ခဖြစ်ခံမှာလားไอ้เตียวซ้นลงมาซ้นทาแกซ้นทาแกไม่ซ้วยทาเนี่ยอติกันปามาไลน์แล้วกูอ่ะขอรู้ไม่เอาอติกันตัวอกามุกุตัวไม่เลิกทาวุอติกันชั้นน่ะไม่กันแล้วปามาลาวุ
အကုသိုလ်တွေကအရန်ကြီးနေတယ်ဆိုမိတ်ဆွေဘယ်လောက်ခေါ်ခေါ်ဘယ်ဆွေဘယ်လောက်ပြောပြောမလုပ်ဘူးအဲ့ဒါမျိုးပါသက်ဆွေတိုင်းကိုပါအကုသိုလ်တွေကနေပြီးတော့ကိုပါဒုက္ခရောက်မှာတောင်းတောင်းကိုသင်ဘွဲမှာဒုက္ခရောက်မှာလွတ်ချခဲ့အဲ့လိုမျိုးဆက်ဆက်လို့မရတဲ့ဟာလေဘောပေါက်လားရှေ့ဆက်မဆက်ဆက်လို့မရတဲ့အရာတွေမလွတ်ထားနိုင်ဘူးဆိုရင်တွားပြီးရှေ့ဆက်ဆက်လန်းလို့မရတော့အဲ့လိုမျိုးအရာတွေကိုလွတ်ထားခဲ့ရမယ်နော်သင်မေးခြင်းပညာရက်ကိုလေ့လာသင်ခြင်းကျွန်တော်တို့ကိုယ်တိုင်ကိုကသင်မေးခြင်းညာနဲ့တင်ပေးခြင်းပညာရက်ကိုတင်ရတော့မှာအဲဒါခေါင်းဆောင်ဝေးထုတ်တော့မှာလေအဲ့တော့ကိုယ့်ရဲ့ခေါင်းဆောင်တွေကိုပြန်တင်ပေးနိုင်တဲ့ပညာရက်ဒီလိုမျိုးပေါ့ခေါင်းဆောင်ပညာရက်တွေပေါ့ဒါမျိုးတွေကိုပြန်ပြီးလေ့လာတင်ရတော့မှာကိုချင်းလောက်တာဒါမျိုးတွေပြန်တင်ပေးရတော့เนาะအဲ့ဒါမျိုးတွေတင်ပေးခြင်းပညာရက်ကိုတင်ယူခြင်းလူတိုင်းအောင်မြင်မှုရစေမယ့်စနစ်ကိုတည်ဆောက်ခြင်းဆက်ဆက်မှုမှာတော့ဟာလာစနစ်တစ်ခုရှိပြီသားမြန်မာနိုင်ငံမှာဆို 4S4 ပေါ့ထိုင်းမှာဆိုတော့3456ပေါ့တူတူပဲเนาะဘောတရားတူတူပဲနံပါတ်လေးပဲမတူတာအဲ့တော့အဲ့ system ကြီးတိဆောက်ထားလူတိုင်းလူတိုင်းအောင်မြင်တဲ့နေ့စနစ်ပေါ့ဒါတိဆောက်ပေးပြီးသားဖြစ်တော့ကိုတိဆောက်စရာတော့မလိုတော့เนาะနံပါတ်6စိတ်အားထက်သန်မှုရှိပြီးတဲ့အခြားသူကိုစိတ်အားသက်စေရန်ဆွမ်းဆောင်နိုင်ခြင်းစိတ်တမြင့်နေတဲ့တန်းနေစိတ်ခွန်အားဖြစ်စေမဲ့အကြောင်းအရာတွေဒါတွေပြောပြနေရအဲ့တော့ကျွန်တော်တို့ကစိတ်နဲ့အလုပ်လုပ်နေကြတာလူတိုင်းတန်းတာစိတ်တက်ကြပြီးစင်တိတ်တရားလည်းမလိုချင်တော့တိတ်ထောင်လည်းမလိုချင်တော့စိတ်ခွန်အားတက်ကြလိုက်တစ်ဆယ်ရလည်းလုပ်တယ်တရားရလည်းလုပ်တယ်အဲ့တော့စိတ်ချက်ကအရေးကြီးတယ်ကျွန်တော်တို့တင်ဖို့ရှိတဲ့လူတွေစိတ်အားထက်သန်မှုရှိဖို့အတွက်စိတ်ခွန်အားတွေဖြစ်ဖို့အတွက်အမြဲတမ်းကျွန်တော်တို့တွေကပြောပြပေးနေရတယ်အဲ့တော့အဲ့လိုမျိုးခေါင်းဆောင်တွေမျိုးတစ်ခါပြီးမျိုးထုတ်မယ်ဆိုရင်အဲ့လိုမျိုးစိတ်အားထက်သန်မှုရှိမဲ့ motivation ပြန်ပြနိုင်တဲ့လူဖြစ်အောင်လုပ်ရအောင်နော်မိမိနဲ့အဖွဲ့အစည်းအတွင်းအရေးကြီးတဲ့လှုပ်ဆောင်ချက်များကိုမှန်ကန်စွာစီစဉ်နိုင်ခြင်းကိုယ့်ရဲ့အဖွဲ့အစည်းမှာအရေးကြီးတဲ့လှုပ်ဆောင်ချက်တွေဘာတွေလုပ်ရမလဲဘာတွေလုပ်ရမလဲဘာပြီးဘာလုပ်ရမလဲဘာပြီးဘာလုပ်ရမလဲ plan နဲ့သွားအောင်ပါနော် plan နဲ့ချရမယ် plan နဲ့သွားအောင်နော် plan မရှိလို့ရှိရင် plan မရှိဘာဖြစ်လဲတော့ပြောတာဘယ်သူလဲပြောတာပလန်မရှိပလက်လန်မှာဆိုပါပလန်ရှိရမယ်เนาะကိုယ့်ရဲ့အဖွဲ့စည်းနဲ့လုပ်ပြီးဆိုရင်ပလန်ရှိရမယ်အရေးကြီးတဲ့ဆောင်ချက်တွေဘာပြီးဘာလုပ်မယ်ဘာပြီးဘာလုပ်မယ်စီစဉ်နိုင်ရမယ်เนาะနံပါတ်8နှလုံးရည်တိုးတက်စေရန်အမြဲလေ့လာနေခြင်းเนาะကိုယ့်ရဲ့နှလုံးရည်တိုးတက်အောင်လုပ်ရမယ်ဟုတ်ပြီเนาะကိုယ့်ရဲ့နှလုံးရည်တိုးတက်အောင်လုပ်ရမယ်EQ ကောင်းအောင်လုပ်ရမယ်ပေါ့เนาะအဲ့ဒါမျိုးတွေကျွန်တော်တို့တရားထိုင်တာမျိုးတွေလုပ်အောင်ခေါင်းဆောင်ဖြစ်လာပြီးဆိုရင်တရားလေးပဲထိုင်အောင်လုပ်ရမယ်စာကောင်းပေကောင်းတွေဖတ်ရမယ်တာမန်တယောက်ထဲနဲ့နေရတယ်မတူအောင်စိတ်ဖီးစီးမှုဆိုအလိုလိုပါလာလိုက်မယ်အတင်းခွဲလူပေါင်းတစ်ထောင်လူပေါင်းတစ်တောင်းကိုမိစေဦးစီဦးဆောင်နိုင်မှုဆိုတာလူပေါင်းလူတရာစစ်တရာပဲလေလူဆောင်စစ်တစ်ထောင်အဲ့အဲ့ဒါကိုမိစေကဦးဆောင်နိုင်မှုဆိုရင်မိစေ EQ ကောင်းနေဖို့လိုတယ်အဲ့တော့ကိုယ့်ရဲ့ EQ ကိုယ့်ရဲ့နှလုံးရည်တိုးတက်အောင်မြဲလေ့လာသင်ယူတာတွေဟလာစိတ်ခံစားချက်ကောင်းတာကောင်းတရားထိုင်တာတွေစဖတ်တာတွေမိစေဒါမျိုးလုပ်အောင်နော်ဒါခေါင်းဆောင်ဖြစ်လာပြီဆိုလုပ်ကိုလုပ်အောင်မယ်နော်နံပါတ်ကိုအောင်မြင်မှုအတွက်ခိုင်မာတော့စိတ်ချထားရှိခြင်းကိုယ့်ရဲ့အောင်မြင်မှုပုံမှာထားရှိတဲ့ခိုင်စိတ်ချကိုခိုင်မာထားရမယ်။ကိုယ်သွားချင်တဲ့ပန်းတိုင်ကပါတယ်။အဲ့ပန်းတိုင်ကိုရောက်ဖို့အတွက်စိတ်ချခိုင်မာထားရမယ်။ကိုယ်လေးနည်းနည်းလေးကိုဒေါင်းလိုက်ရနည်းနည်းလေးညှောက်လိုက်တယ်။ဒီဒေါင်းနဲ့နည်းနည်းညှောက်လိုက်စိတ်ကမလုပ်တော့ဘူးဆိုမရဘူးနော်။အဲ့လောက်စိတ်နဲ့တကောင်းအောင်မဖြစ်ဘူး။အဲ့လောက်စိတ်နဲ့ဒီအဆင့်လေးကိုပဲကြော်ဖြတ်နိုင်မှာ။အဲ့တော့စိတ်ချခိုင်မာရမယ်နော်။နံပါတ်10မိဘဘဝကိုဘက်ဆုံစီမံနိုင်ရမယ်။ကိုယ့်ရဲ့ဘဝကိုဘက်ဆုံကောင်းမွန်စီမံရမယ်။ကျန်းမာရေး၊ငွေရေးကြေးရေး၊လူမှုရေးစသဖြင့်ပေါ့။ဘက်ဆုံးကောင်းမွန်အောင်စီမံနိုင်ရမယ်ရမလားဒီစကြက်ဒီစကြက်ကိုပြည့်ပြည့်တိုးတက်အောင်လုပ်လို့ရမလားရမယ်ဆိုလက်မလေးထောင်ပေးပါဦးရမယ်ဆိုလက်မလေးထောင်ပေးပါဦးယေရှုတင်ပါတယ်အရန်တော်ကြတယ်ရမယ်ဆိုလက်မလေးထောင်နော်โอเคကျွန်တော်တို့တွေတခုတစ်စင့်ပြီးတစ်စင့်တနေ့နည်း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 ပြင်သွားတနေ့နည်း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 ပြင်သွားစာအုပ်လေးထဲမှာရေးထားကိုဘယ်အချက်ကိုပြင်ရမလဲဆိုတာအဓိကသတ်မှတ်ထားအဓိက point ထားတာဒီချက်ကိုငါပြင်ရမယ်ဒီချက်ကိုငါပြင်ရမယ်ဒီချက်ကိုငါပြင်ရမယ်ဒီချက်ကပြင်လို့မရဘူးဆိုတာမရှိဘူးလောကမှာမပြင်လို့မရဘူးဆိုတာမရှိဘူးပြင်လို့ရတယ်ဟုတ်ပြီနော်နံပါတ်အဆင့်5နော်အဆင့်5ဆိုတာဘာလဲဆိုရင်လေးစားခံထိုက်တဲ့ခေါင်းဆောင်ပြင်အောင်လဲစူးစမ်းရမယ်တဲ့နော်ခေါင်းဆောင်အောင်မြင်လာပြီဆိုရင်ဘာမစ်ဆီတို့ဒီကိုယ့်ရဲ့တင်ဖွဲ့ရရှိတဲ့လူတွေလေးစားခံထိုက်တဲ့ခေါင်းဆောင်တယောက်ဖြစ်လာအောင်မစ်ဆီတို့ဆက်ပြီးတော့မှပြုစုပြုထောင်အောင်ဟုတ်ပြီနော်ဒါမှပဲကိုယ့်ရဲ့တင်ဖွဲ့တွေကိုရရှိခိုင်းမှလုပ်မယ်နံပါတ်1မိမိကိုယ်ကိုနှိမ့်ချပြီးသူတို့ဘာတွေးကိုလက်ခံခြင်းနော်ကိုကိုနှိမ့်ချပါတယ်အများအားပြောတယ်နော်ဇပနံလိုမျိုးဇပနံလိုမျိုးနမူနာယူပါအစံပြေသွားတဲ့ဇပနံကကိုင်းညွန့်တယ်အဲ့တော့အောင်မြင်လာတဲ့နေ့မှာကိုကိုနှိမ့်ချမယ်အောင်မြင်လာတဲ့နေ့မှာကိုကိုနှိမ့်ချမယ်အောင်မြင်လာတဲ့ကိုကိုနှိမ့်ချမယ်နော်သူတို့ရဲ့အတွေးခေါ်တွေလည်းလက်ခံပြီးနားထောင်ပေးရမယ်တော့မငင်းနဲ့ငင်းလို့မရအောင်နော်အဲ့တော့ကိုကိုနှိမ့်ချပြီးတော့သူတို့ရဲ့အတွေးကိုလက်ခံပေးရမယ်မိမိအတွက်တန်ဖိုးအမြင့်မားဆုံးတော့အလုပ်တွေကိုဦးစားပေးပါကိုဘွားကတန်ဖိုးရှိတဲ့အလုပ်တွေပဲဦးစားပေးပါအဲ့တော့ဦးနောက်ပိုင်းဆိုရင်ကျွန်တော် Facebook ကိုတုံးမတုံးတော့တာကိုတင်ပေးစာတင်ပေးစရာရှိလို့ရှိရင်တင်ပေးတယ်ခုနပြောတဲ့ဒီလေးလာတင်ယူမှုနဲ့ပတ်သက်တဲ့ဟာလာစာတွေဖတ်စရာရှိရင်ဖတ်တယ်အဲ့လိုအလာပါတာလာပါတွေလည်းမတင်တော့တာဘာလို့တံပိုးမရှိတဲ့အရာတွေမှာအချိန်တစ်မိနစ်တော့မပေးချင်တော့ဘူးဒါရရှိချင်းပြောလို့ရှိရင် Facebook ဆိုတာက
ဘူးနောက်ပိုင်းကတုံးလို့မကောင်းတော့ဘူးဆဲဆိုနေတာတွေနဲ့ negative တွေကများနေတာကိုယ့်ရဲ့စိတ်ခံစားချက်တွေကိုထိခိုက်လာเนาะအဲ့တော့ကျွန်တော်တို့ကကိုကကိုဘွားတဲ့တံမိုးမရှိမဲ့နေရာတွေကို short တံမိုးရှိမဲ့အရာတွေကိုလုပ်เนาะစားရည်ပြများဖတ်ဖြစ်လာတယ်အရာထိုင်ဖြစ်လာတယ်စားရည်ရေးဖြစ်လာတယ်သင်ခန်းစာတွေလုပ်ဖြစ်လာတယ်အများကြီးပဲပေါ့เนาะအခြားလေးလာစရာတွေလေးလာဖို့အတွက်အချိန်ကြီးပို့ထွက်လာအချိန်တွေကိုခုနပြောတယ်ကိုကကိုအချိန်ဟိုနေ့ပြောသွားလို့အချိန်ကြီးစီမံခန့်ခွဲရမယ်เนาะအချိန်ကြီးစီမံခန့်ခွဲနိုင်ဖို့လိုတယ်ကိုရဲ့အချိန်တွေကိုဟုတ်ပြီเนาะပြီးတော့မိမိကိုကိုယ်ကိုမီလီယောမရှိစေရန်နဲ့ရိုင်းမကွန်ကြီးမိသူထားရှိရင်ကိုကိုတခါကျဘဝမေ့တာမျိုးဖြစ်အောင်ကိုရဲ့အနာမှာကိုဒါမှန်မှန်ကန်ကန်ပြောပြနိုင်မဲ့သူထားဖို့လိုတယ်။ထားကြလို့ရှိရင်မပိတ်ထားရအောင်တချို့ကြတော့ဗာလဲဆိုငါပြောတာပဲနားထောင်ငါကဘာမှပြန်မပြောနဲ့ဆိုတာမျိုးဒါမျိုးခေါင်းဆောင်မှာရှိလို့မရအောင်ကြာဝိုင်းပါဖြစ်လာဆိုခဏဘဝမေ့ပြီးတော့မှအောက်ခြေလွတ်သွားတာဖြစ်တယ်။အဲ့တော့ကိုကိုမီလီယောမရှိအောင်ကိုရိုင်းမကွန်ကြီးမဲ့ကိုနဲ့တိုင်မင်ပေါ်ပေါ့တိုင်မင်ပေါ်တိုင်မင်ဘက်တငယ်ချင်းအရင်းတွေအမျိုးတွေထားပေးရမယ်။ဘာကိုဘာလို့အဲ့ဒီလဲကိုရဲ့ downline ထဲမှာဆိုလဲကိုအမျိုးပေါ့ပုပွင့်လင်းပြောရတဲ့သူအဲ့ဒါမျိုးလည်းအမြတ်ထားဖို့လို့လေကိုဘာလိုအပ်နေလဲဘာလိုပြင်ရမှာလဲအဲ့ကျွန်တော်ဆိုလဲမီတင်လုပ်ပြီးအမြဲနဲ့တာတိုင်မင်းရတယ်မအဘလို့နေလဲကျွန်တော်ပြောတာစင်ပြရလားဒါမျိုးတွေပေါ့ကိုကပြောနေကိုမသိဘူးလေเนาะအဲကျွန်တော်ကကျတော့ဗီဒီယို record ပြန်တော့နားထောင်တယ်ဒါပေမဲ့အစင်ပြရလားမပြဘူးလားဒါမှမဟုတ်ကိုပြင်ရမယ့်အရာတွေကိုကအသိမှာကိုရဲ့ downline တွေကိုဆိုကိုကဒီလိုပဲပြင်ပြရเนาะအဲ့တော့မိမိခေါင်းဆောင်မှုကိုဖွံ့ဖြိုးစင်ညာစနစ်များတိစောက်ခြင်းကိုရဲ့ခေါင်းဆောင်တွေဖွံ့ဖြိုးတိုးတက်လာစေဖို့စနစ်တွေတိစောက်အောင်ပဲเนาะတန်းနေဘာတွေဘာတင်ဘယ်သူကတော့ဘာတင်ပါဘယ်သူကတော့ဘာတင်ဘယ်သူကတော့ဘာတင်ဘယ်သူကတော့ကိုယ့်အသိမှာဘာတင်ဒီလိုမျိုးတွေဖွံ့ဖြိုးမှုစနစ်တွေကိုတိစောက်ပေးရမယ်နံပါတ်5လူအများတူးစရာခေါင်းဆောင်ဘဝကိုရှောင်လှမ်းခြင်းเนาะအဲ့တော့ကိုကခေါင်းဆောင်တယောက်ဖြစ်လာပြီးတော့မှအရည်မူပြီးတော့လက်လက်ကောင်းမှမူကြီးမှောက်နေလို့မရဘူးအခုရဲ့အသိမှာနံပါတ်ပြတ်မှာအာကိုကအမှဘာသာရေးလုပ်မယ်ခေါင်းတဲ့အရာတွေလုပ်မယ်ဒါလူတွေသူ့ယူစရာကောင်းတဲ့ဘဝတစ်ခုကိုဖြစ်အောင်ကိုကတိဆောက်အောင်ကို့ကိုလူတွေကြည့်နေမှာအကူကဘာကောင်းမှမဟုတ်ရင်ဘယ်သူမှကြည့်မှာလဲဘယ်သူမှလည်းသူ့ယူအောင်လို့ဘယ်သူမှလည်းကြီးဆိုင်မှာမဟုတ်ဘူးကိုကအောင်မြင်လာပြီကိုကခေါင်းဆောင်ဖြစ်လာပြီဟုတ်လားနံပါတ်၄ဆင့်လည်းကျော်လာပြီဆိုနံပါတ်၅ဆင့်မှာကိုကသူ့ယူစရာဖြစ်အောင်လုံမတာလင်ကိုရဲ့တင်းဖက်မှာရှိတဲ့သူတွေကကောင်းမွန်တဲ့တင်းဖက်ကြီးဖြစ်လာကိုကတော့အောင်မြင်မြင်ငယ်တွေကထားမြင်ငယ်ဟာခေါင်းဆောင်တွေအောင်မြင်မြင်ငယ်ထားတဲ့ဟာဆိုအော်မြင်ငယ်ပြန်လာတက်မရဘူးအတူယူစရာပြရတော့အတူယူစရာမိသားစုဘဝအတူယူစရာကိုရှင်းတရားအတူယူစရာပြောဆိုအတူယူစရာစိတ်နေစိတ်ထားဒါတွေအကုန်လုံးကိုကြည့်ပြင်ပြောင်းလဲယူမှတာလဲကိုယ့်ရဲ့တင်ဖို့မှာရှိတဲ့သူပြကိုယ့်အတူယူပြီးတော့မှကောင်းမွန်တဲ့တင်ဖို့တခုဖြစ်လာမှာပေါ့ဟာခေါင်းဆောင်ကြီးကကိုလက်ရအာရက်တွေတောက်ပြီးတော့မှဟာကီတီမှာကလပ်မှာကာဟာခေါင်းဆောင်ကြီးမိုက်တယ်ကွာဆိုတော့ဘယ်သူလာမလဲဆိုတော့ကီတီကလပ်သွားခြင်းတဲ့လူတွေလာကြတယ်အဲ့ဒီတင်းဖွဲ့တခုလောက်ကဘာမှကွန်ပျူတာလည်းမရှိဘူးအဲ့လိုမျိုးဖြစ်ခံလို့မရဘူးเนาะအဲ့ဒါကိုကအောင်မြင်လာတာနဲ့အမျှကိုပြန်ပေးဆက်အောင်ကိုရဲ့တင်းဖွဲ့အတွက်ကိုရဲ့အတိုင်းဝိုင်းအတွက်ကိုရဲ့လူမှုအတိုင်းဝိုင်းအတွက်ကိုဘာတွေကောင်းအောင်လုပ်တယ်ဘာတွေဆက်နမူနာဖြစ်ထိုက်လဲဘာတွေဆက်နမူနာယူရမှာလဲဒါတွေလုပ်ဖို့လိုတယ်เนาะအဲ့တော့လူတွေသူ့ဥစ္စာကောင်းတဲ့ဘဝကိုရှောင်လန်းနိုင်ဖို့အရန်ကြီးကြီးဟုတ်ပြီเนาะအဲ့တော့ကိုကအောင်မြင်လာတာနဲ့အမျှကိုရဲ့နေထိုင်ပြောဆိုတာတွေဟာလားကိုကနေတော့ကူးဆိုင်ရမယ်လူတွေလေးစားတဲ့ကောင်းတဲ့ဘဝကိုတောင်းကြိုးစားနော်အဲ့တော့ဒါဒီနေ့ခေါင်းဆောင်မှုအဆင့်၅ဆင့်မှာဒါကြဇီးကိုပြောသွားတဲ့အရာလေးပုံလုံးပဲနော်အဲ့တော့ကျွန်တော်တို့တည်ယူခြင်းနှစ်ချက်ကိုသွားမယ်နော်တည်ယူခြင်းနှစ်ချက်မှာဘာလဲဆိုရင်နံပါတ်၁အနေနဲ့ဘာလဲဆိုရင်အနာဂတ်မှာတဲ့တင်းရဲ့ပန်းနိုင်ကိုအမြန်ဆုံးရောက်စေနိုင်မဲ့တင်းရဲ့အားသာဆုံးချက်ကဘာလဲလဲကြည့်မယ်နော်စာရွက်လေးယူပါပုံမှန်လေးယူပါအနာဂတ်မှာတင်းရဲ့ပန်းနိုင်ကိုအမြန်ဆုံးရောက်စေနိုင်မဲ့တင်းရဲ့အားသာဆုံးချက်ကဘာလဲတဲ့နော်နောက်တစ်ခုကကြတော့အခုတင်းရဖြစ်စင်တဲ့ဘဝကိုအသုံးချနေပုံပါတဲ့အနာဂတ်မှာပြင်ဖြစ်ချင်နေတာနဲ့ကွဲခြားခြားနားမှုရှိသလားတဲ့နော်အဲ့ဒါလေးရေးမယ်နော်မေကွန်လေးခုတင်းရပန်းနိုင်ကိုရောက်နိုင်စေရန်နဲ့တင်းဘာကိုအတိအကျပြောင်းလဲရမလဲနော်နံပါတ်လေးကတင်းအောင်မြောင်လို့ချင်တော့ဖြစ်ချင်တော့အချက်၃ချက်ဒါမှမဟုတ်လား၅ချက်ရေးပါရမယ်နော်အဲ့ဒါလေးရေးပေးပါကျွန်တော်၃မိနစ်ချိန်ပေးမယ်နော်